ပထမဦးဆုံးမင်္ဂလာပေါင်းနဲ့ပြည့်စုံပါစေလို့နှုတ်ခွန်းဆက်တာပါတယ်။စာပြေပြောပွဲရဲ့ထုံးစံအတိုင်းကျွန်တော်တို့ကကျေးဇူးတင်စကားနဲ့စာဖွဲ့မှာပေါ့နော်။လက်ရှိကျွန်တော်တို့ခုကျွန်တော်တို့ဒီမိုကရေစီခက်မှာစာပြေပြောပွဲတွေကတော့တော်တော်လေးလှုပ်လာနိုင်ပါတယ်။တရားပွဲတွေစာပြေပြောပွဲတွေကဒီဘက်နဲ့ပိုင်းမှာတော်တော်လေးလှုပ်လာနိုင်ပါတယ်။ပညာလင်စာကြည့်တဲ့ကလည်းခုနလာပြောသွားတယ်စကြေတဲ့တည်းကအခုမှစဖွင့်တာတဲ့ကျွန်တော်တို့စရတဲ့တတန်းလည်းတိတ်မရှိသေးဘူးဒီစကြေတဲ့ကိုလူငယ်တွေအနေနဲ့လာပြီးတော့ပို့ပြီးတော့စာပေပေါ်စိတ်ဝင်စားမှုမြင့်မားလာစေချင်ပါတယ်လို့ပြောပါတယ်အဲ့ကျွန်တော်တို့ဒီဘက်ခက်မှာလည်းစာဖတ်နှုန်းကတော်တော်လေးကျပါတယ်ကျွန်တော်တို့ရှိမှလူရေတန်း60နဲ့စာအုပ်တွေအုပ်ရေ1000ဆိုတော့တော်တော်လေးကျပါတယ်စာဖတ်နှုန်းကြားလို့ကျွန်တော်လူငယ်တွေနည်းနည်းစာလူငယ်စာရေးစာဆိုရလဲဒီဘက်ကမှနည်းနည်းလေးရှားလာပါတယ်နော်လူငယ်အစိုးရတွေမင်းသားတွေတော်တော်ထွက်တယ်လူငယ်စာရေးစာတွေလည်းနည်းနည်းလေးရှားလာပါတယ်ဟိုစာပြေဟောပြောပွဲတွေပြောတယ်ဆိုရင်ねကျွန်တော်အသက်ကအခု26ပါမြန်မာနိုင်ငံမှာကျွန်တော်ပြီးရင်အငယ်ဆုံးကဆရာညီမင်းညိုပဲရှိတော့တယ်ဆရာညီမင်းညိုဆို40ကျော်ပြီဂျားတော့မှ generation gap ကတော်တော်ဖြစ်တယ်ဆရာချေဦးညိုနဲ့နေဦးစာပြေဟောပြောသွားရင်ဆရာအသက်ကကျွန်တော်အသက်ကိုအားရင်တော့မရဘူးကျွန်တော် 26 ရေ 62 ဆရာချေဦးညိုက 64အဲ့တော့လူငယ်တွေအနေနဲ့စာပေပေါ်ယုံကြည်စိတ်ကလေးတွေပြန်ဝင်ရှိလာစေချင်ပါတယ်เนาะကျွန်တော်စာရေးဆရာတွေထမင်းငတ်တဲ့ခက်ကနည်းနည်းကုန်ပါပြီအဲ့ကျွန်တော်တို့ဒီဘက်ခက်နောင်ဒီမိုကရေစီခက်မှာစာရေးဆရာတွေရဲ့အခန်းကဏ္ဍဟာနိုင်ငံမှာတော်တော်လေးအရေးပါတဲ့အခန်းကဏ္ဍရောက်လာလိမ့်မယ်လို့ကျွန်တော်တို့ကယုံကြည်ပါတယ်ဒါပေမဲ့ကျွန်တော်တို့ English လို့ရေးနိုင်မှုလို့ပါတော့ကြိုးစားမှာပေါ့လေဒါကတော့ကျေးဇူးတင်စကားပါပထမဦးဆုံးတော့ဒီခုလို့ကျွန်တော်တို့ဒီကျွန်တော်တို့နိုင်ငံမှာ Civil Society လို့ခေါ်တဲ့အရက်ဖက်လူအဖွဲ့အစည်းတွေအနေနဲ့အခုလိုမျိုးပြည်သူလူထုကိုအသိပညာဖြန့်ဝေတဲ့စာပေဟောပြောပွဲလေးတွေကိုကျွန်တော်တို့ပရဟိတစိတ်တဲ့အဖြစ်နဲ့ကျင်းပတယ်ပညာလင်စာကြည့်တိုင်းနဲ့ဝါဝင်းကူညီသူအားလုံးကိုကျွန်တော်တို့စာရေးဆရာများကလေးစားဥညွတ်ပါတယ်ကျွန်တော်တို့နိုင်ငံမှာရှိုးပွဲဟာတစ်ပတ်တစ်ခါရှိပါတယ်เนาะကျွန်တော်တို့စာပေဟောပြောပွဲဟာဒီတဲ့အတိုင်းပဲခုနကတော့ဆရာမကြီးကလာပြောသွားတယ်။စာပြေဟောပြောပေးဆိုတာနှစ်တိုင်းလည်းလုံးလို့မကောင်းဘူးတဲ့။နှစ်နှစ်သုံးနှစ်လောက်ပါတစ်ချိန်လုံးရတာတဲ့။အလူငွေကခဏခဏကောက်လို့မကောင်းဘူးတဲ့။ကျွန်တော်တို့နိုင်ငံမှာရှိုးပွဲကတစ်ပတ်တစ်ခါလုပ်ပါတယ်။မျောစင်ကျွန်းကအောက်မှာအောက်နော်။အဲကျွန်တော်တို့နိုင်ငံရဲ့အခြေအနေဟာလူကြီးတန်း60စာအုပ်တွေအုပ်ရေ1000ရှိတဲ့အချိန်မှာဟိုတနေ့ကချိုကြီးသာလေးတန်တွေကမန်နီလာလို့နဲ့တွေ့တော့မေးတော့ရဲလေးရဲ့အခွေက6000ကုန်တယ်။အဲအဲ့ဒါကျွန်တော်တို့ promotion ဖွင့်တဲ့နေ6000ကုန်တယ်နော်အဲကျွန်တော်တို့စာရေးဆရာတွေဘက်ကလည်းပြည်သူလူထုစာမဖတ်ဘူးစာမဖတ်ဘူးပြောပြီးတော့ကျွန်တော်တို့ကလည်းဖတ်ချင်စေရှိအောင်ရေးဖို့လိုပါတယ်စာပေ professional များအနေနဲ့လည်းအခုနဒီမှာကျွန်တော်လာတော့ကျောင်းထဲမှာနားတော့ပြောတယ်ဆရာမကြီးကဒီကျောင်းကနေဒီနေ့ပဲ retire ယူပါတယ်ဒါကြောင့်မလာနိုင်ဘူးတဲ့ဒီမနေ့ပြန်မှဆရာမကြီးအစ်စ်ကလည်းရောက်မယ်ပေါ့နော်အဲ့တော့ရေတံမှုကပြုတ်ပြုတ်ကြခဏအဲ့တော့မလက်ပြန်မှာဆရာမကြီးအစ်စ်ကရောက်မယ်ဆိုတော့ဒီနေ့တည့်ရက်တော့ကျောင်းအုပ်မရှိဘူးပေါ့လို့ကျောင်းမှာကျွန်တော်ပြောတယ်။ခေါင်းဆောင်မရှိဘူးပေါ့ဆို။ဒါပေမဲ့ထူးတော့မထူးတော့ပါဘူး။ကျွန်တော်တို့နိုင်ငံမှာစစ်မှန်တဲ့ခေါင်းဆောင်တွေမရှိခဲ့တာလည်းတော်တော်ကြာပြီပဲဟုတ်တော့။အဲ့တော့ကျွန်တော်တို့ကခေါင်းဆောင်မရှိတာတော်တော်တော့တိတ်ထူးဆန်းတဲ့ကိစ္စလည်းမဟုတ်တော့။ဒါပေမဲ့ဒီဘက်ကမှာဒီမိုကရေစီခေတ်ကိုရောက်လာတဲ့အတွက်ကျွန်တော်တို့အနေနဲ့နိုင်ငံဟာခေါင်းဆောင်လမ်းကြောင်းတစ်ခုပေါ်ရောက်ရှိလာပြီလို့ယူဆရပါတယ်။ဒီနေရာမှာကျွန်တော်ကြိုပြီးပနာမရစ်တာရဲခန့်ကျင်တာကျွန်တော်တို့စာပေဟောပြောပွဲတွေကနိုင်ငံရေးဟောပြောပွဲတော့မဟုတ်ပါဘူးเนาะကျွန်တော်တို့ကနိုင်ငံရေးဟောပြောပွဲမဟုတ်ဘူးပါတီစည်းရုံးရေးဟောပြောပွဲတွေမဟုတ်ဘူးအစိုးရကိုကျွန်တော်တို့ပြစ်တင်ရှုံချတဲ့ပွဲတွေမဟုတ်ဘူးဒါကြောင့်ကျွန်တော်တို့စာပေဟောပြောပွဲများကအစိုးရကိုကျွန်တော်တို့အပြုသဘောပြောတာကလွဲလို့ကိုယ့်ရဲ့အဖေကိုကိုကချစ်စနိုးနဲ့နောက်တာလေးတွေကလွဲလို့ကျွန်တော်တို့ပြောတာတွေကတကယ်မဟုတ်ပါဘူးဒါကြိုပြီးပြောတာတော့ဆိုတော့အဖေကိုသားကနောက်တယ်လို့ပဲနောက်ချင်းဖြစ်ပါတယ်စာပြောရေးဝဲတွေကကျွန်တော်တို့ဘယ်ပါတီရမှလည်းမဟုတ်ဘူးပါတီစည်းရုံးရင်းလည်းမဟုတ်ဘူးကျွန်တော်တို့အစိုးရကိုကျွန်တော်တို့ပြည်သူလူထုအကြီးညိုပြအောင်လှုပ်ဆရာအကြောင်းလည်းမရှိဘူးပို့ပြီးတော့ကြီးညိုစေချင်တယ်ကျွန်တော်တို့ကနော်ဒါဆိုတော့ဒီမိုကရေစီခေတ်ကိုသွားနေတဲ့အချိန်မှာသမ္မတကြီးကလည်းပြောတာပြီးသားနောက်ပြန်မလဲတော့ဘူးတဲ့ဟုတ်တယ်ဒါပဲတခါတလေတော့သမင်တွေပြန်တော့ငဲကြည့်ရင်ကြည့်မှာပေါ့နော်ဒါပဲနောက်ပြန်တော့မလဲပါအဲ့တော့ကျွန်တော်တို့အနေနဲ့ခုနပြောဆိုတော့ဟိုအစိုးရကိုကျွန်တော်တို့ကခုနပြောဆိုအပြုသဘောဆွေးနွေးခြင်းဖြစ်ပါတယ်ဒါကိုကျွန်တော်ကြိုပြီးတော့စကားပြင်ခံထားပါတယ်အဲ့တော့လင်းသားညွန့်ပြောတာရအားလုံးအတိမယူပါနဲ့နောက်ပြောတာဖြစ်ပါတယ်
စာပြောရုံးဝယ်နေရကျွန်တော်ပါတီနိုင်ငံရင်းတော့မလုပ်ဘူးသို့တော်လည်းကျွန်တော်တို့ဘာလုပ်ရမလဲဆိုတော့အမျိုးသားနိုင်ငံရင်းလို့ခေါ်တယ် National Politics ကကျွန်တော်တို့စာရေးဆရာတွေမှာတာဝန်ရှိပါတယ်เนาะကျွန်တော်တို့ကအဲ့တော့ကျွန်တော်တို့ခေကြီးကိုမကောင်းရင်ကျွန်တော်တို့ဒီခေတ်ကိုဖျက်ဆီးပြီးမွေးဖွားလာတဲ့စာရေးဆရာတွေဖြစ်တဲ့အတွက်မကောင်းရင်မကောင်းပြောမှာပဲအဲ့ဒါကိုကျွန်တော်တို့ကဟာတာလေးတွေ Nobby ပြောရင်လည်းပြောမှာပဲဒါသည်ကျွန်တော်တို့အစိုးရရောအကြီးအကျယ်ပြအောင်လုပ်နေတာမဟုတ်ပါဘူးကျွန်တော်တို့ဒီခေတ်ကိုဖျက်ဆီးလာတဲ့လူငယ်တွေအနေနဲ့ခေတ်ကိုထင်ဟပ်ပြီးပဲပြောလို့ရေးလို့ရပါတယ်စာပေဟာအဲကျွန်တော်တို့အစိုးရကိုကျွန်တော်တို့ချစ်ပါတယ်ကျွန်တော်တို့သမရာယူကိုလည်းကျွန်တော်တို့ချစ်ပါတယ်ကို့အစိုးရကိုပြည်သူလူထုအကြုံညီပြအောင်ကျွန်တော်တို့ဘယ်တော့မှမလုပ်ပါဘူးနိုင်ငံကိုလည်းကျွန်တော်တို့ကြောက်ထဲတွန်းပို့မဲ့သူတွေမဟုတ်ဘူးစာရေးဆရာတွေကဒါခေတ်အဆက်ဆက်ကျွန်တော်တို့မှမှတ်ကြောက်ရှိပါတယ်ဒါလေးကိုစကားပလင်ခံလို့ပါတယ်အဲ့တော့လောလောဆယ်တော့ဒါတွေအားလုံးကကျွန်တော်ခြေစင်းပြောနေတာဗောလေပထမအဦးဆုံးကျွန်တော်ပြောချင်တာကတော့ကျွန်တော်ဒီနေ့ပြောမယ့်ခေါင်းစဉ်ဗောနော်အခုမှ title စမယ်ခေါင်းစဉ်ကတော့တဦးတယောက်ချင်းအောင်မြင်မှုစီမှာနိုင်ငံရေးလူမျိုးအောင်မြင်မှုစီတို့ဆိုတော့ကျွန်တော် from personal success to country and nation success ဆိုဘိုးလိုတော့နည်းနည်းမှုတ်ခွင့်ပြုပါရန်ကုန်ဆိုတော့နော်နေတော်မှပြောလို့ရတာပဲနော်ရန်ကုန်ကဒါ educated လူငယ်တွေများပါတယ်ကျွန်တော်အဲ့ဒါကြောင့်ဘိုးလိုလေးတော့မှုတ်ခွင့်ပြုပါနည်းနည်းကျွန်တော်စကားတွေကလွတ်တော်ဆန်နေတော့နည်းနည်းတော့ကြာနေကြရင်ကျွန်တော်မေးပါဆိုတဦးတယောက်ချင်းအောင်မြင်အောင်လုပ်ဖို့အတွက်အစီအစဉ်ရှိပါသလားပါမေးပါဆိုတော့အဲ့တော့ကျွန်တော်ပြောပြတော်နေနေဆိုင်ရင်တော့ခွင့်လို့ပါဘိုးလိုလည်းနည်းနည်းလေးမှုတ်ခွင့်ပြုပါပါနော်အဲ့တော့ခေါင်းစဉ်တွေကတော့ပေးတာပဲညပြင်ပြောချင်တာလည်းပြောပါပဲနော်ကျွန်တော်တို့နိုင်ငံမှာခေါင်းစဉ်နဲ့ဟိုအနေနဲ့လွဲနေရလဲကြာပြီပဲအဲ့တော့ကျွန်တော်တို့ကခေါင်းစဉ်ကတော့ပေးတာပေါ့ကျွန်တော်လည်းပြောချင်တာပြောပါပဲပြင်နော်ပထမဆုံးကျွန်တော်ဒီနေ့ကမနေ့ကစနေနေ့ကအမျိုးသားနေ့ဖြစ်ပါတယ်ကျွန်တော်တို့ရဲ့အမျိုးသားနေ့ဖြစ်တဲ့အတွက်အမျိုးသားနေ့ကိုဂုဏ်ပြုတဲ့အနေနဲ့ဆရာကြီးတင်မိုးရဲ့အမျိုးသားနေ့အောင်လံရေးဝယ်ဆိုကြဗျာလေးတစ်ပုဒ်ကိုကျွန်တော်ရွတ်ချင်ပါတယ်ပုံမှန်တော့ကျွန်တော်ကြဗျာလေးသိမ့်မရွတ်ပါဘူးဒီနေ့ကဆရာချစ်ဦးညိုပါတယ်ဆိုတော့ကဆရာချစ်ကတချီရဇေယျပေါ့ဆိုမှာအဲ့တော့ကျွန်တော်ကလူငယ်အနေနဲ့အားကြမခံကျွန်တော်လည်းကြဗျာတစ်ပုဒ်တော့ရွတ်ပါမယ်ဒါဒီ opening အနေနဲ့ကျွန်တော်ပြောမယ့်အကြောင်းအရာနဲ့ဓာတ်ရိုက်မသက်ဆိုင်ပါမယ်ကျွန်တော်တို့လူငယ်တွေအနေနဲ့အမျိုးသားနေ့ကိုဂုဏ်ပြုတဲ့အနေနဲ့ဆရာကြီးတင်မိုးက1984ခုနှစ်ကပန်ရုပ်ဆိုမဂ္ဂဇင်းမှာရေးပြီးတော့ဒီလရနတ်စ်မဂ္ဂဇင်းမှာပြန်လည်ပေါ်ပြထားတဲ့ကြပြာလေးဖြစ်ပါတယ်။ခေါင်းစဉ်တွေကတော့အမျိုးသားနေအောင်လံရိတ်ဝဲတဲ့။ဥဒေတယံအိုးဝေတန်နဲ့အောင်လံမိုးစီငါတို့ချီသည်ညီညွတ်ခဲ့ကြအတိတ်ကတဲ့။အခုမညီညွတ်ဘူးနော်အတိတ်ကညီညွတ်တာပြောတာ။အမျိုးသားမန်နိုးကြားပြန်၍နိုင်ငံလွတ်မြောက်အကျိုးရောက်ခဲ့မဖောက်တစ္ဆာမရှာကိုကျိုးမညိုးစီရကိုတီလာတီစောင်းမြရက်မွန်ဒေါင်းကတွန်ပြီးချွန်ချွန်မြမြအတိတ်ကတဲ့။ကောင်းတာတွေကြည့်ကျွန်တော်တို့လူငယ်တွေတော်တော်အားပြတ်တယ်။စာရေးဆရာကြီးကရေးလိုက်ရင်ကောင်းတာတွေအားလုံးကအတိတ်ကကြီး။အခုများကောင်းမလားကြည့်လေ။အကုန်လုံးကအတိတ်ကနဲ့ဆုံးဆုံးသွားတော့အာပြက်ပြက်ပေါ့။လက်ခုတ်ကတီးရတယ်တီးတာပေါ့။ကျွန်တော်တို့ကအဲ့ဒီလက်ခုတ်တီးနေကျွန်တော်တို့ကလက်ခုတ်တီးနည်းနည်းပို့ကြောက်တယ်။အဲ့ဒီလက်ခုတ်တန်တွေကပဲကျွန်တော်တို့တွန်းတွန်းပို့တယ်။နောက်တာပါနော်။နောက်တာ။နောက်တာပါ။ Okay ကျွန်တော်တို့လက်ကုတ်တယ်လက်ကုတ်မတီးမိရတော့တိတ်အမှုမကြည့်ဘူးလက်ကုတ်တီးလိုက်တာလည်းအဲ့ဒါအမှုကကြီးသွားအဲကျွန်တော်နောက်ဆုံးတစ်ပိုက်လေးပေါ့အမျိုးသားစိတ်အွန်လိုင်းရိတ်ဝယ်အတိတ်ကိုတွေးစိတ်ကိုတွေးလျက်မွေးသည့်စိတ်ကအယောင်ဟက်ပြီးဟက်သည့်အယောင်ဥကောင်းထောင်ပြီးထောင်သည့်ဥကောင်းမြေမလျောင်းအောင်စိတ်မောင်းတင်မှမန်ဝင်မှရှေ့တွင်လန်းစမြည်မြပါဒါဒီဆရာကြီးတင်မောက1984ခုနှစ်လောက်တည်းကရေးခဲ့တဲ့ကြံပြားလေးပါအာကျွန်တော်တို့လူငယ်တွေအနေနဲ့အတိတ်ကရွှေထီးဆောင်ခဲ့တာတွေကိုကျွန်တော်တို့ပြန်လည်တန်းတားနေရမှာမဟုတ်ပါဘူး။ဒါပေမဲ့ကျွန်တော်တို့ကတကယ်တော့လူညံ့နေမဟုတ်ခဲ့ဘူး။ဒါတော့ကျွန်တော်တို့သိစေချင်တယ်နော်။ကျွန်တော်တို့ဗိုလ်ချုပ်နေဝင်တော်လိုင်းကောင်စီအာဏာမသိမ်းမီလက်ထက်ကမြန်မာနိုင်ငံအရှိတောင်အာရှမှာရှိခဲ့တဲ့အဆင့်အတန်းကအလုံးသိပြီးသားပါနော်။ကျွန်တော်ရန်ကုန်လေစိတ်ကိုစဖွင့်တဲ့တမရာကြီးမန်းဝင်းမောင်ရန်ကုန်လေစိတ်ကိုစဖွင့်တဲ့အချိန်မှာကျွန်တော်တို့ရန်ကုန်လေစိတ်ကအာရှမှာဂျပန်ပြည်ဒုတိယအကြီးဆုံးလေစိတ်ဖြစ်ပါတယ်နော်။ကျွန်တော်တို့အခုကျွန်တော်ရိုးရီးယားကိုသွားပြီး transit လုပ်နေရတဲ့ကိစ္စရဲ့အားလုံးကရန်ကုန်လေစိတ်မှာကျွန်တော်တို့ transit လုပ်ရပါတယ်ကျွန်တော်တို့တူမနာဘူမိလေစိတ်မရှိသေးပါဘူးစင်ကာပူချန်ယီလေစိတ်ကစောက်တောင်မစောက်သေးပါဘူးနော်ကျွန်တော်တို့ကစက်တွေရေကဏ္ဍမှာကြည့်မယ်ဆိုရင်လည်းကျွန်တော်တို့ကအော်တိုကိုလှည့်ပြီးဓာတ်ရိုက်ခေါ်လို့ရတဲ့ဖုန်းကိုအာရှမှာဂျပန်နဲ့အပြိုင်မြန်မာနိုင်ငံကပထမအဦးဆုံးတက်ဆင်ခဲ့တဲ့နိုင်ငံဖြစ်ပါတယ်အခုကြမှာနှစ်သိန်းတန်ဖုန်းကိုတန်ဖိုးနဲ့ဖုန်းဆိုပြီးဝယ်နေရတဲ့ကဲပါအဲ့တော့ကျွန်တော်တို့ကအရင်ကရွှေတိဆောင်ခဲ့တာတွေကိုကျွန်တော်တို့ပြန်ပြောနေရမှာဒါလူငယ်တယောက်အနေနဲ့ဂုံယူပါတယ်ကိုယ်နိုင်ငံကတချင်ကရှက်ရှန့်တောက်ခဲ့တယ်ဘာလို့ကျွန်တော်တို့ညံ့သွားလဲဒါလေးတော့ကျွန်တော်တို့ပြန်စဉ်းစားဖို့လိုတာပေါ့နော်အခုလည်းဘောလုံးဝင်ကြည့်တော့လူကလည်းပို့ပြီးတော့အားပြတ်တယ်ဘယ်ရန်ဘယ်လိုဘယ်ချိန်ထားကလေးကိုနိုင်တဲ့ဖိလစ်ပင်းကိုကျွန်တော်တို့အခုရှုံးပြီနော်ဒူးစီနဲ့ဗီယက်နမ်ကတော့ဖိလစ်ပင်းကနိုင်သွားပြီနော်မြန်မာအကစားကဘာလွန်းနေခဲ့မှာပေါ့လေပြန်စဉ်းစားကြည့်တယ်ဒီဟာပြိတ်တဲ့ကြောင့်ကျွန်တော်မေးခွန်းတစ်ခုမေးချင်တယ်အခုနေဘရာဇီးလ်နဲ့မြန်မာကန်ရင်ဘယ်နှကိုးလောက်ပြတ်မှာထင်လဲ900တော့နည်းနည်း agree လုပ်မှာထင်တယ်နော်သဘောတူတယ်900အဲ့တော့ကျွန်တော်တစ်ခုပြောချင်တယ်
အဲ့ဒါဘရာဇီးနဲ့မြန်မာအခုကံလူတိုင်းပြောမယ်ဂိုးတရားတော့တေးကြောက်ပဲတေးကြတယ်မြန်မာဘလို့မှမနိုင်နိုင်ဘူးဟုတ်တော့ငားနှစ်သားမြန်မာနဲ့ငားနှစ်သားဘရာဇီးဘောလုံးအသင်းပြရင်ဘယ်သူနိုင်မယ်ထင်လဲဒါတော့လေဟိုကန်တီကံမတော့ပြောလို့မရဘူးဒါပေမဲ့မြန်မာလည်းနိုင်ညင်နိုင်မယ်ဘရာဇီးလည်းနိုင်ညင်နိုင်မယ်ငားဝက်ကံမြန်မာလေးဝက်နိုင်နိုင်မယ်ဘရာဇီး၃ဝက်နိုင်တယ်အဲ့လိုမျိုးပေါ့ကျွန်တော်တို့ခုနပြောသလိုလူကြီးအသင်းလို့တေးကြပေါ့ရှုံးမယ်လို့ပြောဖို့တော့မရတော့ဟုတ်တယ်ဟုတ်အဲ့တော့ကျွန်တော်တို့ကဘာတတ်တူသွားချလဲဆိုတော့ကျွန်တော်တို့မြန်မာတွေကငားနှစ်သားတော့တော်တော်တော်ပါပဲအဲ့တော့15နှစ်သားမြန်မာနဲ့15နှစ်သားဘရာဇီးကံတော့ဘာလို့ရှုံးအဲ့တော့ကြီးလာလေညံ့သွားလေဆိုတော့သဘောရောက်တယ် That means 6 stem เนาะကျွန်တော်တို့စနစ်မကောင်းတာဟုတ်တော့ငားနှစ်သားမြန်မာကငားနှစ်သားဘရာဇီးကိုတာတာပဲဘာဖြစ်လို့15နှစ်သားမြန်မာတို့20နှစ်သားမြန်မာတို့ကြတော့ဘရာဇီးကိုမနိုင်တော့တာတော့ system မကောင်းတော့ဟာတလေးတခုတော့ရှိသေးတယ်ငွေတော့စာသိပ်တော်တဲ့ဒါလေးတောင်အဖေကမေးတယ်ပါမင်းငယ်တော့ပထမတော့ဒုတိယတော့ခဏခဏရတာပဲအသက်ကြီးလာမှမင်းဘာလို့ညံ့ညံ့သွားတာလဲဆိုတော့အဖေရဲအဲ့ဒါပြုစုပြိုးထောင်မှုလိုအပ်တာဖြစ်ပါတယ်ဟာအဲ့တော့ကြောက်တယ်မပြီးသေးဘူးအဖေကတဖြည်းဖြည်းနဲ့သူ့သားအသက်ကြီးလာလေခြာလာလေခြာလာလေအဲ့တော့မေးတယ်ဖေဖေနဲ့တအားခုဒီပဲအဖေကမေးအောင်မင်းအသက်ကြီးလာလေညံ့လာလေညံ့လာလေအခုဆိုမင်းတော်တော်သုံးစားလို့မရတော့ဘူးလေအဲ့ဒါဘာဖြစ်လို့လဲတအားပြန်ပြောတယ်ဖေဖေရဲအဲ့ဒါမျိုးရိုးလိုက်တာနေမှာပါအဲ့တော့ကျွန်တော်တို့လူငယ်တွေနေနဲ့လေဒီကနေ့ခင်ဗျာကျွန်တော်တို့အရှုံးနေဒီလိုမျိုးအောက်ကြနောက်ကြအရှုံးမျိုးမျိုးမလိုက်ဖို့လိုတယ်ဟုတ်တော့ကျွန်တော်တို့ကမြန်မာဆိုတာကတစ်ချိန်တုန်းကဘာတို့တို့လက်ထက်ကကျွန်တော်တို့မာဒီဂိုဖလာတို့ဘာတို့တွားပြရင်မြန်မာနိုင်ပြီတချို့ကိုမကန်ငင်ဖွင့်တာမှမဟုတ်တာဟုတ်တော့ကျွန်တော်တို့ကန်ပြီးနိုင်လာမှဖွင့်တာဟုတ်တော့ပြီးရင်လေစိတ်ကနေရင်ကော့ပြီးတော့မင်းတို့မျက်နှာကိုငါတို့နိုင်ငံသားမှအိုးမဲသွားတော့လာတာမဟုတ်ဘူးနိုင်ငံရဲ့ဂုဏ်သိက္ခာကိုတွားမြင်လာတာရင်ကော့ပြီးမြန်မာနိုင်ပြီတချို့ကိုဖွင့်တာကျွန်တော်တို့ခေတ်ကြတော့မကန်ငင်ရဖွင့်တယ်ကံမင်းအဲ့ဒါကြာပိတ်သွားအဲ့တော့ပြောင်းမြန်ဖြစ်နေတယ်ကျွန်တော်တို့ကအဲ့တော့ကျွန်တော်တို့ဒီလိုမျိုးခစ်တွေကျွန်တော်တို့တချင်ကရွှေထီးစောင်းခဲ့တဲ့ကာလကျွန်တော်တို့မှာရှိတယ်ဒါကိုကျွန်တော်တို့ဒီဘက်ခင်မှာကျွန်တော်တို့လူငယ်တွေအနေနဲ့သမိုင်းမီးတောင်ဝင်တစ်ခုနေတယ်ကျွန်တော်တို့နိုင်ငံရဲ့အဆင့်တောင်ပြန်နေမြန်မာလောက်လို့ဖို့တောင်ဝင်ရှိတယ်လူငယ်တွေမှာပုံပြီးတောင်ဝင်ရှိတယ်နော်ဘာဖြစ်လို့ဆိုတော့ကျွန်တော်တို့ရဲ့အမျိုးသားကောင်းဆောင်ဘိုးချုပ်အောင်ဆန်းဟာလူငယ်ကောင်းဆောင်ဖြစ်တယ်နော်အသက်30အရွယ်မှာသူ့ထက်ဝါကြီးသော work experience နိုင်ငံရေး experience ရှိတဲ့ဒေါက်တာဘမော်ရိုဂလုံမှုစောတို့ကြော်ဖြတ်ပြီးတော့ national leader ဖြစ်ခန့်အပ်ခြင်းခံရတာဖြစ်တယ်။20တနှစ်မှာ student union ကျောင်းသားတမကရဲ့ဥက္ကဋ္ဌဖြစ်နေပြီ။ကျွန်တော်တို့လူငယ်တွေအခုအသက်21 22 23ပဲရှိသေးတယ်။ဒါလူကြီးတွေလုံးဝမယ်ကိစ္စ။အဲ့လိုသာဗိုလ်ချုပ်ကယူဆပြီးလုပ်မယ်ဆိုရင်သူကျောင်းတော့ရီးစားတွေနဲ့ပြောပြီးတော့မြို့အုပ်လုပ်နေပြီပေါ့။ဟုတ်တယ်ဟုတ်။ဒါလူကြီးတွေလုံးဝမယ်ကိစ္စဆိုသူလုပ်နေပြီပေါ့။လွတ်လပ်ရေးလည်းရလာစရာအကြောင်းမရှိဘူး။ဘိုးချုပ်ဒီလူငယ်တယောက်အနေနဲ့ခေါင်းဆောင်ရိုးကိုရဲဝင်ယူနိုင်တဲ့ capacity သူ့မှာရှိတယ်။တကယ်လည်းယူခဲ့တယ်။ဘိုးချုပ်တာဝန်ချေခဲ့ရတဲ့ကျွန်တော်တို့လွတ်လပ်ရပြီ။ကျွန်တော်တို့လူငယ်တွေမှာရင်းနှီးပါတာဝန်ရှိတယ်။တမိုင်းကကျွန်တော်တို့ပခုံးပေါ်ကိုကျွန်တော်တို့မလိုချင်ဘဲနဲ့တင်ပေးလိုက်တဲ့တာဝန်တွေအများကြီးပဲ။ဘိုးချုပ်တို့တို့မှာရှိတဲ့တာဝန်ကတော့လွတ်လပ်ရရဖို့။အခုကတော့ကျွန်တော်တို့အစိုးရမြန်မာအစိုးရလေလွတ်လပ်ရရနေပြီ။ပါတာဝန်ရှိတယ်ကျွန်တော်တို့နိုင်ငံကိုဖွံ့ဖြိုးတဲ့နိုင်ငံတစ်ခုဖြစ်လာအောင်။ကမ္ဘာမှာကျွန်တော်တို့ရောက်တင်ရောက်ထွက်တဲ့နေရာတစ်ခုဖြစ်လာအောင်လူငယ်များစူးစမ်းရမှာဖြစ်ပါတယ်။အဲ့ကျွန်တော်ခေါင်းစဉ်နဲ့မဆိုင်တာတွေကိုကျွန်တော်အင်ထရိုပြောနေတယ်လို့ဖြစ်နေနော်ပထမအောင်ဆုံးကျွန်တော်တို့စာပေဟောပြောပွဲတွေအခုလိုကျင်းပတဲ့အစဉ်အလာလေးကိုကျွန်တော်ပြောချင်ပါတယ်မြန်မာနိုင်ငံမှာစာပေဟောပြောပွဲများစခဲ့တာကတော့ဂျပန်ခေတ်ကစခဲ့တာပါကျွန်တော်1944ခုနှစ်ဒေါက်တာဘတ်မော်အစိုးရလက်ထက်မှာစာပေဟောပြောပွဲတွေစလုပ်ခဲ့တာဖြစ်ပါတယ်ဂျပန်အစိုးရကတော့ခွင့်ပြုတယ်နော်အဲ့အခုလည်းခွင့်ပြုပါတယ်အဲ့တော့ဒေါက်တာဘတ်မော်အစိုးရလက်ထက်ကဒီစာပေဟောပြောပွဲလုပ်တယ်ကျွန်တော်တို့ဒီတို့ဥပချိုးတို့ဘာလို့လဲကျွန်တော်တို့တိုင်ပင်ပြီးတော့ဒေါက်တာဘော့မောင်ကစခဲ့တာပါ1944ခုနှစ်ကနေအခုကျွန်တော်တို့စာပေဟောပြောပွဲများရဲ့တက်တန်းဟာ2012ခုနှစ်ရောက်ပြီးတော့2023ရောက်ပါတော့မယ်ကမ္ဘာမှာဘယ်နိုင်ငံမှာမှမရှိတဲ့အလေအထားဖြစ်ပါတယ်အဲကျွန်တော်တို့တစ်ခါနေစာပေဟောပြောပွဲတစ်ခုမှာတွားပြောတော့နိုင်ငံခြားသားတွေကလာကြည့်နောက်တစ်နေ့ကျတော့ကောင်းလိုက်တာမင်းတို့ပြောတာကောင်းလိုက်တာဟာကျွန်တော်မေးကြည့်မင်းနိုင်ငံအင်္ဂလိပ်မြန်မာစကားနားလည်လို့လားဆိုနားမလည်ဘူးလေနားမလည်ဘဲနဲ့မင်းဘာလို့ကောင်းနေပြောလဲမင်းတို့ရဲ့လေယူလေသိန်းတွေဟန်ပန်နေမင်းတို့ပြည်သူလူထုမင်းတို့ပြိတ်သက်တရားတခါတည်းငြိမ်ပြီးတော့ရည်စရာပြောနေလဲဝါရည်တယ်လက်ခုပ်တီးတယ်ဟာအဲ့ဒါလေးကိုတိတ်တဘောကြတယ်ဒိုးနေစီမှာဒါဟိုတယ်ရီပေါ်မှာပဲဆက်မနာဆိုတာရှိတယ်ပြီးရင်မင်းတို့အဲ့ဒါမျိုးစာပေဟောပြောပွဲတွေလိုက်ပြောတာညာကြီးယူပြီးလိုက်ပြောတာလားအမလေးလေးတန်းကျွန်းတော့ညာကြီးယူပါနေနေတော့ချက်သိမ်းထားအဲ့တော့ကျွန်တော်မဟုတ်ဘူးငါတို့ကစေတားနဲ့လိုက်ပြောတာအရင်တော့ဆိုရင်ဒါအခုကမှသာတိုးတက်လာတော့ပတ်စံတွေပါလေစာရင်းနဲ့ထည့်ပေးတာဖုန်းလုံးကစာရေးဆရာကြီးလေးဆိုဒေတာတွေပစ္စည်းလေးနဲ့ပြန်ရတာလေကျွန်တော်တို့ကအခုကမှသာကျွန်တော်တို့ကအခုဒီဟိုပတ်စံတွေပါလေကကျွန်တော်တို့အဓိကမဟုတ်ဘူးဒီဒေတာတွေပစ္စည်းလေးနဲ့နောက်ပိုင်းမှသာနည်းနည်းလေးဖွံ့ဖြိုးတိုးတက်လာတော့ပတ်စံတွေထည့်ပေးတာပေါ့အဲ့လိုပြောလို့ကျွန်တော်တို့300လောက်ထည့်ပေးလဲအားတော့ဟိုမဖြစ်ပါဘူးနောက်တာပါကျွန်တော်တို့အဲ့
ဲ့တော့ကျွန်တော်တို့ကဘာပေါ်မှာအဲ့ဒါလိုမျိုးကိုယ့်ဘာသူကိုလှည့်လည်ပြီးပြောတယ်စာပြီးဟောပြောပဲ culture တွေကျွန်တော်တို့တနိုင်ငံထဲမှာပဲရှိပါတယ်နိုင်ငံသားမှာတော့ hotel seminar ဆိုတာပဲရှိပါတယ်ပြောတော့ပြောတယ်ပညာရှင်များ ticket fees နဲ့ပြောပါတယ်လင်းလယုံနဲ့ရန်ကုန်မှာတော့ ticket fee နဲ့လုပ်တဲ့ပေါ်တွေရှိပါတယ်ဒါကတော့တပိုင်းပေါ့လေကျွန်တော်စာပြီးဟောပြောပဲ culture ဆိုတာအဲ့ဒါလိုမဟုတ်ပါဘူးဒါဒီကျွန်တော်တို့လူငယ်တွေဂုံယူရမယ့်ကိစ္စဖြစ်တယ်ဒီကနေ့ခေတ်မှာကျွန်တော်တို့ဒီကျွန်တော်တို့ရှေ့ကဆရာဒီတို့ဥပချက်လို့လက်ထက်က culture ကိုဆက်လက်ထိန်းသိမ်းတယ်လို့ပဲကျွန်တော်တို့ယူဆပါတယ်အဲ့တော့ကျွန်တော်ခေါင်းစဉ်မှာအောင်မြင်မှုကိုသွားမယ်တဦးတယောက်ချင်းအောင်မြင်မှုကနေနိုင်ငံရဲ့လူမျိုးအောင်မြင်မှုစီတို့လို့ပြောတယ်။အဲ့ကျွန်တော်တို့နိုင်ငံကြီးကိုတိုးတက်အောင်လုပ်ချင်တယ်ပြောတယ်။နိုင်ငံကိုတိုးတက်အောင်လုပ်ချင်တယ်အနစ်နာခံနေတာတွေခဏထားပါ။လောလောဆယ်နိုင်ငံကိုတိုးတက်အောင်လုပ်ချင်ရင်ကျွန်တော်တို့တဦးတယောက်ချင်းကနေအောင်မြင်အောင်လုပ်ရပါမယ်။ဥပမာဒီရက်ကွက်ထဲမှာနေတဲ့လူတယောက်အောင်မြင်လာရင်ပထမအဦးဆုံးကျွန်တော်လင်းတိုင်းကျောင်းအောင်မြင်လာပြီဆိုရင်ပထမအဦးဆုံးလင်းတိုင်းကျောင်းမိသားစု family အောင်မြင်လာမယ်။အဲ့လိုမျိုးကမာရွံ့မြို့နယ်မှာအောင်မြင်တဲ့မိသားစုတွေများလာမှာကမာရွံ့မြို့နယ်အောင်မြင်လာမယ်။အဲ့လိုအောင်မြင်တဲ့မြို့နယ်တွေများလာမှာကျွန်တော်တို့ရန်ကုန်တိုင်းဒေသကြီးအောင်မြင်လာမယ်။ကျွန်တော်တို့နိုင်ငံမှာအောင်မြင်တဲ့တိုင်းဒေသကြီးတွေများလာမှာကျွန်တော်တို့ပြည်တော်စုသမရမြန်မာနိုင်ငံတော်ဟာအောင်မြင်လာမှာဖြစ်တယ်။အဲ့တော့နိုင်ငံတော်လူမျိုးအောင်မြင်မှုကဘယ်ကစလဲ?ကိုယ့်အောင်မြင်မှုကစတယ်။နိုင်ငံတဲ့လူမျိုးဖွံ့ဖြိုးတိုးတက်ချင်တာကိုအောင်မြင်အောင်အရင်လုပ်ပါ။ကျွန်တော်တို့လူငယ်တွေအဓိကပေးစေတဲ့ message ကကျွန်တော်တို့တယောက်ချင်းအောင်မြင်လာတာမြန်မာလူမျိုးတယောက်အောင်မြင်လာတာဖြစ်ပါတယ်။အဲ့တော့ကျွန်တော်ပထမအဦးဆုံးအောင်မြင်မှုပေါ့အောင်မြင်မှုဆိုတာဘာလဲကျွန်တော်တို့နိုင်ငံမှာအောင်မြင်မှုဆိုတာမိလာရင်ကျွန်တော်တို့တော်တော်များများရိုးသားသားမပြောရဲကြအောင်နော်ဟိုမှာပတ်စံကိုတံမိုးထားတယ်မပြောရင်ပတ်စံကိုတံမိုးထားပြီးရင်ကျွန်တော်တို့လောက်မြန်မာလူမျိုးလောက်ပတ်စံကိုတံမိုးထားမြန်မာလူမျိုးပဲနော်အလူပညာရှင်တွေရှိတယ်တခါကြီးရရင်ကျွန်တော်တို့ကပြည်သူလူထုကိုပေးဆက်နေတာနော်ပေးဆက်နေရုပ်ရှင်တကားကိုတိတ်နေရလောက်နဲ့ပေးဆက်နေလေတိုင်းကျွန်တော်လည်းအဲ့လိုမျိုးဆိုပေးဆက်ချင်တာပေးဆက်သူတို့နှလုံးသားဖြစ်နေကျွန်တော်နိုင်ရနော်ပတ်စံကိုတံမိုးထားလူငယ်တွေမပြောရဘူးပြောပါပတ်စံကိုတံမိုးထားတာအပြစ်မဟုတ်ဘူးလောကကြီးမှာ how to find the man ပတ်စံကိုဘယ်လိုနည်းနဲ့ရှာလဲဆိုတာအပြစ်ပဲနော် sorry ပါကျွန်တော်ပတ်စံကိုကျင်းဝင်းနဲ့အညီရှာရင်အဲ့ဒါပတ်စံမတ်တာကောင်းပါတယ်ကျွန်တော်တို့ company တွေမှာလူငယ်တွေကို interview ခေါ်တော့ပတ်စံကိုမတ်လားမင်းမတ်တယ်ဆိုတဲ့လူငယ်ကိုကျွန်တော်ရွေးတယ်ဘာဖြစ်လို့လဲပတ်စံကိုမတ်တယ်သူကအလုပ်ကောင်းကောင်းလုပ်တယ်စူးစားတယ်ခိုင်းရင်လုပ်တယ်သူပတ်စံမတ်တာဟုတ်ပတ်စံကိုမတ်ပါတိုးတော်လဲမတရားရတဲ့ပတ်စံနဲ့မမတ်ပါနဲ့เนาะကျွန်တော်တို့ကတရားသဖြင့်ကိုရှာလို့ရတဲ့ပတ်စံကိုမတ်တာဟာကျွန်တော်တို့အဲ့ဒါဟာအကုသို့မဟုတ်ပါဘူးเนาะကျွန်တော်ဒါလေးကိုပြောချင်ပါတယ်အဲ့တော့အောင်မြင်မှု define လုပ်တဲ့အခါမှာလူငယ်တွေနည်းလွတ်လွတ်လပ်လပ်ဖွင့်ဆိုပါကဘာပေါ်မှာတော့အောင်မြင်မှုသတ်မှတ်တဲ့နေရာမှာလူတိုင်းဟာသူ့ရဲ့သတ်မှတ်ချက်နဲ့တူရှိတာပေါ့เนาะဥပမာ for example ကျွန်တော်ကနာမည်ကြီးရင်လဲဆိုကျွန်တော်နာမည်ကြီးလာရင်ကျွန်တော်အောင်မြင်တယ်လို့သတ်မှတ်တယ်ဟင်ပတ်စံကိုတံမိုးထားတဲ့သူတယောက်ကပတ်စံနဲ့အများကြီးရလာရင်သူ့ဘဝမှာအောင်မြင်တယ်လို့သတ်မှတ်တယ်ဟုတ်တယ်ဟုတ်သူများကိုပရဟိတလုပ်ပေးခြင်းနဲ့သူကများများပေးရလေလေအောင်မြင်တယ်လို့သတ်မှတ်တယ်။ဥပမာလင်းတန်းကျောင်းကပတ်စံကိုတံမိုးထားလို့ပတ်စံတွေအများကြီးရလာရင်အောင်မြင်တယ်လို့သတ်မှတ်တဲ့အချိန်မှာမင်းကုန်းဆရာတော်ဘုရားကြီးကပတ်စံမရှိသေးတဲ့အောင်မြင်တယ်လို့သတ်မှတ်တယ်။ဟုတ်တော့ဒါဒီအဲ့လိုဖြစ်လို့လင်းတန်းကျောင်းပတ်စံကိုတံမိုးထားတာကိုမင်းမားတယ်လို့တော့ပြောလို့မရဘူး။ကျွန်တော်ဒီမိုကရေစီခေတ်မှာလူအခွင့်အရေး personal rights ဆိုတာရှိတယ်။ဒါပေမဲ့ကျွန်တော်တို့အောင်မြင်မှုတိဆောက်တဲ့အခါမှာသူများကိုမထိခိုက်ဖို့ပဲလိုအပ်တယ်။ဒါကြောင့်မို့လို့အောင်မြင်မှုဆိုတာကိုကျွန်တော်တို့ကတိတိကျကျတော့အဓိပ္ပာယ်ဖွင့်လို့မရအောင်ဒါပေမဲ့ကဘာကျော် success magazine ကြီးကဒီကဘာပေါ်မှာရှိတဲ့ titan mdg ကိုလေ့လာလိုက်တဲ့အခါမှာအောင်မြင်မှုနဲ့ပတ်သက်ပြီးတော့အများသဘောတူနိုင်တဲ့ definition တစ်ခုထွက်လာတယ်။အဲ့ဒါဘာပြောတာလဲဆိုတော့ကျွန်တော်အင်္ဂလိပ်လိုတော့မပြောတော့ဘူး။အောင်မြင်မှုဆိုတာမပြောတော့ဘူးဆိုပါသွားမှာပဲ။အောင်မြင်မှုဆိုတာ pure satisfaction ပေါ့။ကိုကြည်ကျင်နဲ့လေခံစားလိုက်တဲ့စိတ်ကျင်နဲ့မှုတွေတခု။ဘယ်ပေါ်အခြေခံပြီးခံစားတာလဲဆိုတော့ကိုယ့်ရဲ့ achievement ပေါ့အောင်မြင်မှုတစ်ခုခုရလိုက်တဲ့အချိန်မှာကိုခံစားလိုက်ရတဲ့ကျင်နဲ့မှုတွေတခုပဲ။ဒါပေမဲ့ကိုယ့်ရဲ့အောင်မြင်မှု achievement ကcharacteristic လို့ခေါ်တဲ့ဝိသေသလက္ခဏာနှစ်ခုဖြစ်ရတယ်တစ်ကယူသားရမယ် honest ဟုတ်တယ်နော်ကိုရခဲ့တဲ့အောင်မြင်မှုကသူများကိုခြေထိုးပြီးမှမရဘူး honest ယူသားစွာရမယ်နှစ်ကတော့ challenge စိန်ခေါ်မှုတွေရှိရမယ်လူ၃ယောက်ပြန်ပြီးတော့တက်တရရတာဟာအောင်မြင်မှုမဟုတ်ဘူးလေဟုတ်တယ်အဲ့တော့ကျွန်တော်တို့ကဒီနှစ်ခုနဲ့ပြည့်မီပြီးတော့ကြည်ကျင်နဲ့လေခံစားလိုက်ရတယ်ကိုရရရှိမှုတွေတခုဟာအောင်မြင်မှုလို့သတ်မှတ်တယ်ဒါပေမဲ့ success ဖြစ်သွားတိုင်းကျွန်တော်တို့ဘဝကြီးကဝုန်းကနေအောင်မြင်လာတာမဟုတ်ဘူးsuccessful လို့ခေါ်တဲ့အောင်မြင်တဲ့ပုံစံတွေတယောက်ဖြစ်ချင်တယ်ဆိုရင်ကျွန်တော်တို့လူငယ်တွေအနေနဲ့အောင်မြင်မှုကို million နဲ့ချီပြီးတော့ thousands နဲ့ချီပြီးတော့ကျွန်တော်တို့စုပါတယ်ငယ်တော့ရက်ွက်မုတ်စားပြိုင်ပွဲမှာလွတ်လပ်ရေးနဲ့မုတ်စားပြိုင်ပွဲမှာပထမရတာလည်းအောင်မြင်မှုပဲစာရေးစာကုန်းပြိုင်ပွဲမှာပထမရတာလည်းအောင်မြင်မှုပဲဒါပေမဲ့အဲ့လိုတစ်ကြိမ်တစ်ကြိမ်အောင်မြင်ုံနဲ့အောင်မြင်တဲ့ပုံစံကိုဖြစ်မလာအောင်ကိုယ့်ဘဝမှာအောင်မြင်မှုတွေကို thousands နဲ့ချီပြီးစုနိုင်ရမယ်အဲ့လိုစုဖို့အတွက်လည်းကျွန်တော်တို့ကအောင်မြင်မှုတစ်ခုရလာပြီဆိုရင် motivation ထပ်ထပ်ပြီးအောင်မြင်ခြင်းစိတ်တွေရှိတော့အရေးကြီးတာကိုအောင်မြင်အောင်လုပ်တဲ့အချိန်မှာသူများကိုချေမထိုးအောင်ယူသားရမယ်။နှင်းကျွန်တော်တို့က challenge ရှိရမယ်။ဒါပဲအဲ့ဒါကိုကျွန်တော်တို့ကကဘာပေါ်မှာအောင်မြင်မှုလို့သတ်မှတ်တယ်။ကျွန်တော်တို့နိုင်ငံလည်းလက်ရှိအချိန်မှာကျွန်တော်တို့ကိုယ်နိုင်ငံကိုဖွံ့ဖြိုးတိုးတက်အောင်လုပ်ချင်တဲ့အချိန်ပေါ့နော်။အဲ့တော့အောင်မြင်မှုကိုသွားတဲ့အခါမှာအရေးကြီးဆုံးကတော့ကျွန်တော်တို့အနေနဲ့ယုံကြည်မှုလို့ခေါ်တယ် belief လို့လေ။ဟင်အဲ့တော့လင်းတိုင်းကျောင်းကအောင်မြင်မှုအတွက်ယုံကြည်မှု belief လို့လည်းပြောရင်ဒီတိုင်းလာ4ရကြမယ်။
တော့ကျွန်တော်ကဒီမှာ example လေးတစ်ခုပေါ့ဥပမာလေးတစ်ခုပြောပြခြင်းတယ်ပထမအဆုံးကျွန်တော်တို့ကနော်နည်းနည်းစာရေးစရာတွေလည်းအခုခေတ်ပြောရတယ်နည်းနည်းဟိုလို့ဒီလို့ကြည့်ပြီးပြောတာဆရာညင်မင်းညိုရောက်ပြီလားတော့မသိဘူးဆရာညင်မင်းညိုပြောတာလေးတစ်ခုခိုးပြီးပြောခြင်းတယ်ဆရာညင်မင်းညိုထပ်ပြောရင်ကျွန်တော်ဆရာညင်မင်းညိုရောက်ပြီလားတော့မသိဘူးထမင်းစားကတည်းကတော့ကြားနေမှတင်တယ်ဆရာခိုးတော့ပြောလိုက်ပြီကျွန်တော်တို့အဲရင်းတော့စာပြစီစီဆိုတာရှိတာဟုတ်ကျွန်တော်စာရေးစရာတွေကစာပြစီစီရှိနေတာလွတ်အောင်ရေးရတယ်အခုတော့စာပြစီစီမရှိတော့တဲ့အခါကျတော့နည်းနည်းတော့ရေးချင်းရော့ခြင်းတို့ဖြစ်နေရင်းတော့စာပြစီစီကိုလွတ်အောင်ဘယ်လိုရေးရမလဲဆိုတော့အထုတ်မှုတည်းရပေါ့ effort အခုတော့ကျွန်တော်တို့ကစာပြစီစီကမရှိတော့ဘူးဆိုတော့ဆရာညင်မင်းညိုစကားပါဒါဆရာညင်မင်းညိုကျွန်တော် credit ပေးပါဆရာညင်မင်းညိုပွဲတစ်ပွဲမှာပြောတာကျွန်တော်ပြောခြင်းတယ်လူငယ်ဆိုတော့ဒီလိုပဲအတူယူရတာပေါ့နော်ရင်းတော့ကျွန်တော်တို့ရက်ွက်ထဲမှာလူတစ်ယောက်ကရှောက်အောင်လူတရာမေးကြည့်တယ်69ယောက်ကနဝတ္တအစိုးရကိုမကြည့်နိုင်ဘူးလေစစ်အစိုးရကိုမကြည့်နိုင်ဘူးလေရှောက်အော်ရက်ွက်ထဲမှာလူတရာမေးကြည့်တယ်69ယောက်ကစစ်အစိုးရကိုမကြည့်နိုင်ဘူးလေအဲ့လိုရှောက်အော်တဲ့အခါကျတော့ခုနကကျွန်တော်အကူလို့ပေါ့ရရကဥက္ကဋ္ဌရောက်လာရရကဥက္ကဋ္ဌရောက်လာပြီလေးသန်းညွန့်နောက်မှာတော့မရောက်ပါဘူးရရကဥက္ကဋ္ဌရောက်လာပြီမင်းပါပြောနေရလဲဆိုတော့ရရကဥက္ကဋ္ဌမျက်လုံးကြည့်ပြီးပြောဟဲ့လူတရာမေးကြည့်တယ်69ယောက်ကရရကတော့မကြည့်နိုင်ဘူးဖြစ်တော့လူတရာမေးကြည့်တယ်69ယောက်ကစစ်အစိုးရကိုမကြည့်နိုင်ဘူးနဝတ္တအစိုးရကိုမကြည့်နိုင်ဘူးလေဟာမင်းတတေးကြလားတေးကြဆိုစကမ်းမှုဖုံးဆက်စကမ်းမှုရောက်စကမ်းမှုစကမ်းကိုဒူရုပ်ကခေါ်သွားတယ်စကမ်းမှုရှိရတော့စကမ်းမှုကထပ်မိတယ်မင်းဘာပြောတာလဲလူတရာမေးကြည့်တယ်69ယောက်ကစစ်အစိုးရကိုမကြည့်ဘူးမင်းတေးကြလားတေးကြအဲ့ဒါဆိုမင်းကိုဖမ်းပြီဆိုသူကဖမ်းငန်နေလဲကြောင့်ခဏနေဦးလဲကျွန်တော်ပြောစရာတခုရှိတရာမှာတယောက်တော့ကြီးနေတယ်ဗျအဲ့ဒါကြုတ်ပဲအဲ့ဒါစကမ်းမှုဖမ်းရမှာလဲအခက်ပေါ့သူဖမ်းရင်နဝတ္တဆိုတာကျင်းတဲ့သူဖမ်းတယ်လို့ပြင်ကျွန်တော်ရဲ့စာရေးစရာလေအဲ့လိုပဲအရင်ကမလွတ်လွတ်အောင်ရေးရတာအဲ့ဒါကျွန်တော်ပြောတာမဟုတ်ဘူးနော်ဆရာဆရာညီမင်းညိုပြောတဲ့ဘောမှာဆရာပြောတာကျွန်တော်ကြိုက်လို့မှတ်ထားတာကျွန်တော်လူငယ်တွေဆိုတော့ဒီလိုပဲလေကိုယ့်ရဲ့ရှိရစင်နီယာတွေရှိရပြန်တင်ရမှာပဲဆရာချူဦးညိုလို့ဆိုရင်ကျွန်တော်တို့အများကြီးတင်ရအောင်ကျွန်တော်အဖိုးရအောင်ရှိအောင်အဲ့တော့ကျွန်တော်တို့စာရေးစရာအရင်ကအဲ့လိုရေးခဲ့ရတာအခုတော့ဒီမိုကရေစီကိရောက်ပြီဆိုတော့လွတ်လွတ်လပ်ရေးလို့ရပြီပြောတယ်ကိုတောင်းဝင်လဲကိုယူအောင်ပါဘူးနော်စာရေးတာဘယ်တော့မှပတ်ဆိုင်ရတာမဟုတ်ဘူးတရားရင်ဆိုင်ရရင်မသက်တာဘူးနော်ကျွန်တော်ရှေ့နေစည်းနေတယ်စာမှုကစာဥစဲဥစာလောက်ပြောင်းသွားတယ်အဲ့တော့ဒါလည်းပြန်ပြီးတော့သတိထားရတယ်အဲ့တော့ခုနကျွန်တော်တို့ပြောသလိုကျွန်တော်နည်းနည်းလေးမိကုန်းပြတ်သွားတယ်အောင်မြင်ယုံကြည်မှုအတွက်အရေးကြီးတဲ့ကိစ္စ belief ပဲ sorry အောင်မြင်မှုအတွက်အရေးကြီးတာယုံကြည်မှု belief ဖြစ်တယ်အဲ့ဒါနဲ့ပတ်သက်ပြီးကျွန်တော် example လေးတစ်ခုပြောခြင်းတယ်အရင်တော့အတန်းတန်းထဲမှာကျွန်တော်တို့ဆရာတယောက်ကစတင်နေအဲ့ဒီအချိန်မှာကောင်လေးတယောက်ကဆရာကကြောက်တင်ပုံမှာရေးတာကပအခက်ဆုံးတင်ချာပု္ပ္ပစာကိုဆရာကကြောက်တင်ပုံမှာမေးခွန်းလေးရေးတာအဲ့ဒီအချိန်မှာဆရာကကပအခက်ဆုံးတင်ချာပု္ပ္ပစာလို့တော့အတန်းလေးကိုမပြောသေးဘူးเนาะသူတို့ကိုတွက်ခိုင်းမှုအတွက်ရေးတာပြီးတော့ဆရာတပည့်တွေကိုကြည့်ပြောတယ်မင်းတို့ဒါဟာကပအခက်ဆုံးတင်ချာပု္ပ္ပစာဖြစ်တယ်မင်းတို့တွက်နိုင်ရဲ့လားအဲ့လိုမေးတယ်အဲ့လိုပြောပြီးတော့ခဏနေတော့အတန်းထဲမှာမောင်မောင်ဆိုတဲ့ကောင်လေးကပြေးပြီးတော့ဝင်လာအတန်းနောက်ကျတော့ဆရာအတန်းနောက်ကျတာတိတ်ပြီးတော့ဒေါသထွက်တာအဲ့တော့သူ့ဆရာကိုသူကြောက်ကြောက်နေအတန်းနဲ့ရောက်အောင်ချင်းကြောက်တယ်မဟုတ်ကြည့်လိုက် white board မှာရေးထားတာကြတော့တင်ချာပု္ပ္ပစာတစ်ခုတွေ့တယ်အဲ့နဲ့သူကအရင်တော့လို့ပေးလို့ပေးစဉ် exercise လေ့ကျင့်ခန်းပဲဆိုရင်ကောက်ပြီးတွက်လာရေးလိုက်အဖြေရထွက်လာပြီဆရာကသွားပြဟာဆရာအဲ့ဟောသွားဟာဒါကပတ်အခက်ဆုံးတင်ချာပု္ပ္ပစာဒီကောင်အဖြေတောင်ထွက်နေပြီမဟုတ်တာရေးလျှောက်ရေးထားမှာပဲကြည့်လိုက်ဟာအဖြေကမှန်တယ်အဲ့တော့ဆရာတော်တော် surprise ဖြစ်သွားတာပေါ့နော်တော်တော်အံ့ဩသွားတယ်။ဘာဖြစ်လို့လဲဆိုတော့မောင်မောင်ဒီဒါကိုကပတ်အခက်ခဲဆုံးသင်ချာပု္ပ္ပစာလို့ तू မသိဘူး။မသိတဲ့အတွက် तू မယုံကြည်ဘူး belief မဖြစ်ဘူး။ तू ဘာလို့သိလဲ။ပုံမှန်နေ့စဉ်ပြည့်တဲ့လေ့ကျင့်ခန်းပဲ။လေ့ကျင့်ခန်းပဲလို့ဖြစ်ရတဲ့အတွက် तू တွက်နိုင်ရမယ်လို့ belief ဖြစ်တယ်ယုံတယ်။ပြီးတော့ဆရာဒေါသထွက်နေတဲ့အတွက် तू ကြောက်ကြောက်နဲ့ရအောင်ကိုတွက်ရမယ်ဆိုရယ်စိတ်ပိုင်းဖြတ်မှု commitment ရှိတယ်။အဲ့ဒီအတွက် तू ဒီလောက်ခက်ခဲတဲ့ပု္ပ္ပစာတကိုတွက်နိုင်တယ်။မောင်မောင်ကကပတ်အခက်ခဲဆုံးသင်္ချာပု္ပ္ပစာလို့ကြိုသိပြီးကြို belief ဖြစ်နေရင်တွက်နိုင်မှာမဟုတ်ဘူး။ဒါကြောင့်မို့ကျွန်တော်တို့ဘဝမှာယုံကြည်မှုဟာကျွန်တော်တို့အောင်မြင်မှုအတွက်လိုအပ်တဲ့ skills တွေကျွန်တော်တို့အတွက် effort တွေကိုထုတ်ပေးနိုင်ပါတယ်။ဒါလူငယ်တွေအားလုံးသိပါတယ်။နောက်ကခွေးလိုက်လာရင်ကျွန်တော်တို့ပြည့်တခါတလေကြရင်ပုံမှန်အချိန်မှာမခုံနိုင်တဲ့ဟာတွေတော့ကျွန်တော်တို့ခုံမိတာပဲ။အဲ့တော့ကျွန်တော်တို့ဘဝမှာကိုယ်အောင်မြင်နိုင်တယ်ဆိုတာယုံပါ။တော်တော်များများမေးတယ်ကျွန်တော်ဟိုလူငယ်တွေတော်များပွဲသွားတယ်နယူးယောက်မှာမွေးတဲ့လူငယ်တယောက်နဲ့ရန်ကုန်မှာမွေးတဲ့လူငယ်တယောက်မြန်မာနိုင်ငံမှာမွေးတဲ့လူငယ်တယောက်ကဘာကျော်ဖို့ chance တော်တော်ကွာတာပဲဟုတ်တယ်လို့လည်းပဲသူပြောတယ်နော် Justin Bieber တို့ဘာလို့ဆိုရင်ကျွန်တော်တို့ကဒီနိုင်ငံမှာမွေးလို့လည်းကဘာမကျော်နိုင်ဘူးလေအဲ့လိုပြောတယ်ကျွန်တော်တို့မှာကဘာကျော်ပုဂ္ဂိုလ်တွေအများကြီးရှိပါတယ်နော် Coca-Cola လိုမျိုး International Brand ပေါ့ Coca-Cola ဆိုနိုင်ငံတိုင်းမှာပြောလိုက်တိုင်းသိတယ်အဲ့လိုမျိုးကျွန်တော်တို့နိုင်ငံတိုင်းမှာပြောလိုက်တိုင်းသိတယ် National ထက်ကျော်ပြီးတော့ International Brand တွေကျွန်တော်တို့နိုင်ငံမှာအများကြီးရှိပါတယ်သုံးတော့ပဲကျွန်တော်ပြောချင်တာဘုကျော်အောင်ဆန်းဦးတန်းနဲ့ဒေါအောင်ဆန်းစုကြည်ကြိုက်တဲ့နိုင်ငံသွားကြည့်လူတိုင်းသိတယ်နော်အဲ့
ဒီဘက်ခက်မှာတော့တမရာယူဦးသိန်းစိန်နဲ့ပါလာပြီ Time Magazine ရဲ့ဩဇာအရှိဆုံးပုဂ္ဂိုလ်တရားစီရင်မှာပါလာတယ်ဒါလေးပဲကျွန်တော်ကြိုဆိုရမှာပဲเนาะကျွန်တော်တို့ရဲ့မြန်မာခေါင်းဆောင်တယောက်ဟာ International Brand နဲ့ကိုရောက်လာပြီအဲ့တော့ကျွန်တော်တို့လူငယ်တွေအနေနဲ့မှတ်ပါတယ်ဒါပေမဲ့အရင်ခက်ကတော့နိုင်ငံခြားထွက်မှဖြစ်မယ်ကျွန်တော်တို့နိုင်ငံမှာအချင်းကြီးအကြောင်းအကြောင်းကြောင့်နိုင်ငံမှာအရေးချင်းရှိတဲ့လူငယ်တွေအတွက်တချို့နေရာတွေဟာမရှိဘူးမှတ်ပါတယ်ဒါအရင်ခက်ကဒီဘက်ခက်မှာတော့ကျွန်တော်တို့စီမှာ right time right place ပါဒီအချိန်ကကျွန်တော်တို့နိုင်ငံမှာเนาะ democracy ခက်ကိုပြောင်းနေတယ်ကျွန်တော်တို့ဘဝတသက်တာမှာလုံးဝမရတဲ့အခွင့်အရေးတွေဒီနိုင်ငံမှာအခုရနေတယ် right time right place ပဲဖြစ်တယ်သူများတွေကဒီနိုင်ငံကိုသူများနိုင်ငံသားတွေကစီးပွားရှာဖို့လာနေတဲ့အချိန်မှာကျွန်တော်တို့လူငယ်တွေကပြန်ထွက်သွားတယ်ကိုအိမ်ခွေးမှာကိုနိုင်အောင်ကြိုးစားဖို့လိုပါတယ်။သို့တော်လည်း right time right place မှန်တယ်။ဘာမှမလုပ်ရင်တော့မရဘူး။ဟုတ်တယ်နော်။ကျွန်တော် right time ဖြစ်တယ် right place ဖြစ်တယ် at fault ကျွန်တော်တို့အားထုတ်ဖို့လိုတယ်။ဘာမှမလုပ်ဘဲနဲ့ကျွန်တော်တို့အစိုးရလုပ်သမျှကိုထိုင်ပြီးတော့ကျွန်တော်တို့ဆန္ဒဖော်ထုတ်နေလို့တော့မရဘူး။နော်ကျွန်တော်တို့ဆန္ဒဖော်ထုတ်တာခွင့်ပြုတယ်။ဆန္ဒကိုဖော်ထုတ်ပါ။ဒါမှမဟုတ်ကျွန်တော် next step ဆန္ဒကိုဖန်တီးဖို့ကြိုးစားပါ။နော်။လူဆိုတာလူသားရဲ့တိတ်ခါရှိတယ်။ကိုလိုချင်တဲ့ဆန္ဒကိုဖော်ထုတ်ပြီးအဲ့ဒီဆန္ဒကိုအစိုးရဖန်တီးတဲ့အခါမှာကျွန်တော်တို့ကူညီပေးရမယ်။ဟင်ဆိုတော့လုံးသမားကိုထိုင်ပြီးတော့ကျွန်တော်တို့ကန့်ကွက်နေလို့မရအောင်ဆန္ဒဖော်ထုတ်ပါဒါပေမဲ့ကိုဖော်ထုတ်တဲ့ဆန္ဒကိုကိုဖန်တီးဖို့အတွက်လူသားတွေတာဝန်ယူရမယ်ဒီအားကြောင့်လို့ကျွန်တော်တို့လူငယ်တွေအနေနဲ့အပြည့်အပြတ်သဘောတူရလေးနည်းနည်းလျှော့ပြီးတော့ကျွန်တော် participation လုပ်စေချင်ပါတယ်တခုတော့ရှိတယ်ဗျယုံကြည်တဲ့အခါမှာလူငယ်တွေကကျွန်တော်လူငယ်တွေကိုစားပြုပြီးပြောရတဲ့လူငယ်တွေကလူကြီးတွေထက်ပို့ပြီးတော့ယုံကြည်မှုပြင်းထန်တယ်နော်လူငယ်တွေကအဲ့တော့လူကြီးဆိုတာအသက်ကြီးလာရင်ကျွန်တော်တို့ကထောက်ထားငင်းညာကြရရှိရဘူးအဲ့တော့ကျွန်တော်တို့ဒီလိုပဲနိုင်ငံရေးလုပ်တယ်ဆိုရင်လည်းငယ်တုန်းမှလုပ်ကြတာကြီးလာရင်တိတ်မလုပ်ကြတော့ဘူးအဲ့ဒါဆိုမိသားစုတွေဘာတွေဖြစ်လာပြီဆိုတော့เนาะအလူငယ်က belief ဖြင့်အရန်ပြင်းထန်တယ်ကျွန်တော် example လေးတစ်ခုပြောပြမယ်တခါတော့မျိုးတစ်မျိုးမှာမိုးခေါင်လို့ဆိုပြီးတော့ကျွန်တော်တို့ကမိုးခေါ်တယ်ဟာမိုးတွေကအရန်ခေါင်နေဆိုလူကြီးတွေကစုပြီးတော့အဲ့မျိုးပြင်းကကွင်းပြင်းတစ်ခုထဲမှာမိုးခေါ်ပွဲလုပ်တယ်အဲ့လုပ်တဲ့အချိန်မှာမိုးခေါ်ပွဲကိုညနေလုပ်ကြတော့မိုးခေါ်ပွဲကိုလာတဲ့လူတွေကဒီလိုပဲပေါ့လူတွေကအများကြီးပဲအဲ့ဒီအချိန်မှာမိုးခေါ်ပွဲရောက်တော့ကြည့်လိုက်တော့ကောင်လေးတယောက်ပဲလက်ထဲမှာထီးလေးကင်ပြီးတော့လာဟာအဲ့ကောင်လေးဘာလို့ထီးယူတာလဲမျိုးတော့ဟာတဲ့အန်ကယ်တော့ပဲမိုးခေါ်မယ်ဆိုတော့မိုးခေါ်ရင်မိုးရွာမှာပေါ့တဲ့မိုးရွာရင်တာထီးယူလာတာလူကြီးတွေကမိုးစာလာခေါ်တယ်မိုးရွာမယ်ဆိုတာမယုံဟုတ်တယ်ဟုတ်ကလေးလေးကယုံတော့ထီးလေးပါတာသူတယောက်တည်းပါအဲ့တော့ကျွန်တော်တို့လူငယ်တွေရဲ့ belief ကပြင်းထန်ပါတယ်ကျွန်တော်တို့ဒီဘက်ခင်မှာလူငယ်တွေကိုကျွန်တော်ပေးချင်တဲ့ message ကကျွန်တော်တို့ဒီဘက်ခင်ဒီလူငယ်တွေကလူကြီးတွေကိုခွင့်လွှတ်ရတဲ့ခင်ဖြစ်ပါတယ်လူကြီးတွေကိုလူငယ်တွေသဘောထားကြည့်ကြပါကျွန်တော်ဒါပဲပြောချင်တယ်လူငယ်တွေအနေနဲ့လူကြီးတွေကိုသဘောထားကြည့်ပါလူကြီးတွေလောက်တာကိုခွင့်လွှတ်ပါကျွန်တော်တို့လူငယ်တွေအနေနဲ့ကိုယ်တော်ဝင်ကိုကြည့်အောင်လုပ်ပါဒါလေးပဲပြောချင်တယ်လူကြီးတွေကိုထိုင်ပြစ်မတင်နေပါနဲ့တော့ကျွန်တော်တို့အဲ့လိုအပြစ်တင်နေတန်တရားပြီးတော့မှမဟုတ်ဘူးအဲ့တော့ကျွန်တော်လူကြီးတွေကိုခွင့်လွှတ်လိုက်ကျွန်တော်တို့နိုင်ငံမှာဗျောင်းပြန်ဖြစ်ပါတယ်လူငယ်တွေကလူကြီးတွေကိုခွင့်လွှတ်ပါတယ်ကျွန်တော်ပြောချင်တယ်နော်ဒါလေးနဲ့ကျွန်တော်ရှေ့ဆက်သွားမယ်ဆိုတော့ဒါအောင်မြင်တဲ့နိုင်ငံတစ်နိုင်ငံဖြစ်လာနိုင်ပါခုနပြောသလိုပေါ့ဗျာအရှုံးမျိုးမျိုးလိုက်တဲ့ကိစ္စတွေမျိုးမျိုးမလိုက်နဲ့တော့လीနော်ကျွန်တော်တို့နော်ကျွန်တော်တို့ဘရာဇီးကိုကျွန်တော်တို့နိုင်အောင်လဲကြိုးစားလို့ရပါတယ်နော်တခုတော့ရှိရအပြူသဘောစိတ်ထားလေးတွေပေါ့အဲ့တော့အောင်မြင်မှုကိုသွားတဲ့အခါမှာကျွန်တော်တို့အနေနဲ့အကြောင်းအကျိုးဆက်ဆက်ပြီးတော့ယုံမှုလို့ရတယ် cause and effect ပေါ့ကျွန်တော်ကဖြစ်သမျှအကြောင်းအကောင်းကြီးပဲလို့ပြောခိုင်းတာမဟုတ်ဘူးအစိုးရလုပ်သမျှကောင်းတယ်လို့ကျွန်တော်ပြောခိုင်းတာမဟုတ်ဘူးသို့တော်လည်းကျွန်တော်တို့ဟာတခုခုယုံကြည်တဲ့နေရာမှာမျက်စိမိတ်ပြီးယုံလို့မရဘူးအကြောင်းနဲ့အကျိုး cause and effect ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကျွန်တော်လေးစားတာကျွန်တော်ထေရဝါဒဗုဒ္ဓဘာသာရေးခေါင်းဆောင်ဖြစ်တဲ့ဂေါတမဗုဒ္ဓဂေါတမဗုဒ္ဓကိုလင်းတိုင်းကျောင်းတိတ်တထမင်းသားဘုရားတွေကလေးစားတယ်ဗုဒ္ဓမဖြစ်မီတွေကလေးစားတယ်အဲ့တော့မေးစရာရှိတယ်တိတ်တထမင်းသားဘုရားအင်ရှင်မင်းသားဘုရားနဲ့ထီးနန်းသုံးဆောင်မှာလောကစည်းစိမ်တွေကိုခံစားနေတဲ့မင်းသားတစ်ပါးကိုမင်းကဘာလို့လေးစားတာလဲတိထရမင်းသားဟာသူ့ဘဝမှာသူ့ရဲ့ယုံကြည်မှုအတွက်သူ့ဘဝကိုသူနှိမ့်ညွတ်ပြီးတော့အကောင့်တက်ပေါ်တာဖြစ်တယ်။သူဘာအောင်ယုံလဲဆိုတော့ဘဝဆိုတဲ့နေရာမှာနောက်တစ်ခါမွေးဖို့ reborn next time reborn နောက်တစ်ချိန်ပြန်မွေးရဆိုတာမရှိဘူးဆိုတာလောကကြီးမှာနောက်တစ်ချိန်ပြန်မမွေးတော့ဘူးတဲ့နေရာရှိမယ်ဆိုတာသူယုံတယ်။အဲ့ဒီယုံကြည်ချက်ကိုသူ believe ဖြစ်တယ်။ believe ဖြစ်တဲ့အတိုင်းသူအားထုတ်တဲ့အချိန်မှာကျွန်တော်တို့လောကရဲ့အထူးထိပ်အောင်မြင်မှုဖြစ်တဲ့ဂေါရမဗုဒ္ဓအဖြစ်ပွင့်ထွန်းတယ်အဲ့တော့တိတ္ထရမင်းသားဟာတိတ္ထရမင်းသားဘုရားမှာလည်းကျွန်တော်တို့လေးစားစရာကောင်းပါတယ်တခုတော့ရှိတာပေါ့လေလေးတင်ချင်းတဲ့ကဘာတသိန်းသူက practice ပေါ့လေးချင်းကနေလှုပ်လာလို့လည်းပါတာပေါ့နော်ပုံမှန်လင်းတိုင်းကျွန်တော်အဲ့လိုအနေထားရှိပါလားဘယ်လှုပ်မလဲနော်စကြဝဠာမြင့်မဲ့လှုပ်မှာပေါ့ဘယ်နဲ့တောထွက်မလဲတောထွက်ရင်တော့မက်တင်မိုးလွင်ရှီကသွားခေါ်လိုက်အောင်မော်တယ်အဲ့တော့ကျွန်တော်တို့ကခုနပြောသလိုယုံတဲ့နေရာမှာကျွန်တော်တို့ cause and effect တော့မျက်စိမေ့ယုံခိုင်းတာမဟုတ်ကျွန်တော်တို့ပြည်သူလူထုဒါပေမဲ့ကျွန်တော်တို့ဒီအကြောင်းနဲ့အကျိုးဆက်ဆက်ပြီးတော့ကျွန်တော်တို့ဘဝမှာအပြူသဘောတွေးပြီးယုံမယ်ဆိုရင်ကျွန်တော်တို့နိုင်ငံဖွံ့ဖြိုးမှုမှာကျွန်တော်တို့ကအုတ်တချက်သေးတဲ့ဘွင့်ပါဝင်ရာကျွန်းနဲ့မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့လူငယ်တော်တော်များများအားငယ်တယ်ကျွန်တော်တို့ထက်မြင်မာတဲ့ပုံကိုယ်တွေကိုတွေ့ရင်ကျွန်တော်တို့အားငယ်တယ်ဟင်အားငယ်ပြီးရင်လူကဘာဖြစ်လဲဆိုတော့အားကြတယ်အာဒီတထည်လေးရောက်ကျွန်တော်ရှေ့ကကားနဲ့ဖြတ်သွားသူ့ကိုကျွန်တော်ကြည့်ပြီဟာငါဘဝကလမ်းမေးမှာကလှုပ်ရှားနေရတယ်အားငယ်
အားငယ်ပြီးလူငယ်တယောက်အနေနဲ့အားကြအားကြပြီးဘာဖြစ်ရလဲဆိုတော့ကျွန်တော်အားထုတ်တယ်နော်ဆရာဦးအောင်တင်စကားပါအားငယ်တယ်အားကြတယ်အားထုတ်မယ်အားထုတ်မှအားထွက်မယ်အားထွက်မှအောင်မြင်မယ်ဒါရှင်းရှင်းလေးပဲဒါပေမဲ့ကျွန်တော်တို့နိုင်ငံမှာလူငယ်တွေကျွန်တော်တို့လူငယ်တွေတော်တော်များများအားငယ်တဲ့အဆင့်မှာရက်နေတဲ့လူငယ်တွေကများတယ်တချို့ကျတော့အားကြတဲ့အဆင့်ကိုရောက်လာတယ်ဒါပေမဲ့အားထုတ်တဲ့အဆင့်ကိုရောက်တဲ့လူကတော့ကျွန်တော်တို့နိုင်ငံမျိုးတွေမှာအချိုးအစား 5% 10% လောက်ပဲရှိတယ်ယနေ့နိုင်ငံမှာအောင်မြင်နေတဲ့သူတွေအားလုံးကအဲ့ဒီ 10% ပဲ။အဲကျွန်တော်တို့လောကမှာအားထုတ်ဖို့အဆင့်ကိုကျွန်တော်တို့ရောက်အောင်ကြိုးစားဖို့လိုတယ်။အားကြတာတော့အားကြတာပေါ့ဗျာ။သမ္မတအိုဘားမားမြန်မာနိုင်ငံလာ။ဟိုမစ္စတာအိုဘားမားအမေရိကန်နိုင်ငံကဖုန်းဆက်တယ်။ကျွန်တော်တို့ဟိုဖိတ်စာလာထုတ်လို့ရတယ်။ကျွန်တော်ပို့မပေးမလားဘူး။အိမ်ကပို့မပေးမလားဘူးလို့ကျွန်တော်တို့ခင်ဗျားတို့ကျွန်တော်တို့စီဖိတ်ရမှာပေါ့နော်။အဲ့တော့အိုဘားမားလာတာမှန်ပါတယ်။ကျွန်တော်တို့ပြည်သူလူထုတွေ TV ရှေ့ကလည်းကြည့်ကြတယ်အကုန်ကြည့်ကြ။ကျွန်တော် Sky Net က interview တစ်ခုမှတွေ့လိုက်တယ်။ဒီနေ့ကျမအလုပ်တော်မသွားဘူးတဲ့သမရအိုဘားမားလာအောင်လို့လာကြုံနေတာတဲ့တချို့လေ TV ရှင်းကနေအိန္ဒိယခွာလို့မခွာတော့ဘူးကျွန်တော်တို့ကသူများနိုင်ငံကိုအားကြပါတို့ဆိုလေကိုယ့်အလုပ်ကိုလုပ်ဖို့လိုတယ်ကျွန်တော်တို့အလုပ်ကိုပြစ်ပြီးတော့ကျွန်တော်တို့အားကြနေလို့မရဘူးနော်သူများကိုအားကြပါအားငယ်ပါတို့ဆိုလေအားထုတ်ရမယ်နော်အမေရိကန်နိုင်ငံကြီးဖွံ့ဖြိုးတယ်မှန်ပါတယ်ဒါပေမဲ့နိုင်ငံတိုင်းကသူ့ရဲ့သူ့နိုင်ငံသူ့လူမျိုးအကျိုးစီးပွားအတွက်သူလုပ်တာပဲနော်အဲ့တော့ကျွန်တော်တို့လူမျိုးတွေကတစ်ခါလေးမှာခုနလိုပေါ့ဒီနေ့သမရအိုဘားမားကိုအလုပ်ပြစ်ပြီးလာကြိုးသလိုဖြစ်နေအဲကျွန်တော်တို့အဲ့လိုအလုပ်ပိတ်လိုက်တဲ့အတွက်ကျွန်တော်တို့နိုင်ငံ productivity တရက်လျော်သွားတယ်။သူ့ရဲ့လောကတရက်လျော်သွားတယ်။ကျွန်တော်တို့နိုင်ငံရှေ့ဆက်ဖို့အတွက်အဲ့ဒီလောကဒီတစ်ခါတည်းလေးမှာအုတ်တစ်ချက်တည်းတဝင်ဖြစ်ပါတယ်။အဲ့တော့ Obama ကိုလည်းအားကြပါ American နိုင်ငံလည်းအားကြပါမခံချင်စရာမွေးပါ။မွေးတော့မွေးပါလေ။ဟိုတနေ့က Pro Box Car Design နောက်မှာရေးတာကျွန်တော်ကြိုက်တယ်။ဒီတည်းကလူတွေတွေ့ဦးမှာပေါ့။သူကရေးတာအရက်ရောဆုံးကစေတနာတဲ့အဖောက်ဖြတ်ဆိုတာစီကန်တဲ့အဲ့ဒါမြန်မာဒါတွေပြင်ရအောင်ရေးတာအဲ့လိုရေးထားပြီးတော့အဲ့ဒါကျွန်တော်တော်တော်သဘောကျသွားတယ်အနားကပ်ပြီးကြည့်တော့အဲ့ဒီကလမ်းမြောင်းမြန်ကြီးရတာအဲ့တော့ကျွန်တော်တို့အဲ့လိုပေါ့နော်ကိုကလည်းသူများကိုပြောတယ်ကိုကိုကလည်းကိုပြန်ဆန်းစစ်ဖို့လိုတာပေါ့နော်မှန်ပါတယ်ပြင်ရမယ်တော့လည်းဘယ်သူတွေပြင်ရမလဲကျွန်တော်တို့ကစပြင်ရမှာကိုကိုကစပြင်ပြောင်းလဲရမယ်ပြောင်းလဲရမယ် change ထားအော်တယ်change ဆိုတာကျွန်တော် change ရန်ကြီး change ပြောတာနော်ဟို change ian change ကိုပြောတာမဟုတ်ဘူးနော်တော်တော်နဲ့ change နေရောက်တာအဲ့တော့ change ဆိုပြီးထားအော်တယ်ပြီးတော့အားလုံးပြောင်းလဲဖို့လိုအပ်တယ်ပြီးသွားတယ်သူကစင်ဘောကစင်တော့ပြောတယ်ငါမပါဘူးတဲ့အဲ့တော့ကျွန်တော်တို့ကိုကစပြောင်းအောင်ပဲကျွန်တော်တို့ကနော်နိုင်ငံကိုကောင်းခြင်းအစိုးရကိုကောင်းခြင်းကျွန်တော်တို့ကစပြောင်းအောင်ပဲပြည်သူလူထုကစပြောင်းအောင်အစိုးရကိုကြည့်ပဲကျွန်တော်တို့အားလုံးအပြစ်ပုံချနေလို့မရအောင်အဲ့တော့ခုနကျွန်တော်တို့ပြောသလိုအားငယ်အားကြတဲ့အဆင့်ကနေကျွန်တော်တို့လူငယ်တွေဒီယနေ့မှာအားထုတ်တဲ့အဆင့်ကိုရောက်ရမယ်အဲ့တော့ဘယ်အချိန်စလုပ်အောင်လဲဆိုတော့ဒီနေ့ပဲကျွန်တော်တို့စလုပ်အောင်မာသထရီဇာပြောခဲ့တဲ့စကားလေးတစ်ခုကျွန်တော်ကြိုက်တယ်လှုပ်ချင်တဲ့အချိန်ဟာတဲ့စတင်တဲ့အချိန်ပဲတဲ့စတင်တဲ့အချိန်ဟာနောက်မကျတဲ့အချိန်ပဲလုတ်ချင်တဲ့အချိန်ဟာစတင်တဲ့အချိန်ပဲတဲ့စတင်တဲ့အချိန်ဟာနောက်မကျတဲ့အချိန်ပဲအဲကျွန်တော်တို့လုတ်ချင်တဲ့မြကျွန်တော်တို့လုတ်ချင်တဲ့အချိန်ဟာတကယ်စတင်တဲ့အချိန်ပဲကျွန်တော်တို့ဘယ်တော့မှနောက်ကျတယ်ဆိုတာမရှိဘူးနော်260လောက်နောက်ကျခဲ့တယ်ခဏထားဖို့ဗျာနော်ကျွန်တော်အသက်26နှစ်ရှိပြီပြောရဲဟိုတနေ့ကဆရာခြေဦးညွန်နဲ့ဇာကပြော26နှစ်ရှိပြီမင်း26နှစ်မရှိသေးပါဘူးကွာနှစ်နှစ်ပဲရှိသေးတယ်လူဖြစ်တာနှစ်နှစ်ပဲရှိသေးတယ်လူလိုနေရတာနှစ်နှစ်ပဲရှိသေးတယ်အဲတော့ကျွန်တော်တို့ကခုနပြောသလိုပေါ့အဲ့ဒါကြီးခဏဖယ်ထားလိုက်ပါတော့ဗျာနော်ကျွန်တော်တို့အရှိကိုတွားကျင်တယ်နောက်ပြန်မလဲကျင်ဘူးပြောရင်နောက်ပြန်မလဲစေကျင်ကျွန်တော်တို့ကလည်းနောက်ပြန်မတွေးဘူးလို့လေเนาะကျွန်တော်တို့ကလည်းကိစ္စတွေကိုကျွန်တော်တို့တိတ်ပြီးတော့ချီးကျောက်ယူနေပြီးတော့ကျွန်တော်တို့တိတ်လောက်တယ်မြန်မာလူမျိုးတွေကနော်ဟာမဟုတ်တဲ့အထိမ့်အမှတ်တွေမလုပ်ပါနဲ့တော့ကျွန်တော်ကဒါဘယ်သူမှမကျွန်တော်ပြောတာမဟုတ်ကျွန်တော်ကိုယ်ပိုင်ယုံကြည်ခြင်းနဲ့လူငယ်စာရေးဆရာတယောက်အနေနဲ့ပြောတာအဘုသူဖြစ်စရာကိစ္စကျွန်တော်တို့ဂေါတမဗုဒ္ဓကပြောခဲ့တယ်အဘုသူတရားဆိုတာပြန်ပွားပြရမယ့်ကိစ္စမဟုတ်ဘူးเนาะကျွန်တော်တို့ကုသိုလ်တရားတွေပဲပွားများမှာဟိုးလုံးကကျွန်တော်တို့အရိုက်ခံထိခဲ့တာကျွန်တော်တို့တက်ခံထိခဲ့တာမီးရှို့ခံထိခဲ့တာအထိမ့်အမှတ်ပေါ်တွေလုံးမနေပါနဲ့တော့အဲ့ဒါတွေကလုံးစရာကိစ္စမဟုတ်နိုင်ငံရှက်ဖို့ကောင်းတယ်ဟုတ်တယ်ကိုယ့်လူမျိုးကိုယ့်လူမျိုးပြန်လုပ်တဲ့ဟာတွေ260ပြည့်5နှစ်ပြည့်ပြန်မလုပ်ပါနဲ့တော့ကျွန်တော်အဲ့လိုပြောလို့လင်းတန်းညွန့်တို့မခံခဲ့ရလို့ပြောတာမဟုတ်ပါဘူးကျွန်တော်တို့ကကျွန်တော်ထေရဝါဒဗုဒ္ဓဘာသာဝင်တွေပဲကောင်းတာတွေကိုပြန်ပွားများပါအရှိတို့သွားနေတဲ့အချိန်မှာနောက်ပြန်တွေးတာတွေကိုကျွန်တော်တို့ကမလုပ်စေချင်ပါဘူးဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ယူဆက popular ဖြစ်ချင်မှာဖြစ်ပါမယ်ဒါပေမဲ့ကျွန်တော်ဒီလူငယ်စာရေးဆရာတယောက်အနေနဲ့ကျွန်တော်ယူဆက်ကိုကျွန်တော်ပြောတာဖြစ်ပါတယ်အဲ့ကျွန်တော်တို့ခုနပြောသလိုပေါ့ရည်ရွယ်ချက်ရှိမယ်ဆိုရင်ကျွန်တော်တို့ဘာလုပ်အောင်လဲဆိုတော့ခုနကျွန်တော်တို့အောင်မြင်မှုအတွက်သွားတဲ့ step လေးတွေကျွန်တော်ပြောချင်တယ်ဘာဖြစ်လို့ဆိုတော့ကျွန်တော်တို့ကစာပေဟောကျိုးပွဲဆိုတာတစ်ခါတလေကြာရင်ဟိုစာပေဟောကျိုးပွဲမှာစာရေးဆရာကြီးပြောတယ်ရည်တယ်လက်ခုပ်တီးတယ်ပြီးဟောကျိုးပွဲလည်းပြီးသွားတယ်ဘာတွေပြောတော့မှလည်းမသိတော့နော်အဲ့လိုလိုဖြစ်နေကျွန်တော်က duration ပေါ့ကျွန်တော်တို့ text ဆိုတစ်ခုမှ lecture ပေးသလိုပဲစာပေဟောကျိုးပွဲပြီးသွားရင်ဒီကပရိသတ်အနေနဲ့မနေ့ပြန်ကိုယ့်ရဲ့ daily life မှာအသုံးချစရာ applying တခုတော့ကျွန်တော်တို့ကရစေချင်တယ်ဒါကျွန်တော်တို့စာရေးဆရာတွေစေတနာကျွန်တော်တို့နိုင်ငံဒီအချိန်ချင်းမှာအစိုးရကိုကျွန်တော်တို့ထိခိုက်တာတွေပြောတယ်အစိုးရကိုတိုက်ခိုက်တယ်ဟာတာတွေပြောလက်ခုပ်တွေတီးတယ်ဒါနဲ့ပဲစာပြေဟောပြောပို့ရပြီးရမယ်ခင်မဟုတ်တော့ကျွန်တော်တို့အလုပ်လုပ်ဖို့လိုတဲ့ခင်ရောက်နေပြီအဲ့ဒီခင်မှာတော့ကျွန်တော်တို့ကကိုယ့်အတွက်လည်းကြံသွားစေချင်တဲ့အတွက်ကျွန်တော်ဟောပြောမှုကတော့ကျွန်တော်
structural နဲ့ကျွန်တော်ပြောပါမယ်အဲ့တော့ကျွန်တော်အောင်မြင်မှုအတွက်ခုနကျွန်တော်ပြောခဲ့သူယုံကြည်မှုရှိရမယ်ယုံကြည်မှုရှိဖို့အတွက်ကျွန်တော်တို့အားကြနေအားထုတ်တဲ့အစဉ်ကိုတွားရမယ်တွားပြီဆိုရင်လူတိုင်းမှာရည်ရွယ်ချက်ရည်မှန်းချက်ရှိဖို့လိုတယ် objective လို့ခေါ်ပါတယ်ရည်ရွယ်ချက်မရှိတဲ့သူကကျွန်တော်တို့ဘယ်နဲ့ကမ္ဘာပေါ်မှာရည်ရွယ်ချက်မရှိတဲ့နိုင်ငံရည်ရွယ်ချက်မရှိတဲ့သူတွေဘယ်တော့မှမအောင်မြင်ဘူးကျွန်တော်တို့ကအဲ့တော့ကျွန်တော်တို့ပုံမှန်ရန်ကုန်ကနေမန္တလေးသွားတယ်ဗျာကျွန်တော်တို့အောင်မင်္ဂလာကောင်းဝင်းဝင်သွားတယ်ကျွန်တော်တို့ရန်ကုန်ကနေမန္တလေးသွားတဲ့ခရီးလေးတစ်ခုတော့ကျွန်တော်တို့ဘယ်ရောက်ရောက်ဆိုပြီးတွေ့တယ်ကတက်စီလာမသိဘူးလေကျွန်တော်တို့နော်ဘယ်ကိုသွားမယ်ဆိုတာကိုမသွားမီရကြိုသိမှကျွန်တော်တို့အဲ့ဒီကားပေါ်တက်တယ်ဘဝဆိုတဲ့ခရီးရှည်ကြီးကြတော့ကျွန်တော်တို့ကဘယ်ကိုရောက်ရောက်သွားနေကြတယ်အဲ့တော့ဘဝမှာ objective ရည်ရွယ်ချက်ရှိဖို့လိုတယ်ရည်ရွယ်ချက်ကိုကျွန်တော်တို့ management မှာတော့ဗာပြောလဲဆိုတော့ smart objective ဖြစ်တယ်လို့ပြောကျွန်တော်ဟောပြောပွဲမှာခဏခဏပြောပါလူကျွန်တော်တို့ကရုပ်သွင်ခန္ဓာတွေအင်ဂျင်အဝတ်စားတွေမော်တော်ကားတွေစမတ်ကြအောင်အရန်အထုတ်တယ်မော်ဒယ်တွေလဲကြတယ်ကိုယ့်ကိုယ်ကိုကြတော့ကျွန်တော်တို့စမတ်ဖြစ်အောင်စိတ်ကိုစမတ်ဖြစ်အောင်အာမထုတ် SMART smart ra အင်္ဂလိပ်စာကိုအတူကောက်ယူလာတာပါသူမှာဝိသေသလက္ခဏာတစ်ခုစီရှိပါတယ် SMART S ဆိုတာစပြီးတော့ကျွန်တော်ပြောပါမယ် S က specific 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 တိကျရမယ်ကျွန်တော်ရွေချက်ကတိကျရမယ်ကျွန်တော်ငယ်ရောပြောရဲဆရာကြီးဖြစ်ချင်တယ်လင်းတိုင်းညွန်ကြီးလာရင်ဆရာကြီးဖြစ်ချင်တယ်လင်းတိုင်းညွန်ကြီးလာတော့ဆရာကြီးဖြစ်လာတယ်စိုက်ကားဆရာကြီးအဲ့တော့ကျွန်တော်တို့ဗာကိုယ်ယူရချက်က specific တိကျရမယ်နော်ကိုယ်ယူရချက်ကိုယ်ဘယ်လိုသွားချင်ဆရာဝင်းဖြစ်ချင်တယ် not specific နှလုံးရောဂါအထူးကိုဆရာဝင်းဖြစ်ချင်တာလား as specific ဖြစ်ရကျွန်တော်တို့နိုင်ငံမှာယူရချက်တွေ smart မကြခဲ့လို့နိုင်ငံကြီးကလည်း smart မကြခဲ့တာအားလုံးအတူပဲမြမအာကစားကဘာကိုလွှမ်းရမယ်ဆိုတော့ကြားပါလေနော်ကျွန်တော်တို့မြမအာကစားဆိုတာထုတ်စီးတိုးတာတော့နော်ဂေါ်လီရိုက်တာတော့မြမအာကစားကြက်ဖောက်ခွတ်တာတော့အဲ့ဒါတွေကဘာကိုလွှမ်းလို့မှမရတာနော်ကျွန်တော်တို့က not specific ခင်မီဖွံ့ဖြိုးတိုးတက်တော့နိုင်ငံတော်တကြီးတည်းကတိဆောက်ရေး not specific ခင်မီဖွံ့ဖြိုးတိုးတက်တာ what is ဘယ်ဟာကိုခင်မီဖွံ့ဖြိုးတိုးတက်တယ်လို့ပြောတာလဲတရားကြီးတွေအများကြီးဆောက်လိုက်တာခင်မီဖွံ့ဖြိုးတိုးတက်တာဟောကျွန်တော်တို့အစိုးရတက်လာတဲ့အချိန်မှာအရင်အစိုးရတက်တရားကြီးအစင်းပေါင်း4000ကျော်ကျွန်တော်တို့စောက်ပြီးပါပါဘူးအဲ့ဒီအချိန်မှာယူရီးယားကတရားကြီးအစင်းပေါင်း4000လောက်စောက်ပြီးပါကျွန်တော်ကိုယ့်ကိုယ်ကိုပြန်တိုင်းရှင်နေတယ်အများနဲ့နိုင်ရှင်ပါပြီးရင်ကျွန်တော်တို့ပါလေကျွန်တော်တို့ရွေချက်တည်တိကျမယ်ကျွန်တော်တို့ကခင်မီဖွံ့ဖြိုးတိုးတက်တော့နိုင်တော်တကြီးတည်းတိဆောက်ရေးလုပ်နေတဲ့အချိန်မှာမလေးရှားမှာမဟာသီရမိုဟာမက်ကရွေချက်ကိုသူတက်တက်လာချင်းချလိုက်တယ်2016ခုနှစ်မှာမလေးရှားနိုင်ငံဟာဖွံ့ဖြိုးပြီးနိုင်ငံဖြစ်ရမယ် very smart objective เนาะကျွန်တော်တို့မလေးရှားနိုင်ငံဖွံ့ဖြိုးပြီးနိုင်ငံကျွန်တော်ခုန smart ကိုပြောနေတာတလုံးမရှိသေးလို့ s က specific တိကျမယ် m က measurable တိုင်းတန်နိုင်ရမယ်တထည့်ဖြစ်ချင်တယ် not measurable တိမ်တောင်းချမ်းသာကျင်တာလားတိမ်တန်းချမ်းသာကျင်တာလားမြန်မာနိုင်ငံမှာချမ်းသာကျင်တာလားကဘာမှာချမ်းသာကျင်တာလားကိုမျိုးမှာပဲကိုချမ်းသာကျင်တာလား measurable ပဲရှိရမယ်ပြီးရင်ကျွန်တော်တို့ r ဆိုတော့ realistics လက်တွေ့ကြအောင်နော်လက်တွေ့ကြအောင်ဟောလင်းတိုင်းကျောင်းကပြောတယ်အောင်မြင်စာအုပ်တွေကကျွန်တော်တို့နိုင်ငံမှာအဆက်ဆက်ပြောတယ်ဘဝမှာမဖြစ်နိုင်တာဘာမှမရှိဘူးလေမှန်တယ်ကျွန်တော်လည်းပြောတယ်ဘဝမှာမဖြစ်နိုင်တာဘာမှမရှိဘူးဒါပေမဲ့တစ်ချိန်ငယ်တော့ဘာမှမဖြစ်ဘူးနော်ကျွန်တော်တို့ step by step သွားရမယ်အဲ့တော့ကျွန်တော်ကဒီနေ့ဘာကောင်းမှမဟုတ်ဘူးမနေ့ပြန်မှာ Elizabeth BMI နဲ့ညစာစားခြင်းမှာလုံးလို့မရအောင်ကျွန်တော်ရွေးချက်ကအဲ့တော့ကျွန်တော်ရွေးချက်က realistic ဖြစ်ရမယ် T ကတော့ time limitation အချိန်ကန့်သက်ချက်ရှိရမယ်အောင်မြင်ခြင်းနဲ့မတိမ်မချင်းလုံးလို့မရအောင်ဟုတ်တယ် sorry အကြံွားတယ် SMA achievable ကြံွားတယ် A ကြံွားတယ်เนาะ A က achievable achievable နဲ့ realistic ကတူတူပါပဲကိုကလုံးနိုင်ကန်နိုင်တယ်ကိုအတိုင်းအတာအတွင်းမှာရှိရမယ်နောက်ဆုံး T ကတော့ time limitation အချိန်ကန့်သက်ချက်ရှိရမယ်ခုနပြောသလိုပေါ့အောင်မြင်ခြင်းပါတယ်မသိမချင်းလုပ်လို့မရခင်မီဖွံ့ဖြိုးတိုးတက်တော့နိုင်တော်တကြီးတည်းကတိဆောက်ရယ် what is time limitation ဘယ်တော့ဖြစ်မှာလဲကျွန်တော်မွေးကလေးကတိဆောက်နေတာကျွန်တော်26နှစ်ရှိပြီအဲ့တော့ကျွန်တော်ခုနပြောမလေးရှားမှာမဟာသီရမိုဟာမက်ချတဲ့ရွေးချယ်တိတ်ကောင်းတယ်2016ခုနှစ် time limitation ပါတယ်ဘာဖြစ်မှာလဲဖွံ့ဖြိုးပြီးနိုင်ငံဖြစ်မှာခင်မီဖွံ့ဖြိုးတိုးတက်တာမဟုတ်ဘူးဖွံ့ဖြိုးပြီးနိုင်ငံ developed country ED နိုင်ငံလို့ခေါ်တယ်ကျွန်တော်တို့က ING နိုင်ငံတွေ developing ဒါတော့ list ထဲမှာပါတယ်ထားလိုက်ပါတော့ list တောင်မှမဟုတ်ကျွန်တော်တို့ကဘာသတ်မှတ်ထားတာ face state ပြကြဆုံးနိုင်ငံနဲ့တိတ်ကောင်းတဲ့နိုင်ငံ face state ကျွန်တော်တို့က developed country တော့မဟုတ် developing တော့မဟုတ်ဘူးဒါကျွန်တော်တို့နိုင်ငံထဲမှာခေါ်တာ developing face state ကျွန်တော်တို့ကကြဆုံးတဲ့နိုင်ငံအဆင့်နောက်ဆုံးကမ္ဘာကူလသမဂ္ဂကမ္ဘာကူလသမဂ္ဂမဟုတ်ဘယ်အဖွဲ့ရလဲမသိဘူးဒီပြီးခဲ့တဲ့တရက်ကပဲထုတ်လိုက်တာကမ္ဘာပေါ်မှာလက်စားမှုအဆင့်နံပါတ်5နိုင်ငံမဆိုးပါဘူးကျွန်တော်တို့ top 5ထဲမှာပါနေပါသေးတယ်ကို top ရတာမရရတာပြောရတာ top ဖြစ်ဖို့အဓိကအဲကျွန်တော်တို့ကခုနပြောသလိုအဲ့လိုနိုင်ငံမျိုးက developed country ဖွံ့ဖြိုးတိုးတက်ဆိုတာပါမလေးရှားမှာ developed country ဆိုတာကျွန်တော်တို့ပြောပြမယ်ဤဒီနိုင်ငံတစ်ခုမှာတစ်လူတစ်ယောက်ဟာတစ်နှစ်ဝင်ငွေအနည်းဆုံးဒေါ်လာ3000ရှိရမယ်လူတစ်ယောက်ဟာမိသားစုတစုမှာအိုးပိုင်အိမ်ပိုင်ရှိရမယ်အိုးပိုင်အိမ်ပိုင်ရှိတဲ့ပြင်မိသားစုတစုမှာကားတစ်စီးရှိရမယ်သူတို့ကအရန်ကိုစနစ်ကြရနော်နောက်သတ်မှတ်ထားသေးတယ်မိသားစုတစုမှာကားတစ်စီးရှိရမယ်တပတ်ကို2ကြိမ် restaurant မှာထွက်စားနိုင်ရမယ်တပတ်ကို2ကြိမ်တစ်နှစ်ကို2ကြိမ်နိုင်ငံပြင်ပကိုအပန်းဖြေခရီးထွက်နိုင်ရမယ်အဲ့ဒါမှဖွံ့ဖြိုးပြီးနိုင်ငံ။ဟောဖွံ့ဖြိုးပြီးနိုင်ငံတခုမှရှိတဲ့ရှိထိုက်တဲ့ criteria တွေရှိတယ်။
ကျွန်တော်တို့နိုင်ငံကခုနကင်မီဖွံ့ဖြိုးတိုးတက်တယ်ဆိုတော့ what is ကင်မီဖွံ့ဖြိုးတိုးတယ်ကျွန်တော်တို့ပြန်မေးရမှာဖြစ်အဲ့တော့ကျွန်တော်တို့ကရည်ရွယ်ချက်ရည်မှန်းချက်တွေကစမှတ်မကြခဲ့ဘူးမကြခဲ့တဲ့အတွက်ကျွန်တော်တို့ဒီလူတူတယောက်ချင်းမှလည်းကျွန်တော်တို့ရည်ရွယ်ချက်စမှတ်မကြအောင်ကျွန်တော်တို့မြန်မာလူမျိုးတွေကနိုင်ငံကလည်းစမှတ်ရည်ရွယ်ချက်ရည်မှန်းချက်တွေကစမှတ်မကြအောင်အဲ့တော့ကျွန်တော်တို့နိုင်ငံကြီးကအခုလိုကမ္ဘာပေါ်မှာစမှတ်မကြတဲ့နိုင်ငံကြီးဖြစ်နေတာအဲ့တော့ကျွန်တော်တို့လူငယ်တွေလက်ထက်မှာဒါကျွန်တော်တို့ရဲ့တာဝန်ဖြစ်တယ်ကျွန်တော်တို့ဒီခစ်ကိုအပြစ်တင်တာလင်းတိုင်းကြောင့်ကျွန်တော်တို့ဝါသနာမပါအောင်နော်ကျွန်တော်တို့ပတ်ဝန်းကျင်ဆိုတာကျွန်တော်တို့ကြောင့်သာဖြစ်နေတာဖြစ်တယ်အခုတက်နေတဲ့အစိုးရတွေကျွန်တော်တို့ကြောင့်သာဖြစ်နေတာဖြစ်တယ်အဲ့ဒီအစိုးရကိုအတုံးမကြဘူးပြောကျွန်တော်တို့ကိုကျွန်တော်တို့အတုံးမကြဘူးပြောတယ်တူတူပဲခစ်ကိုမကောင်းဘူးပြောရင်ခစ်ထဲမှာကျွန်တော်တို့လည်းပါတယ်ကျွန်တော်တို့ဒီခစ်ရဲ့ unit တစ်ခုဖြစ်တယ်ခစ်ကိုပြင်ရင်ကျွန်တော်တို့ဘယ်သူမှမအပြစ်မတင်ကိုကပဲစားလို့ကိုကျွန်တော်တိုက်တွန်းလို့ရတယ်လူငယ်တွေအနေနဲ့လက်ရှိအချိန်မှာကျွန်တော်တို့လူကြီးတွေကိုခွင့်လွှတ်ပါကျွန်တော်တို့ရှေ့ရဟာတွေပြန်မပြောပါနဲ့ကိုခစ်မှာကျွန်တော်ပတ်ဝန်းကျင်မှာကျွန်တော်ခဏခဏလူကြီးတွေပြောတာကြားဘူးတယ်လူငယ်တွေကိုပြောတာလေမင်းတို့ညှမ်းလိုက်တာကွာခဏခဏပြောဘူးတယ်ကျွန်တော်တို့ပြောတာမဟုတ်ဘူးကျွန်တော်ပတ်ဝန်းကျင်လူငယ်တွေပြောခန့်တယ်အဲ့လိုစကားကြားရင်မင်းတိုင်းကဘာတွေးလဲဆိုတော့ကျွန်တော်တို့လူကြီးဖြစ်လာတဲ့အချိန်မှာကျွန်တော်တို့မြန်မာလူငယ်တွေကိုမင်းတို့ညှမ်းလိုက်တာကွာလို့မပြောရအောင်ကျွန်တော်တို့စူးစမ်းအောင်အဲ့ဒါကျွန်တော်တို့လူငယ်တွေတောင်းမယ်နော်အဲ့တော့ကျွန်တော်တို့အနေနဲ့ကျွန်တော်တို့ခင်မှာကျွန်တော်တို့နိုင်ငံကိုပထမအကျွန်တော်တို့ပခုံးမော်ကိုကျွန်တော်တို့မလိုချင်ပဲပြလိုက်တဲ့တာဝန်ရှိတယ်အဲ့တာဝန်ကိုကျွန်တော်ကြည်ပူအောင်ထမ်းဖို့လိုတယ်ဗိုလ်ချုပ်တို့လူငယ်တွေကျွန်တော်အမျိုးသားကောင်းဆောင်ရင်ဗိုလ်ချုပ်အောင်ဆန်းကျွန်တော်တို့မြန်မာလူငယ်တွေအနေနဲ့ဂုဏ်ယူစရာဖြစ်ပါတယ်အသက်30မှာ national leader ဖြစ်ပါတယ်သူ့တာဝန်သူကြည်သွားပြီကျွန်တော်တို့မျိုးဆက်တွေစက်ကြည်ဖို့လိုပါတယ်ကျွန်တော်တို့ကဗိုလ်ချုပ်ကိုလေးစားတာမှန်တယ်အာဇာနည်နဲ့ရောင်ပန်းငွေကြီးပဲကျွန်တော်တို့တော်တော်ချမ်းနေနှစ်တွေလည်းများခဲ့ပြီကျွန်တော်တို့ပန်းတိုင်ကိုအခုထိမရောက်သေးဘူးเนาะအဲကျွန်တော်တို့ပန်းကူရနေပန်းတိုင်ကိုသွားနိုင်အောင်ကြိုးစားရမယ်။အဲကျွန်တော်တို့ဗိုလ်ချုပ်ကိုကျွန်တော်လေးစားတယ်ဓာတ်ပုံကျွန်တော်အိမ်မှာမရှိဘူး။ဟင်ကျွန်တော်ဗိုလ်ချုပ်တခြင်းမဆိုးဘူး။ဒါပေမဲ့ကျွန်တော်တို့အတန်းနှလုံးထဲမှာရှိတယ်။တခြင်းနေစုံနေုံဓာတ်ပုံနေချိန်ထားအောင်နေဗိုလ်ချုပ်ကိုလေးစားတာမဟုတ်ဘူး။ဗိုလ်ချုပ်ဆိုတဲ့ခေါင်းဆောင်ဟာကျွန်တော်တို့ဂုံတင်မဂုံတက်မဲ့ခေါင်းဆောင်မဟုတ်ဘူး။အခုနေဗိုလ်ချုပ်မြန်မာနိုင်ငံကြီးမှာအသက်ပြန်ရှင်လာရင်မြန်မာနိုင်ငံဖြစ်နေတာတွေကိုကြည့်ပြီးတော့မင်းတို့တော်တော်တော့သုံးမကြတာပြီဆိုနဗန်ချင်းချင်းပြန်သေးပါဘူးအဲ့တော့ကျွန်တော်တို့ဗိုလ်ချုပ်ကိုမျက်နှာပြရဲဖို့လိုတယ်အောင်ဆန်းကိုကျွန်တော်ဗိုလ်ချုပ်ကိုကျွန်တော်လေးစားရဲဆိုအောင်ဆန်းလက်သက်တွေဖြစ်ဖို့လိုတယ်နော်ကျွန်တော်တခါလေကျွန်တော်တို့လူဖွဲ့စီမှာတိတ်တော်တဲ့ထူးချွန်တဲ့ပုံကိုယ်ကြီးတွေစုံသွားရင်ကျွန်တော်တို့လူဖွဲ့စီကညီးတယ်ဟာအစားထိုးမရနိုင်တဲ့ပုံကိုယ်ကြီးတွေစုံသွားပြီ irreplaceable person ကြီးတွေဟာတေရောကျွန်တော်တို့လူငယ်တွေအစားထိုးမရနိုင်တော့ဘူးဆိုတော့ကျွန်တော်တို့ကဘယ်လိုလိုဒီလူကြီးတွေကကျွန်တော်ဒီလူကြီးတွေကကျွန်တော်မตาတော့ဘူးလို့ပြောဆိုလို့ဖြစ်တာပေါ့အဲ့တော့ကျွန်တော်တို့မျိုးဆက်ကအစားထိုးမရနိုင်တဲ့ပုံကိုယ်ကြီးတွေလစ်လက်သွားတဲ့လူဖွဲ့စီဖြစ်လူငယ်ရဲ့စားထိုးနိုင်ရမယ်ဗိုလ်ချုပ်ထက်တော်တဲ့ဒေါ်အောင်ဆန်းစုကြည်ထက်တော်တဲ့တမန်ရာကြီးဦးသိန်းစင်ထက်တော်တဲ့ခေါင်းဆောင်တွေဖြစ်အောင်လုပ်ရမယ်ဒါမှကျွန်တော်တို့လူမျိုးတက်လာမှာလေဟုတ်တယ်ဟုတ်အဲ့တော့ကျွန်တော်ဗိုလ်ချုပ်ထက်တာအောင်လုပ်ရမယ်ဗိုလ်ချုပ်ကိုကျွန်တော်ဂုံနေတင်နေုံနဲ့မပြီးဘူးဗိုလ်ချုပ်ထက်တာအောင်လုပ်လို့ဗိုလ်ချုပ်ကကျွန်တော်တို့မကြည်နှမှုများထင်နေသလားနော်ဗိုလ်ချုပ်ကစစ်မှန်တဲ့ခေါင်းဆောင်တွေဆိုတာဘယ်တော့မှနောက်လိုက်တွေကိုမွေးမထုတ်ဘူးဒါကျွန်တော်ကဘာ management theory အစ်စ်ပဲ real leader not born the followers real leader born the leaders ကျွန်တော်ခေါင်းဆောင်တွေကိုပဲခေါင်းဆောင်စစ်မှန်ဆိုတာခေါင်းဆောင်ကိုပဲမွေးထုတ်တယ်ဗိုလ်ချုပ်တည်သူထက်တော်တဲ့သူတွေပဲလိုချင်တယ်သူ့ကိုကျွန်တော်တို့လွတ်လပ်အာဇာနည်နဲ့ရောက်တိုင်းပန်းငွေချပြီးအလေးပြုတယ်ကျွန်တော်တို့အားလုံးသတိနိုင်ငံတော်လမ်းနဲ့ဟိုကြာဆုံးနေပြီးတော့အာဇာနည်ခေါင်းဆောင်ကြီးများအလေးပြုဆိုတော့ကျွန်တော်အလေးပြုတယ်ပြီးရင်ခေါင်းလေးပြန်မှတ်ပြီးတော့နေမြဲလို့ဟောတယ်ဟုတ်တယ်ဟုတ်ကျွန်တော်နေမြဲပြီးကျွန်တော်မပြီးသေးဘူးနေနေစားမြဲခိုးမြဲတွဲကန်မြဲကျွန်တော်တို့လည်းဖြစ်နေတယ်အော်နေနေစားမြဲခိုးမြဲတွဲကန်မြဲခက်ကိုမရောက်တင်တော့ဘူးဘိုးချုပ်ကိုလေးစားရဲဆိုရင်ဘိုးချုပ်ကိုတနေ့တစ်ခါပန်းငွေသွားချရုံနဲ့ကျွန်တော်တာဝန်မကျဘူးပန်းတိုင်ကိုကြီးတက်နိုင်ဖို့လိုတယ်ဖြစ်နိုင်ရင်ဘိုးချုပ်ထက်တော်တဲ့လူငယ်တွေအောင်ဆန်းလက်သက်တွေဖြစ်ဖို့လိုတယ်တော်လဲကြိုးစားရမယ်ဒါမှကျွန်တော်တို့နိုင်ငံတိုးတက်မှာဖြစ်တယ်လူဖွဲ့စီမှာတော်ရဲ့ထူးချုံထက်မြက်တဲ့လူကြီးတွေဆုံးရှုံးသွားတဲ့အချိန်မှာကျွန်တော်တို့ဒီနေရာကိုအစားထုတ်နိုင်အောင်ကြိုးစားရမယ်လက်ရှိကျွန်တော်တို့ဒေါ်အောင်ဆန်းစုကြည်ကိုတိတ်အားကိုတယ်ဒေါ်စုနောက်ထပ်10နှစ်မလုံနိုင်တော့ဘူးเนาะကျွန်တော်တို့သူ့အသက်အရွယ်နဲ့ဇာတ်နဲ့ဘလို့မှမလုံနိုင်တော့နောက်10နှစ်မှာကျွန်တော်တို့သူ့နေရာအစားထုတ်ဖို့ဘာမှလဲကျွန်တော်တို့မှလူငယ်ကောင်းဆောင်เนาะကျွန်တော်တို့ကဟိုကျောင်းသားကောင်းဆောင်နေတယ်ကျွန်တော်တို့ကအသက်တရာကျွန်တော်တို့အဖေရွယ်တော့ဖြစ်နေပြီဟုတ်တော့အဲ့တော့ကျွန်တော်တို့ကဟိုငငယ်လေးအနေနဲ့ကိုယ့်ရဲ့ခင်မှာခင်ရဲ့နေရာတွေမှာကိုရဖို့အတွက်ကြိုးစားဖို့လိုအပ်တယ်ဆိုတော့ကျွန်တော်ပြောချင်ပါတယ်လူကြီးတွေကိုကြည့်ပြအာမကိုဖို့ကိုယ့်ရဲ့တာဝန်ကိုကိုယူဖို့လိုအပ်ပါတယ်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ဒီကနေ့ခေတ်ကျွန်တော်တို့နိုင်ငံရရောဖွံ့ဖြိုးတိုးတက်နေသလားမဆိုးပါဘူးလွန်ခဲ့တဲ့3လနှစ်ကတည်းကဆိုင်တော့ဒီမိုကရေစီရလာပြီအဲ့လင်းတိုင်းကျောင်းတော့ထင်တယ်ဒီမိုကရေစီတော့တိတ်မစစ်သေးဘူးပြောပါဘို့ဒီမိုကရေဘီအဆင့်လောက်တော့ရှိမကြခင်တော့စီကိုရောက်လာပါတယ်ကျွန်တော်တို့ကတဝက်တစ်ပြက်လောက်တော့ရနေပြီအဲ့ဒါအရှိကိုဆက်သွားစီခြင်းနဲ့ဆိုရင်ကျွန်တော်တို့ကနောက်ပြန်မဆွဲဖို့လိုတယ်ကျွန်တော်တို့ management မှာရှိတယ်ရှေ့ကိုရောက်ချင်ရင် leader ဆိုတဲ့ခေါင်းဆောင်ကအရှိကနေကျိုးနဲ့ဆွဲရဟုတ်တယ် follower ဆိုတဲ့နောက်လိုက်ကနောက်ကနေတွန်းမရတယ် leader ကပဲဆွဲပြီးကျွန်တော်တို့နောက်က follower တွေကမတွန်းရင်လည်းရှေ့ကိုမရောက်ဘူးကျွန်တော်တို့ငွေတော့ရှိတယ်လေဇွန်ပန်းရုံနှင်းတွေလဲနေနေပါသေးဝိုင်းဝိုင်းဟိုဂျိုင်းနူတွန်းလင်ရွေးနိုင်ပါသေးဟုတ်တယ်ဗျိုင်းနူတော့တွန်းပါရဲ့ကျွန်တော်တို့တယောက်ကဒီဘက်တယောက်ကဒီဘက်အဲ့လိုတွန်းတော့မရဘူးလေတော့ကျွန်တော် direction တစ်ခုတည်းကိုဂျိုင်းနူတွန်းဖို့လိုတယ်အဲ့တော့ကျွန်တော်ခေါင်းဆောင်နေရာရှေ့ကိုဆွဲနေတယ်ကျွန်တော်တို့ကလည်းနောက်ကတွန်းပေးဖို့လိုတယ်ခေါင်းဆောင်ဆွဲတဲ့အခါမှာရှေ့ကိုရောက်နိုင်လို့တခုတော့ရှိတယ်ပေါ့ဗျာက
ကျွန်တော်တို့ကတခါတလေမှာလှဲမင်းကိုကျွန်တော်4,000ကြီးတက်ထားမယ်ဆိုရင်ဘလို့နေမယ်ထင်လဲရှေ့ကိုသွားနေတဲ့လဲဘင်းကိုကျွန်တော်4,000ပဲတက်ထားမယ်ဆိုရှေ့ကိုရောက်မှာမဟုတ်တော့အဲ့တော့လဲဘင်း4,000ကိုကျွန်တော်တို့ကအဝိုင်းပြန်ပြောင်းမှုလုပ်တယ်ဟုတ်တယ်အဲ့တော့လဲဘင်း4,000ကိုအဝိုင်းပြန်ပြောင်းမှုကပထမဦးဆုံးဘာလုပ်ရမယ်လို့ထင်လဲကျွန်တော်တို့လဲကိုကျွန်တော်တို့ရက်ပြရမယ်ဟုတ်တယ်လဲကိုရက်ပြီးမှလဲဘင်း4,000ကိုအဝိုင်းတက်ရမှာအဲ့ကျွန်တော်တို့တခါတလေမှာအရှိတော့တိတ်အလုံးမကြည့်ဘူးလိုပါတယ်လှဲကိုတော့ခဏရက်ဖို့လိုတယ်ဒါမှမဟုတ်ကျွန်တော်တို့4,000ကိုအဝိုင်းပြောင်းနိုင်မှာဖြစ်တယ်အဲ့ကျွန်တော်တို့စိတ်ရှည်တိချောင်မှုတော့လိုရတာပေါ့နော်အဲ့ဒီမိုကရေစီရဲ့အဓိပ္ပာယ်ကိုဒီနေ့ခေတ်မှာကျွန်တော်တို့ဖွင့်ဆိုတာတော့အားလုံးသိတဲ့အတိုင်းဒီမိုကရေစီဆိုတာပြည်သူအာဏာစနစ်ပေါ့ People Authority လို့ခေါ်တယ်ဒီမိုကရေစီရဲ့အဓိကထူးခြားချက်ကကမ္ဘာပေါ်မှာဘယ်ဘာသာစကားမှမဆိုဒီမိုကရေစီလို့ပဲထွက်တယ်မြန်မာသားမလဲဒီမိုကရေစီပဲဂျပန်လိုထွက်လဲဒီမိုကရေစီပဲစပိန်လိုထွက်လဲဒီမိုကရေစီပဲအင်္ဂလိပ်လိုထွက်လဲဒီမိုကရေစီပဲအဲ့ဒါသူ့ကိုကျွန်တော်တက်တက်မဲ့ honest ပေါ့သူ့ကိုကျွန်တော်လေးစားသောအဖြစ်ဒီမိုကရေစီဆိုတာကမ္ဘာပေါ်မှာတသွေးတသားတဲ့ဖြစ်တယ်အားလုံးကထက်တူညီတဲ့အသာတူညီမျှဖြစ်တယ်ဆိုရင်နမိတ်နဲ့ကျွန်တော်တို့ကအဲ့လိုလုပ်ထားတာဖြစ်တယ်ဒီမိုကရေစီကဘာသာစကား linguistics မှာတိတ်ထူးဆန်းတဲ့စကားလုံးဖြစ်တယ်ဘယ်ဘာသာမှမဆိုဒီမိုကရေစီလို့ပဲထွက်ပါတယ်အဓိကတော့ကျွန်တော်တို့ကပြည်သူအာဏာစနစ်ပေါ့အဲ့တော့ဒီနေ့ခေတ်မှာကျွန်တော်တို့ဒီမိုကရေစီကိုရောက်ပြီလူတိုင်းဟာကျွန်တော်တို့ခစ်တွေပြောင်းနေပြီလို့ပြောတယ်ပြောင်းပါတယ်ခစ်ကတော့တော်တော်လေးပြောင်းပါတယ်ကျွန်တော်တို့ဟိုအစိုးရလည်းကျွန်တော်တို့ပြောတယ် clean government good governance တန်ရှင်းသောအစိုးရကောင်းမွန်သောစီမံခန့်ခွဲမှုအစဉ်တိတ်တန့်ရှင်းတာကျွန်တော်တို့တိုက်ပုံတော့အနက်မဝက်ဘူးလင်းတိုင်းကျွန်တော်ကမတန့်ရှင်းကျွန်တော်တို့ပထမကျွန်တော်တို့စာကြည့်စာအုပ်တိုက် logo ကမြမမြေစာပေးဆိုခေါင်းပေါင်းနဲ့လင်းတိုင်းကျွန်တော်ဟို smile လေးပေါ့ကျွန်တော်က copyright ကြီးမှာဆိုလို့နိုင်ငံခြား smile ကိုခေါင်းပေါင်းတတ်ထားပြီလားအဲ့တော့စာပီစီစီရကခေါ်ပြောတယ်ကျွန်တော်ကခေါင်းပေါင်းကိုခေါင်းပေါင်းစာကိုဘယ်ဘက်ချတာအဲ့တော့စာပီစီစီရှိတဲ့ခက်ကဘုံမှုကကျွန်တော်ခေါ်ပြောတယ်ဆရာတဲ့စာပီအဲ့ခေါင်းပေါင်းကဘယ်ချတာမို့ခေါင်းပေါင်းဆိုတာညာချတာတဲ့ဟောမသိလို့ပါလို့ဘုံမှုကျွန်တော်ခေါင်းပေါင်းညာချမယ်မသိလို့ပါအဲ့ကျွန်တော်ခေါင်းပေါင်းကိုပြန်ပြီးတော့ညာချအဲ့တော့ဒီဘက်ကမှာကျွန်တော်တို့ခက်တရားတော့ပြောင်းတယ်ဥပမာအစိုးရဟာ clean government good governance တွေအတိုင်းလုပ်တယ်တခုတော့ရှိရတာမြန်ရင်တော့ဒီဘက်ကနည်းနည်းခက်တယ်နော်ကျွန်တော်တို့ကဟိုမြန်ရင်တိတ်မလို့တော့ဟိုခက်ကဆိုပတ်စံပေးလိုက်မြန်အောင်အခုခက်ကပတ်စံရလဲပေးလို့မရအောင်မြန်ရလဲမမြန်အောင်အဲ့လိုတွေဖြစ်ရုံတရုံသွားတော့ကျွန်တော်ကဟိုဝန်ထမ်းကိုကျွန်တော်တို့ဟိုဟာတာပါနော်ဒါကတော့တကယ်အဖြစ်ပြမဟုတ်ပါဘူးဟာတာလို့ပဲပြောပါစို့ကျွန်တော်ဝန်ထမ်းတယောက်ကိုအဲတစ်မန်းနီပေါ့လက်ဖက်ရည်ပို့ပေးဖို့စ조사လက်ပေးဖို့စ조사တော့အဲ့ဒီဝန်ထမ်းကပြန်ပြောတယ်ဆရာဆရာလူကြီးမသိနေတော့ဟာလူကြီးပြင်မင်းတို့ဘာဖြစ်လို့လဲအရေးယူတာရှိနေလားအရေးယူမှာဆိုလို့လားမဟုတ်ဘူးလေဝေစုခွဲမှာဆိုတော့အဲ့လိုဖြစ်နေတယ်ကျွန်တော်အဲ့တော့ကျွန်တော်တို့ကဟိုပြောင်းတာတော့မှန်တယ်ဝုန်းကနေတော့မပြောင်းဘူးဒါကျွန်တော်တို့ချစ်စနိုးပြောတာမှန်တယ်ဘာဖြစ်ဆိုဝုန်းကနေမပြောင်းပြောင်းလဲမှုဆိုတာသူ့အချိန်နဲ့သူသွားမှာဖြစ်တယ်အဲ့တော့ကျွန်တော်တို့စီမားလက်ရှိမှာအစိုးရကလည်းတိုက်ဖြတ်နေတယ်ကျွန်တော်တို့ clean government ဆိုချက်ချင်းတော့မဖြစ်ဘူးပေါ့နော်ဘာဖြစ်ဆိုကျွန်တော်တို့ကအောက်ခြေဆိုတာအများအန်ဒီလိုပဲရှိနေမှာပဲချက်ချင်းအပေါ်ကပြောင်းနိုင်လဲကျွန်တော်တို့မဖြစ်ဘူးတခုတော့ရှိတာပေါ့လေကျွန်တော်တို့စီမာနိုင်ငံကဘာတွေခက်စားလာလဲဆိုတော့ကျွန်တော်တို့ဟာသပြောနေတာရှိတယ်ကျွန်တော်တို့အရင်တုန်းကဒီပြည်သူဝန်ထမ်းတွေဆိုရင်အစိုးရဝန်ထမ်းတွေဆိုရင်ကျွန်တော်တို့အိမ်ပြန်လာရင်မိမမေးတယ်ရှင်နေနဲ့အောက်ဆိုင်မပါဘူးလားခဏခဏမေးတယ်ဟုတ်တယ်အောက်ဆိုင်မပါရင်တိတ်မျက်နှာငယ်တာဝန်ထမ်းအဲ့တော့ကျွန်တော်ပြန်စဉ်းစားကြည့်တယ်ကိုယ့်ဘာသာကိုပြန်စဉ်းစားအော်ငါတို့တွေအဲ့လိုအောက်ဆိုင်တွေယူလို့ယူလို့နိုင်ငံလဲအောက်ကိုစိုက်တော့တယ်အဲ့တော့ကျွန်တော်တို့အပေါ်ဆိုင်တော့ပြန်ယူလို့မဖြစ်ဘူးပေါ့နော်အဲ့တော့ကျွန်တော်တို့စီမာအခုလုံနေတဲ့ဒီ change တွေမှာအဓိကအရေးကြီးတာကအောက်ခြေကပူပေါင်းပါဝင်မှုလွတ်တယ်တခါတလေကျတော့လေအောက်ခြေမှာကအပေါ်ကတောင်းနိုင်တယ်မပြောင်းနိုင်ဘူးလေဗျာအပေါ်ကတခါတလေကျရင်ဟိုဘဝမှာတော်တော်လေးတို့ကကောင်းတဲ့ခစ်တွေကိုဖြတ်သန်းခဲ့ပြီးသားပြောရမယ်ဆိုရင်တော့အများကြီးတို့မှာအခွင့်အရေးတွေရခဲ့ပြီးသားအခုမှချက်ချင်းလေးကျွန်တော်တို့အိမ်ကြီးကောက်ပြောင်းပြီးတော့ clean government good governance မင်းတို့မစားအောင်လို့ပြောကျွန်တော်ကအောက်ခြေကဦးစီးရာရှိတယ်ကျွန်တော်ဦးစီးရာရှိဖြစ်ဖို့အတွက်အစင်းစင်ပေးခဲ့ရတာအများကြီးပဲနော်ကျွန်တော်ကအာငါဦးစီးရာရှိဖြစ်ပြီးညွန်ကြားမှုဖြစ်ပြီးစားဖို့ဝါဖို့ဆိုစပွဲကုန်လဲထိုင်လိုက်ကော clean government good governance ဆိုတော့သူတို့ရဲ့ခံစားမှုဆိုတာရှိတယ်ကျွန်တော်တို့အဲ့ဒါကို gap တစ်ခုကိုကျွန်တော်တို့ကောင်းကောင်းလေးနိုင်ငံမှာ master plan တစ်ခုနဲ့ကျွန်တော်တို့မဖြေရှင်းသေးရကျွန်တော်တို့နိုင်ငံမျိုးတွေမှာအောက်ခြေကပြောင်းမှာမဟုတ်ဘူးဒါကိုကျွန်တော်တို့ပြောလိုပါတယ်အဲ့တော့ကျွန်တော်တို့ဒီ G ဟာကိုချက်ချင်းမပြောင်းနိုင်တဲ့ကိစ္စကိုကျွန်တော်တို့ပြည်သူလူထုအနေနဲ့ဟိုနားလည်ပေးဖို့လိုပါတယ်နောက်ကျွန်တော်တို့လက်ရှိမှာမပြောင်းမဖြစ်ကျွန်တော်တို့စာရေးဆရာတွေပြောတဲ့လက်ဘရောင်းတောင်ကိစ္စပေါ့ဒါကျွန်တော်တို့နိုင်ငံရင်းပြောမှာမဟုတ်ပါဘူးဟုတ်ကျွန်တော်တို့နိုင်ငံဒေါအောင်ဆန်းစုကြည်ပြောတဲ့အတိုင်းပဲတရားဥပဒေရဲ့အကာအကွယ်ဆိုတာကစည်းရင်းသားတွေပဲတရားဥပဒေရဲ့အကာအကွယ်ရစေလူချမ်းသာတွေတရားဥပဒေရဲ့အကာအကွယ်မရစေနဲ့တော့ကျွန်တော်တို့လုပ်လို့မရပါဘူးကျွန်တော်တို့ဒါတွေကစာချုပ်စာရဲနဲ့လုပ်တဲ့ကိစ္စတွေဖြစ်တယ်ဟုတ်ကျွန်တော်တို့ဒီမိုကရေစီစနစ်ကိုကူးပြောင်းစား New Democratic နိုင်ငံတစ်ခုအနေနဲ့ကျွန်တော်တို့နိုင်ငံရဲ့ဂုဏ်သိက္ခာနဲ့စာချုပ်စာရဲဗရင်ဂျင် Act ကိုလိုက်နာဖို့လိုအပ်ပါတယ်ကျွန်တော်လေး Law ဝယ်ရတာပါအဲ့တော့ကျွန်တော်တို့ကအခုပြည်သူလူထုအကျိုးစီးပွားမရှိတော့ကျွန်တော်တို့ထပြီးကန့်ကွက်လို့ဒါကြီးကိုရက်လိုက်ဖို့ဆိုတာ
ကျွန်တော်တို့တော်တော်လေးတကယ်လက်တွေ့မှာ government အနေနဲ့အခက်အခဲတွေရှိပါတယ်။တရားဥပဒေအကာအကွယ်ဆိုတာ one pound company တရုတ်ကုမ္ပဏီအနေနဲ့လည်းရငွေရှိပါတယ်။ तू ကလည်းတရားဥပဒေအကာအကွယ်ရရမယ်လို့ပြောမှာပေါ့။ तू ကစာချုပ်ကြီးထိုးတာလေ။ဒီမှာလက်မခံတော့လက်မထိုးတာဒီမှာစာချုပ်။ခင်ဗျားတို့ကဒီမိုကရေစီနိုင်ငံလဲပြောတယ်။ဒီမိုကရေစီစနစ်ကိုသွားကျင်တယ်လည်းပြော။ဒီမှာစာချုပ်ကိုခင်ဗျားတို့ကဖောက်ဖျက်ဖို့ကြိုးစားတယ်။ဒီလိုတွေပြောတယ်ကျွန်တော်တို့။အဲ့တော့ကျွန်တော်တို့ကဒီနေရာမှာတခုတော့ရှိတာပေါ့။ policy makers တွေဒီနိုင်ငံရေးမှာအရေးပါတယ်ပြည်သူလူထုကိုဥဆောင်နေရတဲ့ပုံကိုယ်တွေအနေနဲ့ပါနက်မှုရှက်နက်ဆော့ဖြစ်ဖို့လိုပါတယ်။အဲ့ဒါပတ်သက်ပြီးကျွန်တော် example လေးတစ်ခုပြောပြမှာကျွန်တော်ပွဲတော်တော်များများမှာတော့ပြောပါတယ်။ဒါပေမဲ့စာပေဟောပြောပွဲတွေမှာတော့ရန်ကုန်မှာတိတ်မပြောဖြစ်သေးဘူးထင်တာပဲ။နားထောင်မှုတွေပြည်သက်ရှိနေနည်းနည်းလေးခွန့်တော့ပါ။အရင်တော့ကျွန်တော်ဘန်တဘန်မှာပေါ့ဘန်တထီးတယောက်ရှိတယ်။အဲ့ဒီဘန်တထီးကိုတရုတ်မာကြီးတယောက်ကနေပြီးတော့နော်တရုတ်မာကြီးနော်တရုတ်ကြီးမဟုတ်ဘူးတရုတ်မာကြီးတယောက်ကနေပတ်စံလာရတယ်။ဒေါ်လာတန်းဟာဘန်တထီးကမယုံ။ခင်ဗျဒေါ်လာတန်းဘယ်ရရလဲ။အဲဘာတုံးမရကြတော့ဒါငါလောင်းစားလုပ်ပြီးရတာသူတို့နိုင်ငံပေါ့တရားဝင်လောင်းလို့ရတာဟုတ်ငါလောင်းစားလုပ်ပြီးရတာလားဆိုတော့ဟာတရုတ်ကြီးအံ့ဩသွားဟာငါမဖြစ်နိုင်ဘူးတဲ့အဲ့ဒါတုံးမရပြန်မိတယ်အဲ့ဒါနင်းတဲ့ငါနဲ့လောင်းမလားအေးဘာကြီးလောင်းမလဲဆိုနင်းရဲ့တင်ပါမှာတက်တူးတစ်ခုရှိကိုရှိရမယ်တင်ပါဆိုတာကိုဖင်ပေါ့ဗျာကျွန်တော်တို့ကယဉ်ကြည့်အောင်ပြောတာပေါ့နင်းဖင်မှာတက်တူးတစ်ခုရှိကိုရှိရမယ်တရုတ်ကြီးကဟာငါဘယ်တော့မှဖင်မှာတက်တူးမထိုးပါဘူးမရှိဘူးတဲ့အဲ့ဒါနင်းလောင်းမလားဒေါ်လာ1000ကျင်းလောင်းမယ်အကျုပ်ကြီးကဟာငါအသက်ကြီးတဲ့သူအနိုင်ကျင့်ရကြပါလားမလောင်းပါဘူးဟာနောက်ဆုံးတရုတ်မကြီးကမခံကြအောင်ပြောတဲ့အခါမှာလောင်းပြသွားတယ်။ Okay အဲ့ဆိုမနဲ့ပြန်ကြရင်ငါတက်သေးတယောက်နဲ့ရှေ့နေတယောက်နဲ့နင့်စီပြန်လာမယ်။နင့်ဖင်မှာမနဲ့ပြန်တက်တူးတစ်ခုရှိကိုရှိရမယ်။မရှိရင်နင့်ကရှုံးနေရှိရင်နင့်ကတော့တပေါင်းပေးရမယ်။နောက်တနေ့ကျတော့တရုတ်မကြီးကဘန်ကိုလူတယောက်နဲ့လာဒါငါရှေ့နေပဲ။အဲ့တရုတ်ကြီးကလည်းဖင်လန်ပြရတာပေါ့။ဖင်လန်ကတော့သူ့ဖင်မှာတက်တူးမရှိဘူး။မရှိတော့တရုတ်မကြီးကဒေါ်လာ1000ကိုဘုတ်ဆိုသဘောကတော့ပစ်ပေးလိုက်။အေးငါရှုံးပြီရောဒေါ်လာ1000အဲ့လိုလေပေးလိုက်တော့ तू နဲ့ပါလာတဲ့အဖေကချုံးဝဲချပြီးငိုပါလေရောဟာဘန်တရီအံ့ဩသွားတယ်ဟဲအဲ့ဟဲနင်းနဲ့ပါလာတဲ့အဖေကဘာဖြစ်တာလဲအဖကုံငိုနေပါလားအေးငိုမှာပေါ့တယ် तू နဲ့ငါနဲ့လောင်းထားတယ်တရုတ်ကြီးဖင်မှာတက်တူတရုတ်ကြီးဖင်လန်ပြမပြဒေါ်လာ3000ကျင်းလောင်းတာအဲ့တော့ကျွန်တော်တို့ policy makers များကလည်းတရုတ်ကြီးကိုဖင်လန်တရုတ်မကြီးကိုဖင်လန်ပြတဲ့ဘန်တရီတွေမဖြစ်အောင်တော့စူးစမ်းဖို့လိုတယ်เนาะကျွန်တော်တို့ဖြစ်ပြရတော့ဖြစ်ပြီပဲကျွန်တော်နောက်ချုံးမဲ့နောက်လုံးမဲ့ကျွန်တော်တို့နိုင်ငံ project တွေကျွန်တော်တို့သင်ခန်းစာတွေကျွန်တော်တို့ပြန်ယူဖို့လိုတယ်เนาะနိုင်ငံတော်တော်အလုံးစေတနာနဲ့လုပ်တော့ကျွန်တော်တို့ယုံကြည်ပါတယ်ကျွန်တော်တို့ဒါမယုံကြည်ယုံကြည်ကျွန်တော်ယုံကြည်ပါတယ်အဲ့တော့ကျွန်တော်တို့ဒါပေမဲ့ shape ညဆိုဖြစ်ဖို့လိုတယ်ကမ္ဘာစီးပွားရေးလောကဆိုတာ brain တွေကစားနေတာဖြစ်တယ်ကျွန်တော်တို့ကကျွန်တော်တို့ညာလေးတစ်ထွားတစ်မိုက်နေဒီ super power နိုင်ငံတွေနဲ့ဆက်ဆံတဲ့နေရာမှာ policy makers တွေအနေနဲ့ international level experience တွေရှိဖို့လိုအပ်ပါတယ်เนาะကျွန်တော်တို့တိုက်ရိုက်ခိုက်ရိုက်ကောင်းနိုင်လုပ်လို့ရတဲ့ကိစ္စတွေမဟုတ်တာတွေအများကြီးရှိတယ်ကမ္ဘာစီးပွားရေးလောကအဲ့ကျွန်တော်တို့ဒါကြောင့်ကျွန်တော်တို့အရှေ့ရလူကြီးမဟုတ်တာတွေလုတ်သွားရလို့ကျွန်တော်မပြောလို့အားလုံးကနိုင်ငံကောင်းအောင်လုပ်ခဲ့တာကျွန်တော်တို့လက်ခံတယ်။သို့တော်လည်းကိုက sharpness ဖြစ်အောင်တော့ကြိုးစားဖို့လိုတယ်။ normal ဆိုရင်တော့ကျွန်တော်တို့ကတရုတ်မာကြီးကိုဆက်ပြီးတော့ဖင်လန်ပြနေရအောင်ပါပဲ။နော်ကျွန်တော်တို့ကအဲ့တော့တရုတ်ကိုကျွန်တော်တို့ကမကောင်းဘူးပြောတယ်။ကျွန်တော်မြန်မာနိုင်ငံထဲမှာနေတဲ့တရုတ်တွေကိုပြောခြင်းမဟုတ်ပါဘူး။နော်ကျွန်တော်တို့အိန္ဒိယဆိုလည်းကျွန်တော်တို့မြန်မာနိုင်ငံမှာရှင်မြန်မာနိုင်ငံသားမှတ်ပုံတင်ခြင်တာတွေအိန္ဒိယတွေကိုပြောခြင်းမဟုတ်ပါဘူး။တရုတ်နိုင်ငံကိုပြောခြင်းဖြစ်ပါတယ်။တရုတ်ကြီးကိုမချိနဲ့ဘူးပြောတယ်။တရုတ်ကြီးကကျွန်တော်တို့ရိုက်များလူနေတာလား။စစ်မှန်တဲ့စီးပွားရေးကိုစစ်မှန်တယ်လို့လုပ်နေတာပဲ။ဟုတ်တယ်ဟုတ်အဲ့တော့ကျွန်တော်တို့ကခုနပြောသလိုဟိုကျွန်တော်တို့မြန်မာလူမျိုးတွေကကျွန်တော်ဆိုရင်အဲဟိုအဖေကဗမာအမေလည်းအမြန်မာပါအဲ့တော့ကျွန်တော်တို့ကမြန်မာလူမျိုးတွေကစီးပွားရေးလှုပ်တက်ဖို့အတွက်နိုင်ငံမှာသမ္မတရေးဦးသိန်းစိန်သွားနေစင်းမွေးတင်မှုတိုက်ဖြတ်ရေးဆိုတာမိုက်ခရိုလုံးလုံးခေါ်တဲ့အသေးစားချင်းငွေရတဲ့ကိစ္စမဟုတ်ဘူးအဲ့ဒီအသေးစားချင်းငွေတွေကိုစီးပွားရေးပညာမတက်တဲ့ပြည်သူလူထုကိုချီးပေးရင်အဲ့ဒီအသေးစားချင်းငွေတွေကနှလုံးထီထိုင်နဲ့ဘောလုံးဘက်တိုင်ကိုရောက်သွားတယ်အဲတချို့ကတော့မာဆက်ကိုရောက်သွားတာပေါ့ကျွန်တော်တို့နိုင်ငံတွေပြောင်းပြန်ကြနှလုံးထီတို့မာဆက်တို့ကြတော့မဖမ်းဘူးကျွန်တော်အခုနေဆန္ဒထုတ်ဖို့ရင်တော့ချက်ချင်းလာဖမ်းတယ်အဲတော့ကျွန်တော်တို့ခုနကပြောသလိုအဲ့ဒီမာဆက်တွေကိုရောက်သွားမှာအဲ့တော့ပြည်သူလူထုကစီးပွားရေးပညာတက်ဖို့လိုတယ်ပတ်စံအောင်ဘယ်လိုရှားရမလဲပြည်သူလူထုသိဖို့လိုတယ်အာသုံးလုံးကြည့်တင်တန်းတွေဖွင့်တယ်လို့ပြည်သူလူထုကစီးပွားရေးပညာတွေသင်ပေးဖို့လိုတယ်အဲ့လိုမှမဟုတ်ဘူးဆိုတော့ကျွန်တော်တို့ကစေးမီတူတွေနဲ့ကုလူမရတဲ့ခက်ဖြစ်တယ်အော်ကျွန်တော်ပတ်စံချီးနေတာတွေနောက်နေကျွန်တော်တို့ဒီစင်းရဲမွတ်တင်မှုတိုက်ဖြတ်ရရောက်မှာမဟုတ်ပါဘူးအဲ့တော့ကျွန်တော်တို့အနေနဲ့တခုတော့ရှိတာပေါ့ဗျာဟိုလူဆိုတာအကျင့်အချက်ချင်းဖြောက်လို့မရဘူးဒါကြောင့်ကျွန်တော်အစိုးရကိုလည်းကျွန်တော်တို့ကဟိုလေးစားဘယ်လိုခေါ်မလဲသူ့ဘက်ကိုကျွန်တော်တို့ပြန်ကြည့်ပေးရမယ်ကျွန်တော်တို့ဗုဒ္ဓကျမ်းဂန်စာပေတွေမှာရှင်မဟာမောဂလန်ဆိုတာသိမှာပေါ့နော်ကျွန်တော်တို့ရှင်မဟာမောဂလန်ကတကယ်ယဟန္တာမထေရမြတ်ကြီးယဟန္တာရင်းမာကြီးဖြစ်တဲ့ဘဝမှာတော့သူကအရင်ဘဝကအဲ့ယဟန္တာမဖြစ်မီဘဝကမြောက်ဖြစ်ခဲ့ဘူးလေဗျအဲ့မြောက်ဖြစ်ခဲ့တဲ့ညင်လေးကမပြောက်တဲ့အခါမှာသူကယဟန္တာရင်းမာကြီးတကယ်အိန္ဒိယတိတ်ခါမြင့်မားတဲ့ယဟန္တာပုဂ္ဂိုလ်ကြီးဖြစ်နေတဲ့တိုင်အောင်ဒီဆုံးခံကြွားတာတို့လမ်းသွားတာတို့လုတ်တဲ့အခါမှာရေအိုင်ငယ်လေးတွေပါလေတွေ့သူကမြောက်လို့ခုံခုံကူးတယ်
အဲ့တော့ကျွန်တော်တို့ညင်ဆိုတာချက်ချင်းတော့ဖျောက်လို့မရဘူးနော်ရှင်မာမောက္ကလန်တော့ဖျောက်လို့မရအောင်အဲ့ကျွန်တော်တို့လူကြီးတွေလည်းမြောင်းတွင်းတော့ခုံရင်ခုံပါပဲနော်အဲ့ဒါကိုကျွန်တော်တို့သွားပြီးအပြစ်တင်လို့မရအောင်ကျွန်တော်တို့ဒါတွေကိုဘယ်လိုနားလည်မှုနဲ့လုပ်ပြရမလဲချက်ချင်းတော့ဘာမှဖြစ်မလာအောင်ဒါပေမဲ့လောက်၄၅၀နဲ့ည20ကြာတဲ့အခါမှာဒါတွေဒီဖြည်းဖြည်းချင်းကျွန်တော်တို့စီမှာပျောက်သွားမှာဖြစ်ပါတယ်အပြည်သူလူထုအနေနဲ့ဒါတွေကိုကျွန်တော်တို့သိခံဖို့လိုအပ်ပါတယ်အဲ့တော့ကျွန်တော်တို့ကဆန္ဒဖော်ထုတ်တဲ့ကိစ္စတွေရှိတယ်ဒီဘက်ကမှာမှန်တယ်တော်တယ်ပြည်သူလူထုကအဓိကအရေးကြီးတာဆန္ဒကိုဖော်ထုတ်ပြီးရဆန္ဒကိုဖန်တီးဖို့ပဲလိုအပ်ပါတယ် desire creation ဆိုခေါ်ပါတယ်နိုင်ငံတကာမှာအမေရိကန်တို့ယူရိုပတို့မှာဆန္ဒပြတဲ့ပုံကိုတွေကဆန္ဒပြပြီးသွားတဲ့အခါမှာအစိုးရကသူတို့ပြတဲ့ဆန္ဒကိုဖန်တီးဖို့အတွက်ကြိုးစားတဲ့အခါမှာသူတို့ကပူးပေါင်းကူညီဆောင်ရွက်ပေးပါတယ်ဒါလေးကိုတော့ကျွန်တော်တို့ပြောချင်ပါတယ်နောက်တော့ကျွန်တော်တို့ကလူငယ်တွေအနေနဲ့ခေါင်းဆောင်စိတ်သက်မွေးရမယ်လူတိုင်းဟာခေါင်းဆောင်ဆိုတဲ့စိတ်သက်ရှိရမှာဖြစ်ပါတယ်ကောင်းဆောင်စိတ်တဲ့ဆိုလို့ကျွန်တော်ဒီနေရာမှာမဟာဗန္ဓုလာကြောင်ကျွန်တော်နည်းနည်းလေးပြောချင်တယ်။အားလုံးသိတဲ့အတိုင်းကျွန်တော်တို့စစ်သူကြီးမဟာဗန္ဓုလာကိုမသိတဲ့သူမရှိပါဘူးနော်။စစ်သူကြီးမဟာဗန္ဓုလာကိုတော်တော်များများလူငယ်တွေကတခါလေနောက်ဆရာတော်ပြောတယ်ဟုတ်တယ်ဟုတ်။မဟာဗန္ဓုလာဘုံမှန်ပြီးသိမှာပေါ့။ဉာဏ်မှမရှိတာ။အင်္ဂလိပ်ကဟိုဘက်မှာဘုံစံတွေဖြောင်းဖြောင်းပြစ်နေတဲ့အချိန်မှာရွှေထီးဆောင်းပြီးတော့တဝင်းဝင်းနဲ့ပြောင်ပြောင်လဲလဲအဝေစားတွေဝင်ပြီးတော့ပြစ်မှတ်ဖြစ်အောင်နေတာကိုပြောမှာပဲ။မှန်ပါတယ်။အဲ့တော့ဒါကနောက်ွယ်ကအကြောင်းအရာကိုမသိလို့ဗျ။တကယ်တော့ကျွန်တော်တို့တေချာသမိုင်းကိုပြန်နေလာကြည့်တဲ့အခါမှာကျွန်တော်တို့မြန်မာတွေကတခါတလေကြရင်တိတ်ပြီးတော့ complacent ဖြစ်တယ်ကိုယ့်ကိုယ်ကိုအထင်ကြီးတယ်။မဟာဗန္ဓုရတွေပထမအင်္ဂလိပ်မြန်မာကျူးကျော်စေဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့မြန်မာတွေပထမအင်္ဂလိပ်မြန်မာကျူးကျော်စေမတိုင်မီကုန်းမောင်မင်းဆက်ဟာဖုံးမိနေလားတောက်ပခဲ့တာဖြစ်တဲ့အတွက်ကျွန်တော်တို့ကိုကျွန်တော်တို့တိုက်ရိုက်ခိုက်ရင်နဲ့ပြေးဝါတဲ့လူမျိုးလို့ကျွန်တော်တို့ကတိတ်မြင်ပါတယ်။မြန်မာဆိုတာကအောင်နိုင်တဲ့လူမျိုးကောင်းမောင်မင်းဆက်တီယိုရီယာတို့အာတန်မဏိဘူရာတို့ဒီနန္ဒမိတ်ချဲ့ထွင်တာဖြစ်တဲ့အတွက်အောင်နိုင်တဲ့လူမျိုးမြင်ပါတယ်။ဘာကြီးတော်မင်းကအင်္ဂလိပ်ကိုကျွန်တော်တို့ဘာကြီးတော်ကဟိုသူကအင်္ဂလိပ်ကိုပုံမှန်အဖြစ်တော့အလွယ်တကူတိုက်နိုင်မယ်လို့ပဲထင်တယ်။များသောအားဖြင့်အင်္ဂလိပ် employer ရဲ့ချဲ့ထွင်မှုကိုလည်းမသိဘူး။ဘလောက်ထိမသိဘူးလဲဆိုတော့ကျွန်တော်တို့ဘာကြီးတော်လက်ထက်မှာနန်းတွင်းမှာအင်္ဂလိပ်တွေကကိုမီကစားနီးပေါ့နော်ဖဲဖဲရိုက်တဲ့ကိုမီကစားနီးကိုတွင်းလာတယ်နန်းတွင်းမှာ။ဟာသူတို့ကကိုမီကိုမြန်မာနန်းတွင်းသိတဲ့ဘောကြားနန်းတော်သူနန်းတော်သားတွေကကိုမီကြီးပဲရိုက်အဲ့တော့မင်းဘင်းကလည်းအင်္ဂလိပ်တာမတ်ကိုခေါ်ပြီးတော့အေးငါ့ကိုလည်းကိုမီရိုက်နေလေတင်ပေးစမ်းပါဆိုတော့ကိုမီတင်ပေးကိုမီဆိုတော့တည်တဲ့အတိုင်းပဲကျွန်တော်တို့ကအဆင့်ဆင့်နိုင်တယ်ပေါ့ခွန်ကို၈ကနိုင်ပါတယ်ဖေဟာ၈ကို၉ကနိုင်ပါတယ်ဖေဟာအေးအဲ့ဒါဆိုမင်းတို့ကိုကိုဘယ်သူကနိုင်နေလဲဆိုတော့ကိုကြတော့အရှင်ဖေဟာကလား၃កောင်နိုင်ပါတယ်အဲ့တော့မင်းတို့မေဟိုဘာကြီးတော့တော်တော်ဆင့်ကျသွားတယ်ဟာမင်းကိုဆိုတာငါတို့ရှိမှကိုနဝင်းဆိုတော့ကိုကိုကလားနိုင်နေဆိုတော့တိတ်မကောင်းအဲ့နဲ့နောက်တယောက်ကိုမေးတဲ့အခါဘယင်ကိုတိတဲ့အထက်ဆိုကျွန်တော်တို့ဘာပြောရလဲဆိုတော့အဲ့ဆိုကလားကိုဘယ်သူနိုင်သေးလဲကလားကို1 3လုံးကနိုင်ပါတယ်ဗျာစပိတ်1 3လုံးကနိုင်ပါတယ်1 3လုံးဆိုတာရတနာ3ပါးကိုကိုစားပြုပါတယ်ဗျာအဲ့ဒီကြာမှာကြည်နတ်တော့အော်ကျွန်တော်တို့ဘယင်တွေကဒီတိုင်းယုံကြည်တာဖြစ်တဲ့အတွက်အင်္ဂလိပ်ကိုသူတို့ကတော်ယုံတန်ယုံနိုင်မယ်လို့ပဲထင်တယ်နိုင်မယ်လို့ပဲထင်တဲ့အတွက်တိတ်ပြီးတော့စည်ရေးမပြင်စင်တော့တကယ်တော့ကျွန်တော်တို့ရဲ့တိုက်ရိုက်ခိုက်ရတဲ့ပြည်စုံနဲ့မင်းကြီးမဟာဗန္ဓုလာကဒီဘက်ရခိုင်စစ်မျက်နှာပြုံရောက်နေတာအဲ့ဒီအချိန်မှာရန်ကုန်အပြင်းပြန်နေလာတယ်အဲ့လိုလာတာဖြစ်တဲ့အတွက်ရောက်ရောက်ချင်းမှာသူဒီရခိုင်ရုံးမောင်ကိုဖျက်ခဲ့တာဖြစ်တဲ့စစ်လဲပန်းနေပြီပထမဆုံးရန်ကုန်မှာခံတယ်မနိုင်ဘူးရန်ကုန်မှာအင်္ဂလိပ်ကိုဘလို့မှမနိုင်တော့တဲ့အတိုင်းသာရှိရန်ကုန်မှာခံတော့မနိုင်တဲ့အခါကျတော့မဟာဗန္ဓုလာဒနုဗျူကိုဆင်းပြီးခံရတယ်ဒနုဗျူကသူ့ရဲ့နောက်ဆုံးခံတယ်ဟင်ဒနုဗျူရောက်တဲ့အခါမှာညကျတော့ဒါဘာအစည်းအဝေးခေါ်တယ်စစ်တပ်တို့ရဲ့ထုံးစံအတိုင်းကျွန်တော်တို့ကညဘက်မှာဒါဘာခေါ်တယ်ကျွန်တော်တို့သူရဲ့ဒီ briefing အသေးစား briefing လေးပေါ့တက်တွင်းစင်းလေးပေါ်လေးလုပ်တဲ့အခါမှာစစ်သူကြီးမဟာဗန္ဓုလာတိုက်ရိုက်ခိုင်းနေပြည်စုံပြီးတော့စည်ရေးကျွမ်းကျင်တဲ့စစ်သူကြီးဖြစ်တဲ့အတွက်မြန်မာတွေဘလုံးမမနိုင်နိုင်တော့ဘူးဆိုတာသိတယ်။ဒါပေမဲ့သူဒီတိုက်ရိုက်ခိုင်းမြန်မာတွေစစ်သူကြီးတပါဖြစ်တဲ့အတွက်သူရှိရနဲ့တော့မြန်မာတွေစစ်မရှုံးစေချင်။အဲ့တော့သူတက်သားတွေကိုသူပြောတယ်ငါအသက်ရှင်နေတဲ့ရွေးမင်းတို့ဘယ်တော့မှနောက်ပြန်မဆုံးနဲ့။အေးဒါပေမဲ့ငါကြသွားပြီဆိုရင်တော့မင်းတို့ဆုတ်လို့ရတယ်ငါကြသွားမှမင်းတို့ဆုတ်လို့ရတယ်။ဘာလို့လဲဆိုတော့သူ့လက်အောင်ငယ်သားတွေဒီတိုင်းတည်သွားမှ तू ကကြောက်တော့ငါကြသွားပြီဆိုတော့မင်းတို့ဆုတ်လို့ရတယ်။ဒါပေမဲ့အင်္ဂလိပ်ကို British တွေတိအောင်လို့မြန်မာတပ်မတော်မြန်မာစစ်တပ်ဟာသူတို့ရဲ့ Chief Commander Free Marshal ဗိုလ်ချုပ်ကြီးမဟာဗန္ဓုလာစဆုံးသွားလို့နောက်ပြန်ဆုတ်သွားခြင်းဖြစ်တယ်။အဲ့ဒါကိုမင်းတို့အင်္ဂလိပ်တွေတေချာတိအောင်လုပ်ပါဆိုပြီးတော့သူဟာနောက်တနေ့မှပြောင်ပြောင်လဲလဲအဝေစားတွေကိုဝစ်ပြီးတော့သူ့ရဲ့ဒီလက်ဝဲလက်ရတဲ့စစ်ကဲများမင်းကြီးမသွားပါနဲ့လို့တားတဲ့နေရာတွေကိုတော့သွားပြီးတော့တမင်တက်တက်ဘုံစံမှန်အောင်လုပ်တာဖြစ်ပါတယ်။ဒါဟာကျွန်တော်တို့တမိုင်းမှာတေချာရှိပါတယ်။အဲ့တော့ဒါဒီမှာဗန္ဓုရဲ့ leadership spirit ဖြစ်ပါတယ်။ကျွန်တော်တို့လူငယ်များတစ်ခါလေအစ်စ်မှန်အောင်မသိတဲ့အခါမှာကျွန်တော်တို့ခေါင်းဆောင်နဲ့ကျွန်တော်တို့နောက်နေရာမျိုးတွေရှိတာဖြစ်ပါတယ်။ဟမ်။နောက်တစ်ခုကတော့ကျွန်တော်တို့ရဲ့ national leader ဗိုလ်ချုပ်အောင်ဆန်းပေါ့။
ဗိုလ်ချုပ်အောင်ဆန်းတဲ့ပတ်သက်ရင်တော့ပြောစရာတွေကအများကြီးပေါ့ဗိုလ်ချုပ်ကသူ့ရဲ့ leadership quality ကအရင်ကိုပဲကျွန်တော်တို့ကမ္ဘာ management guru ကြီးတွေအားလုံးကတော့လေးစားတဲ့ခေါင်းဆောင်တစ်ယောက်ဖြစ်တယ်အဲ့ဒီကကျွန်တော်ဖြစ်ရလေးနှစ်ခုပဲပြောချင်တယ်ပထမဖြစ်ကတော့ဗိုလ်ချုပ်အောင်ဆန်းကအားလုံးသိတဲ့အတိုင်းဂျပန်နဲ့ပေါင်းပြီးတော့အင်္ဂလိပ်ကိုတိုက်တယ်ဂျပန်နဲ့ပေါင်းပြီးအင်္ဂလိပ်ကိုတိုက်တဲ့အချိန်မှာအင်္ဂလိပ်ရှုံးပြီးထွက်ပြီးတော့ဂျပန်ကပြန်ဝင်လာတယ်ဂျပန်တွေကမင်းသားကောင်းဖြုတ်ပြီးတော့ဘလူးကောင်းလည်းထွက်လာရောဗိုလ်ချုပ်ကအင်္ဂလိပ်နဲ့ပေါင်းပြီးတော့ဂျပန်ဝင်ပြန်တိုက်ရတယ်အဲ့တော့အခုကျွန်တော်ပြောမယ့်အဖြစ်အပျက်ဖြစ်တဲ့အခြေအားအင်္ဂလိပ်နဲ့ပေါင်းပြီးတော့ဂျပန်ဝင်ပြန်တိုက်မယ့်အချိန်ပေါ့အင်္ဂလိပ်တွေမြန်မာနိုင်ငံနဲ့ဝင်ဝင်လာခြင်းမှာဗိုလ်ချုပ်ကဗိုလ်ချုပ်စလင်းနဲ့တွေ့ဗိုလ်ချုပ်စလင်းဆိုတာကဗြိတိရှ်တပ်မတော်ရဲ့ဒီယာဒူးအကြီးဆုံးအဲ့ဒီခေတ်တုန်းကအရှိတောင်အာရှမှာယာဒူးအကြီးဆုံး Lord Mountbatten ပြီးရင်ယာဒူးအကြီးဆုံးဗိုလ်ချုပ်ကြီးဖြစ်တယ်ဗိုလ်ချုပ်စလင်းကမြန်မာနိုင်ငံထဲဝင်လာတဲ့အချိန်မှာဗိုလ်ချုပ်အောင်ဆန်းကဂျပန်ယူနီဖောင်းတော်မလဲရသေးဘူးဂျပန်ဓာတ်ရှင်နဲ့ခတ်တီတီနဲ့ဗိုလ်ချုပ်စလင်းကိုကြိုအပွိုင်းမန့်မလုပ်ဘဲနဲ့သူ့စစ်စခန်းကိုသွားတွေ့တယ်မသိရင်ခေါင်းပြက်မဲ့ကိစ္စဂျပန်ယူနီဖောင်းဝယ်သွားတယ်ဗိုလ်ချုပ်စလင်းတပည့်တွေကအံ့ဩနေဂျပန်ယူနီဖောင်းဗိုလ်မှူးကြီးအဆောင်ရောင်တက်ထားတယ်ဗိုလ်ချုပ်အောင်ဆန်းဟာဗိုလ်မှူးကြီးဘက်တွေတက်ထားတယ်ဗိုလ်မှူးကြီးအဆောင်နဲ့ဂျပန်ဗိုလ်မှူးတယောက်ကငါတို့ဗိုလ်ချုပ်ကိုဘလိုင်းလာတွေ့ခွင့်တောင်းနေတယ်နောက်ဆုံးဗိုလ်ချုပ်စလင်းကအဲ့ဆိုလွတ်လိုက်လို့ပြောဗိုလ်ချုပ်စလင်းကဗိုလ်ချုပ်အောင်ဆန်းပြောပြီးဗိုလ်ချုပ်ကဘာပြောလဲဆိုတော့ကျုပ်တို့ဟာတဲ့ခင်ဗျားတို့နဲ့ပေါင်းပြီးတော့ဂျပန်တွေကိုတိုက်ထုတ်ခဲ့ပြီးပြီတဲ့ကျုပ်ကမြန်မာတနိုင်ငံလုံးရဲ့ကာကွယ်ရေးကိုယ်စားလှယ်ဖြစ်တယ်အဲ့တော့ခင်ဗျားတို့နဲ့ကျုပ်တို့ဘယ်တော့ပူးပေါင်းမလဲခင်ဗျားတို့ကျုပ်တို့ဘယ်တော့လွတ်လပ်ရေးပေးမလဲဒါတွေအားလုံးကကျုပ်ကခင်ဗျားတို့ကိုညှိနှိုင်းနေတာမဟုတ်ဘူးတောင်းဆိုနေတာသူ့မှာပါသွားတာလူလေးလေးယောက်ပဲဟိုဘက်ကဗိုလ်ချုပ်စလင်းရဲ့တက်ထဲဝင်ပြီးအဲ့လိုပြောဗိုလ်ချုပ်စလင်းတော်တော် shock ဖြစ်သွားအောင်ဆန်းအောင်တော်တော်သဘောကျသွားတယ်ဗိုလ်ချုပ်အောင်ဆန်းတော်တော်သဘောကျသွားတယ်အဲ့ဒီတော့အင်္ဂလိပ်ကတော့အောင်ဆန်းလို့ရေးထားတာပေါ့ဗိုလ်ချုပ်စလင်းရဲ့ကိုရင်းမှတ်တမ်းမှပြန်ရေးထားတာဟာမြန်မာကောင်းဆောင်လူငယ်ကောင်းဆောင်တွေကငါ့ကိုဒီလိုလာပြောနေပါလားအားလုံးဗိုလ်ချုပ်စလင်းနောက်ဆုံးသူတို့ agree တွေပါတယ်ပေါ့သဘောတူညီချက်တွေပါချုပ်ဖြစ်သွားတယ်နောက်တော့ဗိုလ်ချုပ်စလင်းကပြန်ငန်းကြီးကြတော့ဗိုလ်ချုပ်ကိုမေးတယ်အောင်ဆန်းနဲ့မင်းငါ့ကိုအခုလိုလာတွေ့တာတိတ်ပြီးတော့စွန့်စားလို့ရကြတယ်လို့မထင်ဘူးလားဗိုလ်ချုပ်စလင်းကပြန်ပြောအဗိုလ်ချုပ်အောင်ဆန်းပြန်ပြောမထင်ပါဘူးဗိုလ်ချုပ်ရဟာဘာဖြစ်လို့လဲဗိုလ်ချုပ်က British အရာရှိဖြစ်နေတာဟုတ်လား။အာဗိုလ်ချုပ်စနေတဘောကြ။အဲ့ဒီနောက်ပိုင်းအောင်ဆန်းဗိုလ်ချုပ်ကဗိုလ်ချုပ်စနေအမတ်တွေပြီးသွားရတာ။နောက် Lord Mountbatten ရောက်လာတဲ့အထိဗိုလ်ချုပ်အောင်ဆန်းဟာအသက်30လူငယ်လေးတယောက်ဟာတနိုင်ငံလုံးဖတ်စာဖတ်လာအဖွဲ့ချုပ်ရဲ့ခေါင်းဆောင်အဖြစ်တင်မြောက်ခြင်းခံရတဲ့အထိ British ယုံကြည်သွားတယ်။ဒါဗိုလ်ချုပ်ရဲ့ရုပ်တရက် scale လေးတချို့တွေကဗိုလ်ချုပ်ကိုအရာရင်းတော့ပြောတယ်နော်။ဗိုလ်ချုပ်ကလူမွေးနားမလဲဘူးလို့ပြောတယ်။ဗိုလ်ချုပ်ကသူ့ကိုယ်ကျိုးအတွက်ပဲလူမွေးနားမလဲတာဖြစ်တယ်။နိုင်ငံအကျိုးအတွက်ဆိုဗိုလ်ချုပ်ကအရန်နားလေတာ။သိပ်ပါနဲ့တာ။သူကိုကြိုးအတွက်ကတော့သူကလူတွေကိုခတ်မှမှာပဲ။နောက်သူ့စိတ်ထဲရှိတဲ့အတိုင်းဘုံဘွင်းဆက်ဆံနေတာနော်။နောက်ထပ်တစ်ခုကတော့ကျွန်တော်တို့ ethic နဲ့ဆိုင်တဲ့ကိစ္စပေါ့။ကျွန်တော်တို့ကမ္ဘာ management theory တွေမှာခေါင်းဆောင်ကောင်းတယောက်ဖြစ်ဖို့ဘာလိုလဲလို့မေးရင်၃ခုပဲကျွန်တော်တို့ပြောတယ်။တစ်ကခေါင်းဆောင်ကောင်းတယောက်ဖြစ်ဖို့ IQ မြင့်ရမယ်။ intelligence ရှိရမယ်။ဒုတိယတစ်ခုက emotional qualification ကိုခေါ်တယ်။ EQ မြင့်ရမယ်။ EQ ဆိုတာ people dealing skill လို့ခေါ်တယ်။တစ်ခါနဲ့ရှိရင်ကျွန်တော်တို့အကြမ်းဖက်နေနေတာမဟုတ်ဘူး။ EQ ရှိရမယ်။ people တွေကိုကျွန်တော်တို့ softly dealing လုပ်နိုင်မယ်။อีจูရှိရမယ်နောက်ဆုံးတစ်ခုကကျွန်တော်တို့ IQ နဲ့ EQ ရှိရင်ခေါင်းဆောင်ဖြစ်ပြီဒါပေမဲ့ခေါင်းဆောင်ခေါင်းဘယ်အချိန်မှာဖြစ်မလဲဆိုတော့ morality and ethic လို့ခေါ်ရကျင့်ဝတ်ရှိရမယ်ကျင့်ဝတ်သိက္ခာရှိရင်တော့ခင်ဗျားဒါခေါင်းဆောင်ခေါင်းဖြစ်ပြီအဲ့တော့ IQ နဲ့ EQ ရှိရင်ကျွန်တော်တို့ခေါင်းဆောင်ဖြစ်ပြီဒါပေမဲ့ခေါင်းဆောင်ခေါင်းဖြစ်ချင်တော့ဘာပါရှိရလဲ ethic လို့ခေါ်ရ morality ကိုကျင့်သိက္ခာရှိရဘို့ချို့ဟာကျွန်တော်တို့မြန်မာခေါင်းဆောင်တွေထဲမှာကိုကြည့်သိခါနဲ့ပြဆန်းတဲ့ရင်ကျွန်တော်တို့ down down မီတကယ်ခေါင်းဆောင်တော့ဖြစ်ပါတယ်။ဘယ်ဘက်ကဆန်းဆန်းမှာဘိုးချုပ်ကအခုချိန်ထိ national leader ဖြစ်ရည်တည်နေတာဘိုးချုပ်ကသူ့ရဲ့ကိုကြည့်သိခါကိုမြန်မာခေါင်းဆောင်ဆက်ဆက်ဘယ်သူမှမမိသေးလို့ပါ။ဟင်ကျွန်တော်တို့ဘိုးချုပ်လက်ထက်မှာကြည့်ကြည့်လေ IQ တို့ EQ တို့နဲ့ကြည့်မယ်ဆိုရင်ဒေါက်တာဘောင်မော်ရှိတယ်ဗျာ။ဂလုံဦးစောရှိတယ်ဗျာ။ဒေါက်တာဘောင်မော်ဆိုတာ English ကအရန်ကောင်းတာကလကာကာပြီးပြောတာတကယ်ဘိုးတယောက်ပြောနေတဲ့အတိုင်းပဲ။နိုင်ငံရေးလှုပ်သက်ကလည်းအောင်ဆန်းလို့ကလေးတယောက်တော့ကတော့ထဲ့မတွက်ဘူး။experience မနေ့တနေ့ကမှအောင်ဆန်းနိုင်ငံရေးလုပ်တာဒေါက်တာဘောင်မော်လိုလုပ်လာတာအန်တိုနီဂလုံဦးစောသူတို့အာနာနိုင်ငံရေးပို့ပြီးတော့မဖြစ်တဲ့ experience ရှိတယ်အသက်လည်းကြီးတယ်ဘာဖြစ်လို့ဗိုလ်ချုပ်ဒီဖဆပလာမှာထိတ်တန်းနေရအောင်မြန်မာလူငယ်လေးတယောက်ကရတာတော့သူ့ရဲ့ကျင့်ဝတ်သိက္ခာကိုမရှင်နိုင်လို့ဖြစ်တယ်ဒါကြောင့်ကျွန်တော်တို့ IQ EQ ပြင်ခေါင်းဆောင်ကောင်းတယောက်မှာကျင့်ဝတ်သိက္ခာဟာအရန်လိုအပ်တယ်အဲ့ဒါနဲ့ပတ်သက်ပြီးကျွန်တော်ဗိုလ်ချုပ်ရဲ့ကျင့်ဝတ်သိက္ခာဘိုင်းနဲ့ပတ်သက်ပြီးကျွန်တော်ပြောချင်တာကတော့ဗိုလ်ချုပ်ကတခါတော့ဖဆပလာအဖွဲ့ချုပ်ရဲ့မဲဆွယ်ဘွဲတစ်ခုပေါ့ဖဆပလာရဲ့ခေါင်းဆောင်အနေနဲ့သူကရွေးကောက်ပွဲလုပ်တဲ့အခါမှာဖဆပလာအတွက်မဲဆွယ်ဖို့အတွက်ရွှေဘူလားမသိပါဘူးမြို့တစ်မြို့သွားတယ်ကျွန်တော်မြို့နယ်မှာတော့မအမထင်နဲ့ရွှေဘူပဲထားပါတော့နော်ဟုတ်ချင်ပါလေဟုတ်အဲရွှေဘူမြို့တစ်မြို့သွားတယ်ဟိုရောက်တော့မြို့ကန်တွေကဖဆပလာရဲ့ခေါင်းဆောင်ကြီးလာပြီဆိုတော့အဲ့ညကတထေးကြီးတွေကဖဆပလာကိုထောက်ခံတဲ့တထေးကြီးတွေကဗိုလ်ချုပ်ကိုကျွန်တော်တို့ဒီဒင်နာပေါ့လေဒီဘက်ခေတ်ပြောရင်တော့ညစာစားပွဲနဲ့ဧည့်ခံတယ်အဲ့ဒီဧည့်ခံပွဲမှာအငိမ့်နဲ့ထည့်ထားတယ်အဲ့ကတထေးကြီးကတထေးဆိုတာသိတဲ့အတိုင်းပဲသူကပွေရရှုပ်တယ်ပေါ့ဗိုလ်ချုပ်ကအားမရအောင်ဟာဗိုလ်ချုပ်ကြည့်ရတာအားမရလိုက်တာကအပျော်ပါလဲတိတ်မရှိဘူးဗိုလ်ချုပ်က
လူငယ်လေးကြီးတော့အသက်က29လောက်ရှိသေးတာတကယ်တော့ဗိုလ်ချုပ်ဆိုရင်အသက်29ဆိုကျွန်တော်နဲ့3နှစ်ပဲကွာတယ်ကျွန်တော် 26 ကျွန်တော်ထက်3နှစ်ပဲကြီးတယ်မြန်မာတိုင်းငံလုံးမှာအကြီးဆုံးပြည်သူလူထုကဖူးဖူးမှုတ်ထားတာကျဲငင်တယ်ရမ်းငင်တယ်ပျော်ငင်တယ်ပါးငင်တယ်ဆိုမှွေလို့နောက်လို့တိတ်ကောင်းလာလှုပ်ချင်တာလှုပ်လို့ရတယ်ဗိုလ်ချုပ်ကဒါပေမဲ့ခုနကလုံးဝသူ့မှာအပျော်ပါးဆိုတာမရှိဘူးအဲ့တော့ရွှေဘူးကတထေးကြီးရာနည်းနည်းဗိုလ်ချုပ်ကိုပျော်စေချင်တယ်အဲ့တော့သူကအငိတ်မင်းသမီးကိုသူကခိုင်းတယ်ပြန်တော့လူကြီးတွေကိုလက်ဆွဲနှုတ်ဆက်ရတာဟုတ်အငိမ့်မင်းသမီးထုံးစံအတိုင်းပေါ့ဒါဒီဘက်ခေတ္တပါပဲအဲ့တော့လက်ဆွဲနှုတ်ဆက်ရတယ်လက်ဆွဲနှုတ်ဆက်တဲ့အခါကျတော့ဗိုလ်ချုပ်ကဗိုလ်ချုပ်ရှေ့ကိုရောက်ရဲ့အငိမ့်မင်းသမီးကိုပြောတယ်ငါတို့ဗိုလ်ချုပ်ရှေ့ကိုရောက်သူ့ကိုလက်ဆွဲတယ်လို့ပါလို့နဲ့ပါးတွေပါးတွေပါဖက်နှမ်းလိုက်ဟာဗိုလ်ချုပ်ကိုဒီလိုအနားကပ်ပြီးတော့ပါးတွေပါးတွေနှမ်းလိုက်တယ်ပြီးရင်နည်းနည်းပွားနေနည်းနည်းညှို့ကြည့်ထားတယ်ဗိုလ်ချုပ်ကပြင်းစရာကြီးဖြစ်နေတယ်သူ့မှာနိုင်ငံရေးတာဝန်နဲ့ပြိနေတာအဲ့လိုပြောအငိမ့်မင်းသမီးအဲ့လိုနေလုံးတာရင်နင်းစုငွေ50လား100လားမသိဘူးစုချမယ်အဲ့ခက်က50 100ဒီခေတ်5000လောက်တော့ရှိမှာပေါ့စုချမယ်လို့ပြောတာအငိမ့်မင်းသမီးကလည်းဟာစုစုငွေရမယ်ဆိုတော့အဲလူကြီးကိုနှုတ်ဆက်ရတဲ့အချိန်ကျတော့ဗိုလ်ချုပ်နာရောက်တဲ့အခါမှာသူကအခွင့်အရေးချောင်းတာပေါ့ပထမတစ်ခေါက်ရတယ်မရဘူးဒုတိယတစ်ခေါက်နှုတ်ဆက်တယ်အဲ့လိုနဲ့3-4ခေါက်လောက်ဗိုလ်ချုပ်ရှေ့မှာခေါက်ထုတ်ခေါက်ပြန်ဖြစ်ဗိုလ်ချုပ်ကတနိုင်ငံလုံးကိုအုပ်ချုပ်နေတဲ့ခေါင်းဆောင်ပဲသူသိတာပေါ့အဲ့တော့ဒီမင်းသမီးတော့မဟုတ်တော့ဘူးတခုတော့မဟုတ်တာတော့လုံတော့မယ်ငါအနားမှာ4-5ခေါက်လောက်ရှိပြီအဲ့တော့ဗိုလ်ချုပ်ကနောက်ကိုဒီနောက်တစ်ခေါက်လည်းသူ့ရှေ့လည်းရောက်လာဗိုလ်ချုပ်ကနောက်ကိုနည်းနည်းနောက်ကိုနှစ်လမ်း3လမ်းလောက်ဆုတ်လိုက်ဆုတ်လိုက်ပြီးတော့ပြောတဲ့စကားလေးကတိတ်ချစ်ဖို့ကောင်းတယ်ဗိုလ်ချုပ်ကဒီမင်းသမီးရဲ့ခင်ဗျာရီရီရတာတော့လုံမယ်မကြမ်းနဲ့ကျုပ်ကကာမပိုင်နဲ့ဗျာမင်းသမီးစိုက်ကြတာဒီမင်းသမီးကခင်ဗျာရီရီရတာလုံမယ်မကြမ်းနဲ့ကျုပ်ကကာမပိုင်နဲ့ဗျာအဲ့လိုပြောမင်းသမီးရဲ့ဒီကကြောက်တာဗိုလ်ချုပ်ကနောက်ကိုလည်းဆုတ်လိုက်တယ်ပြီးတော့သူ့ကိုသူအပြိုလေးလိုအပြိုလေးလိုအမှုရာနဲ့သူပြောတာအဲ့တော့တကယ်ကို morality ethic နဲ့လေးသားညွန့်တော့ကအဲ့လိုလားလုံးလို့အဲ့တော့ကျွန်တော်တို့ဒီဘက်ခင်ပါဆိုကျွန်တော်တို့သိတဲ့အတိုင်းပဲเนาะကျွန်တော်တို့ဟဲ့လက်လေးပါလေးလာပေးဟဲ့တမီးအဆင်ပြေလားအေးတမီးဘာမှနေရလဲအဆင်ပြေလားတမီးနေစရာမရှိလို့အေးအဲ့ဆိုဘာဘာနာမည်ရေးပေးလိုက်မယ်အဲ့ဒီကွန်ဒိုတစ်ခုရှိတယ်အဲ့ဒီပေါ်တက်ပြီးတော့ငါနာမည်နဲ့တော့ဖြတ်ပြီးနေတာဖုန်းမရှိရင်ဖုန်းအလုံးတွေရတာသွားထုတ်ကွာပါကျွန်တော်တို့ဗိုလ်ချုပ်ရဲ့ ethic morality เนาะရန်ကုန်ကရှိတဲ့သူသမီးကိုသူ့ရဲ့ sorry ပါသူ့ရဲ့ဇနီးကိုလှမ်းပြီးတော့တစ္ဆာရှိเนาะကျွန်တော်တို့ဗိုလ်ချုပ်အောင်ဆန်းတကယ် morality ethic ကကျွန်တော်တို့ခေါင်းဆောင်တွေအခုချိန်တွေသူ့ကိုမိနေဆိုတယောက်မှမရှိသေးဘူးလို့ကျွန်တော်တို့ကယုံကြည်တယ်။အဲကျွန်တော်တို့လူငယ်တွေလက်ထက်မှာလဲကျွန်တော်တို့လူငယ်တွေအနေနဲ့နိုင်ငံရဲ့တာဝန်ကိုယူတဲ့အခါမှာကျွန်တော်တို့တမိုင်းမှာကျွန်တော်တို့တွေနာမည်မပြတ်အောင်လူငယ်တွေအနေနဲ့လုပ်ဖို့လိုပါတယ်။တကယ်တော့ဒီဘက်ခေတ်မှာလူငယ်များရဲ့ကဏ္ဍဟာအရင်အရေးကြီးပါတယ်။20ရာစုမြန်မာတမိုင်းရဲ့ဖြစ်ရပ်တွေကိုကျွန်တော်တို့ပြန်ဆန်းစစ်ကြည့်တဲ့အခါမှာလူငယ်တွေရဲ့တမိုင်းကိုပြောနေတာနဲ့တူပါတယ်။ဥပမာကျွန်တော်တို့ဆိုပါစို့ပစိဖိတ်တိုက်ပွဲမှာတိုင်မီကကျွန်တော်လူငယ်အများစုဖြစ်တဲ့ဥတန်တို့ဝင်းကြီးချုပ်ဦးမှုတို့ဗိုလ်ချုပ်နေဝင်းတို့ဗိုလ်ချုပ်အောင်ဆန်းတို့တခင်တန်းထွန်းတို့မြန်မာနိုင်ငံရင်းကိုပြောင်းလဲစေတဲ့လူကြီးများအားလုံးဟာအဲ့ဒီပစိဖိတ်တိုက်ပွဲတွေမှာတိုင်မီကတက္ကသိုလ်မှာပခုံးဖက်ပြီးကြောင်းတက်ခဲ့တဲ့လူငယ်လေးတွေဖြစ်ပါတယ်အဲ့တော့ကျွန်တော်20ရာစုမြန်မာသမားကိုပြောခြင်းဟာလူငယ်များရဲ့ young history ကိုပြောခြင်းဖြစ်ပါတယ်အဲ့လိုပခုံးဖက်ပြီးပေါင်းခဲ့တဲ့တခင်တန်းတို့ဗိုလ်ချုပ်တို့ဟာတခါတလေမှာနိုင်ငံရေးစစ်မျက်နှာမှာကြတော့ရန်သူကြီးတွေဖြစ်သွားတဲ့အထိဖြစ်ပါတယ်။ဒါပေမဲ့ဗိုလ်ချုပ်တို့ခက်ကလူငယ်များဟာတမိုင်းကသူတို့ပခုံးပေါ်ပေးခဲ့တဲ့တာဝန်ကိုကျေပါတယ်။ကျွန်တော်တို့လူငယ်တွေယနေ့မှာကျွန်တော်တို့တာဝန်ကိုကျေဖို့လိုပါတယ်။နိုင်ငံတာဝန်ကိုထမ်းဆောင်တဲ့နေရာမှာ29နှစ်အရွယ်ကျွန်တော်တို့ရဲ့အမျိုးသားကောင်းဆောင်ဗိုလ်ချုပ်အောင်ဆန်းရဲ့ ethic ဘိုင်းဆိုင်ရာ strong ဖြစ်မှုတွေကိုကျွန်တော်တို့ရှက်တက်ဖို့လိုပါတယ်။နော်လူကြီးတွေကတော့သူတို့ကသူတို့ရှက်တာရေမရှက်တာရေဖဲလိုက်တော့ကျွန်တော်တို့လူငယ်တွေရှက်တက်ဖို့လိုပါတယ်။ကျွန်တော်တို့လူငယ်များရဲ့ခက်မှာကျွန်တော်တို့နိုင်ငံရောကျွန်တော်တို့သားတွေတမီးတွေညီတွေလက်ထက်မှာဒီအဆင့်ကနေကျွန်တော်တက်လာအောင်မြန်မာ passport ကိုကင်ရတာဂုံလောင်လို့ပို့ကျွန်တော်တို့တာဝန်ဖြစ်ပါတယ်အရှိရာပြီးခဲ့တဲ့ကိစ္စတွေကိုမေးလိုက်ပါကျွန်တော်ကပြောခဲ့ပြီးသားဒီခေတ်ဒီလူငယ်များဟာလူကြီးများကိုခွင့်လို့ရတဲ့ခေတ်ဖြစ်ပါတယ်လူကြီးတွေကိုသဘောထားကြည့်ပါကျွန်တော်ဒါကိုဒီမှာပြောတာ3ရင်းရှိပါဘူးနော်ကျွန်တော်လူကြီးတွေကိုသဘောထားကြည့်ပါကျွန်တော်တို့နှလုံးသားခံစားမှုတွေကိုလျှော့ပါကျွန်တော်တို့တစ်ခုတစ်ခဏရှိရင်စံနာပြတာမှန်ပါတယ်ကျွန်တော်တို့ပြလို့ရပါတယ်သို့တော်လည်းအုံနောက်မပါတဲ့တက်ကြွမှုဆိုတာဘာမှလုပ်လို့မရပါဘူးနော်ကမ္ဘာ management လောကမှာဒီစကားကသိခေတ်စားပါတယ်ကျွန်တော် Mr. Steve Jobs Apple CEO ကို Mr. Steve Jobs ပြောတာပါ Hey မင်းတို့တွေတက်ကြွတာတော့သိကောင်းတယ်ဟာတခုခုဖြစ်ရင်မင်းတို့တွေထိတ်ဆုံးအောင်လုပ်တာတော့ကောင်းတယ်ဒါမင်းတို့အုံနောက်ကလေးတွေကောက်သွားအောင်เนาะအုံနောက်ပါတဲ့တက်ကြွမှုတွေနဲ့ကျွန်တော်တို့နိုင်ငံကိုတည်ဆောက်ဖို့လိုပါတယ်ဟင်အဲကျွန်တော်တို့ခုနကပြောဆိုကျွန်တော်ခေါင်းစဉ်ကနိုင်ငံနဲ့လူမျိုးအောင်မြင်ရေးကိုတော့ကျွန်တော်နည်းနည်းဒီမှာပို့ပြီးတော့ခေါင်းအလေးပေးရကြတယ်ပေါ့เนาะကျွန်တော်လက်ရှိမှာသမရာကြီးဦးသိန်းဆရာလည်းနောက်ပြန်မလှည့်ဘူးလို့ပြောတယ်တခုတော့ကျွန်တော်ပြောခဲ့ပြီးပါလေနောက်ပြန်မလှည့်ဘူးတမင်လေပြန်တော့ကြည်နိုင်တယ်အကဘာမမနောက်ကြောင်းပြန်လဲတဲ့နိုင်ငံတွေမရှိဘူးလားဆိုတော့ရှိပါတယ်เนาะကျွန်တော်တို့ကဘာမမဒီမိုကရေစီနိုင်ငံဖြစ်သွားပြီးတော့ဆက်အာဏာရှင်တွေပြန်ပြီးတော့အာဏာသိမ်းလိုက်ပြီးတော့နောက်ကြောင်းပြန်လဲသွားတဲ့နိုင်ငံတွေရှိပါတယ်အဲ့လိုနောက်ကြောင်းပြန်လဲသွားတဲ့နိုင်ငံတွေမှာရှိတဲ့အချက်၅ချက်ပေါ့တွေ့ရတဲ့အချက်၅ချက်ပေါ့ကျွန်တော်ဒီမှာ sharing လုပ်ချင်ပါတယ်
အဲ့လိုနောင်ကြောင်းပြောင်းလဲတဲ့နိုင်ငံတွေမှာကြည်လိုက်ရင်းနဲ့တဲ့ချက်စီးပွားရေးဖွံ့ဖြိုးမှုအဆင့်နှိမ့်ကြတဲ့နိုင်ငံတွေဟာနောင်ကြောင်းပြောင်းလဲတဲ့ economic development rate နည်းတဲ့နိုင်ငံတွေဒုတိယတစ်ချက်စီးပွားရေးကိုလုတ်ကန်ရမှာ verity လို့ခေါ်တဲ့အမျိုးအစားအစုံအလင်မလုတ်နိုင်တဲ့နိုင်ငံတွေစိုက်ပျိုးရေးတို့ပြင်းထွက်တက်တူတို့တယံဇာတတို့ကိုပဲအခြေခံထားတဲ့နိုင်ငံတွေဟာနောင်ကြောင်းပြောင်းလဲနိုင်ပါတယ်နံပါတ်3ကတော့ ethnic identity လို့ခေါ်တဲ့လူမျိုးစုတွေများပြီးတော့လူမျိုးရေးဆိုင်ရာပဋိပက္ခတွေများတဲ့နိုင်ငံတွေဟာနောက်ကျောင်းပြောင်းလဲနိုင်ပါတယ်။ဒါကမ္ဘာပေါ်မှာနောက်ကျောင်းပြောင်းလဲသွားတဲ့နိုင်ငံတွေကိုကြည့်ပြီးတော့မှကျွန်တော်တို့ Harvard University က survey လုပ်ထားတာဖြစ်ပါတယ်။နံပါတ်4အချက်ကတော့ဗဟုဝါဒအတွေ့အကြုံလို့ခေါ်တဲ့ neutralism လို့ခေါ်ပါတယ်။မတူတာတွေအတူနေတတ်တဲ့အလေးထားအားနည်းတဲ့နိုင်ငံတွေကျွန်တော်တို့ကမတူတာတွေအတူမနေတဲ့သူနော်လွတ်တော်တဲ့မှာတော့ခုတည်ရန်ဖြစ်နေတော့ကျွန်တော်တို့ကနော်မတူတာတွေအတူမနေတဲ့သူဘသူမှန်လဲဆိုတာထက်ဘယ်ဟာမှန်လဲဆိုတာကိုအာယုံဆရာတွေခစ်ကိုရောက်နေပြီအဲ့ဒါလို့အလေးထားမရှိတဲ့နိုင်ငံတွေနောက်ကြောင်းပြန်နေတတ်ပါတယ်နောက်ဆုံးကတော့တဲ့အိန္ဒိယဟာ non democratic super power ရှိတဲ့နိုင်ငံကျွန်တော်တို့ရဲ့အိန္ဒိယနိုင်ငံမှာဒီမိုကရေစီလည်းမရှိဘူးသူဒီ super power ဖြစ်နေတဲ့နိုင်ငံတွေ non democratic super power ရှိတဲ့နိုင်ငံတွေဟာနောက်ကြောင်းပြန်လဲနိုင်ပါတယ်90လောက်ကမြန်မာနိုင်ငံနဲ့ကွက်တည်းနည်းနည်းလောက်လန့်အဲ့တော့အဲ့လိုဖြစ်နေတဲ့ကျွန်တော်တို့ပြည်သူလူတွေဘာဖြစ်ဆိတ်ရှည်ရပါမယ်ဒီအချိန်ဒီမှာနိုင်ငံကြီးကရှုပ်ထွေးပါတယ်ကျွန်တော်တို့ကိုစွလိုက်တဲ့လမ်းပေါ်တက်လာပြီဆိုရင်အချိန်မရနောက်ကြောင်းပြန်လဲနိုင်ပါတယ်အားလုံးကကျွန်တော်တို့အသိဉာဏ်နဲ့လုတ်တက်ရပါမယ်ခုနပြောတက်ကြတာလည်းတက်ကြပါခေါင်းလေးနည်းနည်းသုံးပါကျွန်တော်တို့အချိန်မရနောက်ကြောင်းပြန်နေတော့တဲ့နိုင်ငံတစ်နိုင်ငံမှာကျွန်တော်တို့ပြည်သူလူထုတွေ step by step သွားရပါမယ်ဆိတ်ရှည်ရပါမယ်အချိန်ဝင်စောင့်ရပါမယ်ဒါတော့ကျွန်တော်တို့အဓိက highlight လုပ်ချင်တာပါကျွန်တော်တို့နိုင်ငံကဘာပေါ်မှာနောက်ကျောင်းပြန်လဲဖို့အတွက်တိတ်ကက်တဲ့နိုင်ငံတစ်ခုဖြစ်တယ်အဲ့တော့ကျွန်တော်တို့ကတခါတော့ကျွန်တော်တို့နိုင်ငံကခုနပြောသလိုပေါ့ရွှေတိစောင်းဝင်တဲ့နိုင်ငံခုနကျွန်တော်ပြောခဲ့တဲ့ခက်ကပေါ့ဗျာစင်ကာပူဝန်ကြီးချုပ်လီခွမ်းယူကိုသိမှာပေါ့နော်စင်ကာပူနိုင်ငံရဲ့ father godfather of singapore စင်ကာပူနိုင်ငံတည်ထောင်သူကြီးဟောစင်ကာပူနိုင်ငံဝန်ကြီးချုပ်လီခွမ်းယူကဘာပြောလဲဆိုတော့စင်ကာပူနိုင်ငံလွတ်လပ်ရေးမရမီအကျိုးလွတ်လပ်ရေးနဲ့မိကုံးမှာတခွန်းပဲပြောတယ်ကျွန်တော်တို့ဆယ်စူးစမ်းရင်ဆယ်နှစ်အတွင်းမှာမြန်မာနိုင်ငံကိုမှီစေရမယ်နော်ဆယ်နှစ်အတွင်းမှာမြန်မာနိုင်ငံကိုမှီစေရမယ်အခုကျွန်တော်တို့ကိုကြော်သွားတာကြာပါပြီစင်ကာပူကဟင်အဲ့တော့ကျွန်တော်တို့အနေနဲ့ရှိတယ်ကျွန်တော်တချို့ပြောတယ်တရုတ်ကကျွန်တော်တို့ဟိုးကလေးကကြောက်ရတာတဲ့နရတိယပတိမင်းကိုသိတယ်မလားကျွန်တော်တို့တရုတ်ပြည်မင်းလေနော်ကျွန်တော်တို့တရုတ်ကိုမြန်မာလေးကအစင်ဆက်ကြောက်ရတာပြောကြတယ်တချို့ကြီးလည်းပြောကြတယ်အဲ့တော့လင်းလန်းညောအဲ့ဒါအဲ့လိုပြောတာကြားတဲ့အခါမှာဝင်းကြီးကလည်းပြောတာဟုတ်တခါလေကျွန်တော်တို့ကတရုတ်ကိုကြောက်နေရပါတယ်ဆိုတော့ကျွန်တော်လည်းအော်ဝင်းကြီးတော်တရုတ်ကိုကြောက်တယ်ပြောပြီဆိုတော့ကျွန်တော်လည်းစာအုပ်ပြန်ဖတ်ရတာပေါ့လင်းလန်းညောအမရဘူးငါပြန်ရှာအောင်မယ်မြန်မာဘယ်တော့မှတရုတ်နိုင်ဘူးလေပြန်ရှာတော့တွေ့တယ်ဗျာတရုတ်ကိုနိုင်မှုတာတွေ့တယ်အနော်ထာကတရုတ်ကိုနိုင်မှုတယ်နော်အနော်ထာကတထုံကိုစစ်နိုင်တာတော့သိမယ်ထင်ပါတယ်တထုံမနူဟာလေနော်မနူဟာမင်းကြီးကိုနိုင်ပြီးတော့မနူဟာဖျားကြီးတော့ပကံမှာရှိတော့အဲ့တော့သူကတထုံနိုင်တာနဲ့အနော်ထာမကြည့်နဲ့သေးဘူးအဲ့လိုကဂန်နလရစ်တိုင်းဆိုတဲ့တရုတ်ပြည်ကိုသွားအဲ့လိုကတရုတ်ဘရင်ဥတီဘွားပေါ့နော်ဥတီဘွားကိုဗုဒ္ဓဆွဲတော်သွားတောင်းတာအနော်ထာအနော်ထာကိုဥတီဘွားကြောက်လို့တကားပိတ်နေရယူရကားပိတ်တယ်ဥဒီဘွားအပြစ်မထွက်ရဲ့အဲ့တော့အနော်ဒါဥဒီဘွားရဲ့ဆရာယသိရှိကိုချင်းကတ်တယ်ဟာငါမင်းတို့စစ်တိုက်ဖို့လာတာမဟုတ်ဘူးမင်းတို့ဆရာကအဲ့ဒီဗုဒ္ဓဆိုတော့ပဲလိုချင်တော့အဲ့ဒါလည်းမထွက်ဘူးနောက်ဆုံးအားလုံးသိမဲ့အတိုင်းပဲဒါပေမဲ့ဒီ history ကနည်းနည်း dreaming တော့နည်းနည်းဆန်တယ်ဒါပေမဲ့လင်းတိုင်းညောင်းကလည်းမြန်မာနိုင်မှုလားဆိုတော့ဒီတစ်ခုပဲတွေ့အဲ့တော့ဒါပဲပြောပါမှာရွှေဖြင်းညီတော်သိမှာပေါ့နော်ရွှေဖြင်းညီတော်အနော်ယထာကတရုတ်ပြည်ကိုလွတ်ပြီးတော့မှဥဒီဘွားရဲ့ကိုယ်ပေါ်မှာထုံးသုံးတန်သွားတားခိုင်းလိုက်တယ်နော်ထုံးသုံးတန်သွားတားခိုင်းလိုက်တော့မြန်မာတွေရဲ့ဆိုအမင်းတို့သိပြီမလားတက်ချင်အချိန်မျိုးတက်လို့ရတယ်အဲ့လိုပြောမှာဥဒီဘွားကြောက်ကြောက်ရတဲ့မျိုးတကားကိုဖွင့်ပြီးတော့ဆွဲတော့ပေးမလို့လုပ်ပါသေးတယ်ဒါပေမဲ့တမိုင်းတွေမှာတော့ရေးထားတယ်ဆွဲတော့ပေးလို့မရဘူးရဲ့တကြားမရဝင်တားတယ်ပြောတယ်ကျွန်တော်တခါတည်းလေအဲ့လိုမျိုးပေါ့ extraordinary ပေါ့တိတ်ပြီးတော့ဖြစ်ရဆန်းကြယ်တွေပါလာတာလို့ရှိတာပေါ့လေဒါပေမဲ့မြန်မာနိုင်ငံလည်းဒီတစ်ခုပဲရှိတဲ့အခါကျကျွန်တော်လည်းဒါပဲပြောတာနော်ကျွန်တော်တို့ကနိုင်မှုပါတယ်တရုတ်ကနော်အဲ့တရုတ်ဆိုတာအများနဲ့မြန်မာကကြောက်ရတဲ့နိုင်ငံမဟုတ်ပါဘူးဒါပေမဲ့တခုတော့ရှိတယ်ဒီဘက်ကမှာ head power လို့ခေါ်တယ်စစ်တိုက်ပြီးနိုင်လို့တော့မရတော့ soft power လို့ခေါ်တယ်ကျွန်တော်တို့နော်ဒီကိုရီးယားဆိုကြည့်ပါလားကမ္ဘာပေါ်မှာ soft power တိတ်အားကောင်းတာဒီထဲမှာကြည့်ကြည့်လိုက်ကိုရီးယားကမကြည့်ဘူးတဲ့မြန်မာလူမျိုးမရှိဘူးကမ္ဘာဩဇာအရှိဆုံးပုဂ္ဂိုလ်တရားဆင်းမှာကိုရီးယားမင်းသား Rain လို့ပါလို့ပါလာတာကိုရီးယားတီ Hard Power လို့ခေါ်တဲ့ CEA အထက် Soft Power ကိုသွားတယ်ကိုရီးယားမင်းသားမင်းသမီးတွေကြည်ပါလားကျွန်တော်တို့သူတို့ Celebrity တွေ Apple iPhone မကင်ဘူး Samsung ကင်တာသူနိုင်ငံထုတ်တဲ့ဖုန်းမလို့ကားဆို DWC တာကျွန်တော်တို့တွေလည်းတခါတည်းကျ Celebrity တွေကျွန်တော်တို့မြန်မာပြည်ကထုတ်ဖို့ထုတ်တဲ့ဖုန်းကင်မှုကြည့်တဲ့အခါအုံမခွက်ဖုန်းပဲတွေ့ဒါတော့တော့ဖြစ်လာမှာပါကျွန်တော်တို့အဲ့တော့ကျွန်တော်တို့ကခုနပြောတော့ရွှေထီးစောင်းခဲ့တာတွေပြန်ပြောနေတာမဟုတ်ဒါပေမဲ့ကျွန်တော်တို့ခုနပြောလူကြီးတွေကိုယ်တိုင်ကနေရတရားပတိမင်းတို့ဆက်ရှုံးနေကျွန်တော်တို့လူငယ်တွေဘယ်လိုလုပ်အားရှိတော့မှာလို့
ဝင်ကြီးကိုလည်းကတရုတ်ကြောက်ရပါတယ်ပြောကျွန်တော်တို့ဘယ်လိုသွားလို့တော့မှာတော့အဲ့တော့လင်းသားညောလည်းအားကြမှာခံတရုတ်ကိုနိုင်တာတခုမနှဲရှာတာကအဲ့တခုပဲတွေ့တယ်ဒါပေမဲ့ကျွန်တော်တို့နောက်ဖက်မှာကျွန်တော်တို့ new history ကိုရေးတဲ့အခါမှာကျွန်တော်တို့နိုင်လာနိုင်တဲ့အခြေအနေတွေရှိပါတယ်တခုတော့ရှိတာပေါ့ဗျာတော်အောင်ဆန်းစုကြည်ပြောသလိုပဲကျွန်တော်တို့ကကြောက်စရာမလိုဘူးတိုးတော်လည်းအိန္ဒိယနိုင်ငံတွေဖြစ်တဲ့အတွက်တင့်မြအောင်နေဖို့လိုတယ်ခုနပြောသလိုစာချုပ်စာရဲအနေနဲ့ချုပ်ထားတာဖြစ်တယ်ကျွန်တော်တို့လူကြီးလူကောင်းဆန်းဖို့လိုတယ်နိုင်ငံဆိုတာအိန္ဒိယချင်းချင်းမတည့်လို့ရိုးရိုးအိမ်ဆိုရင်ပြောင်းပြေးသွားလို့ရတယ်လေဒါတော်စုပြောတာပဲနော်ကျွန်တော်တို့နိုင်ငံဆိုတာကြတော့ကဘာတီတွေဒီမှာပဲနေရမှာကျွန်တော်တို့အိန္ဒိယချင်းနေနဲ့မတည့်လို့ကျွန်တော်တို့ပြောင်းပြေးလို့မရဘူးပြောင်းပြေးလို့မရတဲ့အပြင်သူ့လူအိမ်နဲ့ကျွန်တော်တို့လူအိမ်သူ့လူနဲ့ဖိတက်တော့ကျွန်တော်တို့ကြုံမယ်ဟုတ်တယ်အဲ့တော့ကြောက်တာတော့မဟုတ်ဘူးဒါပေမဲ့လူလိမ္မာညံတော့ရှိရမယ်ခုနတရုတ်ကြီးကိုဖင်လန်ပြတရုတ်မကြီးကိုဖင်လန်ပြတယ်လို့မလုံးမိဖို့ပဲလိုတာအဲ့ဒါနဲ့ဟာသားတစ်ခုကတရုတ်နဲ့အမေရိကန်ကပါဝါချင်းပြိုင်တဲ့အခါမှာကျွန်တော်တို့ကတခါတော့တရုတ်ကပြောတယ်မင်းတို့အမေရိကန်စစ်သားတွေတော့ငါတို့ကအပြော့ပဲမင်းတို့လူတယောက်ရှိရင်ငါတို့မှမင်းတို့စစ်သားတယောက်ရှိရင်ငါတို့တရုတ်စစ်သား၃ယောက်ရှိတယ်မကြောက်ဘူးအဲ့လိုပြောအဲ့လိုပြောတဲ့အခါကျတော့တရုတ်ကအဲ့လိုပြောတဲ့အခါကျတော့အမေရိကန်ကဟို technology မြင့်တဲ့နိုင်ငံတွေတခုံးပဲပြန်ပြောတယ်ခင်ဗျားတို့တစ်မိနစ်ကိုလူဘယ်နှယောက်တည်ကျင်လဲဟာကျွန်တော်တို့ကခုနကလူတွေများတယ်လဲကြောက်စရာမလိုဘူးသို့တော်လဲကျွန်တော်တို့က strong ဖြစ်ရမယ် systematic ဖြစ်ရမယ်ဒါလေးတခုပဲကျွန်တော်တို့ဖြစ်စေချင်ပါတယ်အဲ့တော့အိန္ဒိယချင်းတွေနဲ့တင်းမြအောင်နေဖို့ကကျွန်တော်တို့လူငယ်တွေရဲ့အခက်ခံတာပေါ့နော်နောင်တက်လာမယ့်နိုင်ငံမှာလဲဒါဟာအရန်လိုပါတယ်ဟောဆေးရုံးတွေမှတိုက်ဖြတ်ရေးကိုသွားတဲ့အခါမှာတခုတော့ရှိရပါဘူးဗျာအစိုးရဝင်လဲကျွန်တော်တို့ပြည်သူလူထုကနည်းနည်းနားလည်ပေးဖို့လိုအပ်တာပေါ့နော်ဥမာကျွန်တော်တို့ညီမဆက်သွယ်ရေးလို့ပါလို့ကျွန်တော်တို့9000တန်းဖုန်းလို့ပါလို့ပြောတယ်။မီတာကားလို့ပါလို့လည်းကျွန်တော်တို့ချပေးခြင်းတယ်။အခုလည်းကျွန်တော်တို့ဒီပြဿနာတက်နေတာ hand phone တွေလေကျွန်တော်တို့ဒီ internet ကျွန်တော်တို့လူငယ်တွေတော်တော်များမကျေနပ်ပါဘူးနော်။ internet သုံးဆွဲတဲ့ node ဟိုဆန္ဒပြတဲ့အဖွဲ့ကလည်းခတ်မမှာပဲ။ပထမဆန္ဒပြမယ်လို့ပြောတယ်လို့ညီမဆက်သွယ်ရေးကတရက်နေ့ကိုရွှေ့လိုက်တယ်။ကျွန်တော်တို့ကလည်းဆန္ဒပြဖို့အတွက်ကိုညီမဆက်သွယ်ရေးကထုတ်ပြန်တဲ့နေ့ကိုဆက်ရွှေ့သွားပါတယ်။ဟာဆက်တော့ဒါတော့စဉ်းကျင်တော့ကတ်တီတီပဲကျွန်တော်တို့ကလည်းသူတို့ထုတ်ပြန်တဲ့ရက်ကိုဆက်ရွှေ့တာဒါပေမဲ့ထုတ်ပြန်တဲ့ရက်ကိုတော့စအောင်မယ်သူတို့ထုတ်ပြန်တဲ့ဈေးနှုန်းကိုကြည့်အောင်မယ်ဖဲပြင်တော့မရွှေ့ဘူးပေါ့အစိုးရကတော့ကျွန်တော်တနာပါအောင်နော်အစိုးရကလည်းတစ်ခါတည်းရှုံးတာပေါ့အဲတခါတည်းကြရင်အစိုးရကတခါတည်းပြောကျွန်တော်တို့မှာပြည်သူလူထုကိုအရှုံးခံပြီးတော့လက်ဆင့်မီးတွေပေးနေရတယ်အရာအားလုံးကကျွန်တော်တို့အရှုံးခံပြီးလုပ်နေရတာပြောပါတယ်မှန်ပါတယ်ကျွန်တော်တို့ဒါနဲ့ပတ်သက်ပြီးမောင်မဆိုတဲ့ကောင်လေးတယောက်ကြောင့်ပြောချင်တယ်အရင်တော့မောင်မဆိုတဲ့ကလေးတယောက်ကငငယ်တုန်းကတိတ်ဆိုးတယ်တိတ်ဆိုးတဲ့အခါကျတော့ကျောင်းမှာသူ့ကိုကြောင်းထားလို့မရတော့တဲ့အတွက်နှစ်တန်းသုံးတန်းလောက်နဲ့ကြောင်းထွက်ပြီးတော့ရေထန်းရောင်းနေရမောင်မသူ့ရက်ွက်ထဲမှာပေါ့နော်တနေ့တော့မောင်မဆရာမကိုတွေ့တဲ့အခါမှာ "तू อ่ะအရက်တောက်တဲ့အတွက်အရက်ဖို့တောက်ဆရာမဟာနေအရက်တောက်မှာဘယ်ဆရာမမှအရက်ဖို့မပေးဘူးအဲ့ဒါနဲ့နောက်တစ်ချိန်မောင်မဆရာမနဲ့တွေ့တဲ့အခါကျ "तू อ่ะဆရာမအရက်ဖို့မတောင်းတော့မောင်မနဲ့သွားဒီဆရာသားထမင်းမစားရတာကြာလို့ထမင်းဝိုးလေးပေးပါဆရာမအာစရိယဂုဏ်တော်အနန္တောဆိုတော့ကိုယ့်တပည့်ထမင်းမစားရတာကြာပြီဆိုတော့သူလည်းဘယ်ဆရာမမှမနေနိုင်ပါဘူး။ဟဲ့မောင်မနေထမင်းမစားတာတကယ်သေးကြတယ်နော်။သေးကြတယ်ဆရာမဒါထမင်းမစားတာတော်တော်ကြပြီ။ထမင်းမိုး900တန်တရွတ်ထုတ်ပေး။ထမင်းမိုး900တန်တရွတ်ထုတ်ပေးလိုက်တဲ့အခါကျတော့မောင်မကပျော်တော့ထပြီးခုံလိုက်တာသူ့ခပုံစာတွေက900တန်တရွတ်ထွက်ကြ။အဲ့ဆရာမအမေဟဲ့မောင်မနေငါ့ကိုပြောတော့ထမင်းမိုးမရှိဘူးဆိုတယ်။ဟုတ်တယ်တီချဲတားမှာတကယ်ထမင်းမိုးမရှိတာဆရာမတားမှာတကယ်ထမင်းမိုးမရှိတာ။အဲ့ဒီ900ကအရက်ဖို့တဲ့။အခုတီချယ်ပေးတာမှထမင်းမိုးတဲ့ဆရာမပေးတာမှထမင်းမိုးတဲ့တားမှတကယ်ထမင်းမိုးမရှိတာတခါတည်းကြရင်လည်းကျွန်တော်တို့ဝန်ကြီးဌာနများအရှုံးပေါ်နေတယ်ပေါ်နေတယ်ဆိုတာမောင်ပထမင်းမိုးတွေလည်းဖြစ်နေပါအောင်လေကျွန်တော်တို့နောက်ကျွန်တော်တို့ပြည်သူတို့ကလည်းဒါလေးကိုလည်းမောင်ပထမင်းမိုးကိုလည်းကျွန်တော်တို့နည်းနည်းရှော့စေချင်ပါတယ် new democratic system ဟုတ်လို့ဆိုတော့ကျွန်တော်တို့က business သဘောတရားအရ merit goods ဆိုတာရှိတယ်ကျွန်တော်တို့ economic မှာ merit goods ဆိုတာသက်ဆိုင်ရာအစိုးရတရက်ကပြည်သူလူထုကိုအရှုံးခံပြီးတော့ရောင်းချမဲ့ goods တွေရှိပြီးသားပါရေတို့ဒီမီးတို့လက်စစ်မီးတို့ဒါတွေကအရှုံးခံပြီးလောက်ရမယ် merit goods ဖြစ်တယ်အဲ့ဒါကိုအစိုးရက profit တင်လို့ဘယ်အစိုးရမှမရအောင်ကျွန်တော်တို့ကလူအခွင့်အရေးဆိုတာကကျွန်တော်တို့စာနာပြခွင့်ရမှာလူအခွင့်အရေးမဟုတ်ဘူးကျွန်တော်တို့လူအခွင့်အရေးအခုလာမယ်ကျွန်တော် define တစ်ခုပဲလုပ်ပေးမယ်ဘာဘာဘိုးချုပ်ကြီးတွေစော်ကားလို့ပြုတ်ကြရမှာတော့လူခွင့်ရေးဆိုတာဘာလဲဗစကားပေါ်တက်သွားရင်ထိုင်စရာနေရာရှိတာလူခွင့်ရေးเนาะကျွန်တော်တို့24နာရီမီးမပြတ်တာလူခွင့်ရေးဟောကျွန်တော်တို့အစိုးရတည့်ရနေနဲ့ပြည်သူလူတို့အခြေခံ basic goods merit goods တော့ကတော့ပြည့်အောင်လုပ်ပေးရမယ်အဲ့ဒါကိုရှုံးနေမြက်တယ်တွက်လို့မရဘူးဘယ်အစိုးရမှမတွက်ဘူးတခါတည်းကျရင်ကျွန်တော်တို့ကအစမ်းတွေအထူးအစမ်းတွေတိတ်ကြရပေးအစိုးရမှမတွက်ဘူးကျွန်တော်တို့နော်အမေရိကန်နိုင်ငံရဲ့ဗရိညင်မာတွေကလူသားဂုံတိတ်ခါနဲ့ညအမေရိကန်နိုင်ငံရဲ့လွတ်လပ်ရေးကြေညာစာထဲမှာသူတို့ရေးထားပြီးသားကျွန်တော်တို့အစိုးရအဆက်ဆက်သမ္မတအဆက်ဆက်ဒီလူသားဂုံတိတ်ခါနဲ့ညကျွန်တော်တို့နိုင်ငံသားများနေထိုင်အောင်ဖန်တီးပေးပါမယ်လူသားဂုံတိတ်ခါဆိုတာဘာလဲဆန္ဒပြနေသူတွေကိုဝန်ဖန်တာမဟုတ်ဘူး
ကျွန်တော်တို့ခွေးတွေဝက်တွေဖမ်းတယ်ဝင်ဖမ်းတာမဟုတ်ဖမ်းရင်နောက်မှာပဲအိမ်မှာတိတ်တိတ်လာဖမ်းသွားတာလူသားကုန်တိတ်ခါပါအဲ့တော့ကျွန်တော်တို့ကခုနပြောသလိုပေါ့တခုတော့ရှိတယ်ဗျာကျွန်တော်ပြောတာပြောနေရတယ်ဒီမိုကရေစီရောက်ပြီလို့တော့ပြောတယ်ဗျာဒီမိုကရေဘီလောက်ပဲရှိတော့ကျွန်တော်စီတိတ်မရောက်သေးတော့နည်းနည်းတော့လန့်တခါတော့ကျွန်တော်ရုရှားဟာတာเนาะကျွန်တော်တကယ်ဟာတာမဟုတ်ရုရှားဟာတာပြောတာเนาะကြိုစကားပြင်ခံမိတာတရားရုံးမှာအစိုးရကိုအတေးဖြတ်တဲ့အတွက်တရားစွဲခံကြည့်တော့အဲ့လူကထောင်ထဲ6နှစ်နဲ့တလကြအဲ့လူကတရားသူကြီးကိုလျှောက်တယ်တရားသူကြီးတရားသူကြီးကျွန်တော်ဘာဖြစ်လို့ထောင်ထဲ6နှစ်နဲ့တလကြရတော့အေးတယ်မင်းတလကတော့အစိုးရကိုအတေးဖြတ်မှုလေထောင်ထဲကျန်တဲ့6နှစ်ကတော့မင်းကနိုင်ငံတော်လှုပ်ဝှက်ချက်ကိုဖော်ထုတ်မှုအဲ့ကျွန်တော်လည်းကြာရင်နိုင်ငံတော်လှုပ်ဝှက်ချက်ဖော်ထုတ်မှုတွေဖြစ်တယ်အဲ့တော့ကျွန်တော်တို့ခုနကပြောတာတွေကဟာတပါကျွန်တော်တို့အစိုးရကိုကျွန်တော်တို့ချစ်စနိုးကြည်စေတာတကယ်ပြောတာမဟုတ်ပါအဲ့တော့ကျွန်တော်တို့ခုနပြောသလိုပေါ့နော်ပြည်သူလူတို့ကလည်းအစိုးရကိုကျွန်တော်တို့ကဟောဖြစ်ရမယ်ကျွန်တော်တို့အစိုးရကလည်းပြည်သူလူတို့ကိုနားလည်မှုပြ Mutual Understanding ကျွန်တော်တို့ဗုဒ္ဓဘာသာနိုင်ငံတွေဖြစ်ပါတယ်တခြားနိုင်ငံတွေတို့ကျွန်တော်တို့ကမေတ္တာတရားကိုဒီတိုင်းတော်ရှေ့ရှုတဲ့နိုင်ငံတွေပဲအဲ့လိုစစ်မှန်တဲ့ဒီလူတို့ဖွံ့ဖြိုးတိုးတက်ဖို့အတွက်အခြေခံနေဖန်တီးပေးနိုင်မှာကျွန်တော်တို့တဦးတယောက်ချင်းအောင်မြင်မှုကနေနိုင်ငံရဲ့လူမျိုးအောင်မြင်မှုစီကိုကျွန်တော်တို့သွားနိုင်မှာဖြစ်တယ်တခါလေကြာကျွန်တော်တို့ပြည်သူလူထုကဘာပဲပြောပြောမကြောက်တတ်တော့ဘူးတခါလေကြာဥမာကျွန်တော်ကပြောတယ်ဟာမင်းတို့ယာတိဥတို့ရေဖောက်ပြန်နေအဲ့ဒါဆိုရင်ယာတိဥတို့ရေဖောက်ပြန်တော့သူတို့ကြောက်အောင်ဘာပြောရလဲဆိုတော့ဟာအရန်အေးခဲပြီးတော့ပဝင်းညတို့ခုလိုမှာရေခဲကြီးပဲလွန်သွားမယ်အဲ့ဒါဆိုငါတို့ဘယ်လိုနေမလဲကျွန်တော်တို့မြန်မာလူကမြန်မာပြည်ကပြည်သူလူထုကအေးဆေးပဲရေခဲတတမဝင်နိုင်တာနဲ့ရေခဲကြီးတောက်ရတာပေါ့အဲ့သူနည်းနည်း6ပြည့်ရောပြောတယ်အဲ့ဒါဆိုရင်လည်းကြစ်ကြစ်တော့ပူမာတော့တယ်မင်းတို့အရန်ပူလာရင်ကဘာကြီးနေလို့မရတော့ဘူးကျွန်တော်တို့ကငကိုတွေကအနှွေးတယ်မဝင်နိုင်ပါဘူးနောက်ဆုံးလုံးဝကျတော့ကဘာကြီးကအဲ့ဒါဆိုကွေးမြင်းလို့ဖြစ်သွားမှာပေါ့မင်းတို့မကြောက်ဘူးလားကျွန်တော်တို့ဘောလုံးဝင်းနေပျောက်နေတာကြားပါပြီဘောလုံးဝင်းနေကဘီယာဆိုင်နေဖြစ်ကုန်တာအဲ့လိုပြောတော့ကျွန်တော်မြန်မာပြည်သူလူထုကမကြောက်တော့ဘူးတခါတည်းကျကျွန်တော်ဟိုတော့ကျွန်တော်ကြားဘူးလေစီးပွားပြက်ကက်ပေါ့2000 financial အာရှစီးပွားပြက်ကက်ဖြစ်တယ်ဆိုပါဆို2000ရှိခုနှစ်တော့မဟုတ်ဘူးအာရှစီးပွားပြက်ကက်ဖြစ်တော့ကျွန်တော်မြန်မာပြည်ကလူတွေကသတင်းစာဖတ်ပြီးတော့ထိုင်ပြီးတော့တနာနေဟာတနာစီကခေါ်လိုက်တာအာရှစီးပွားပြက်ကက်ဖြစ်နေဟာအာရှစီးပွားပြက်ကက်ဖြစ်နေခင်ဗျားတနာကျွန်တော်တို့လည်းအာရှထဲမှာပါတယ်လေဆိုဟုတ်လားဟုတ်တယ်ကျွန်တော်တို့လည်းအာရှထဲမှာပါတယ်အစီးပွားပြက်ကက်ဆိုတာကြောက်ကြကြောက်ဖို့ကောင်းတယ်ဆိုအငယ်တော့ထူးပြီးဥရောထူးပြီးမကြောက်တော့ဘာဖြစ်လို့လဲဆိုတော့ဟုတ်လားမွေးကလေးကစီးပွားပြက်လားစီးပွားပြက်ကထူးပြီးမကြောက်တော့ကျွန်တော်တို့ကတခါလေကြာဆဲအော့ပီဂျေပေါ့ဒီဆိုးကတ်တွန်းရုပ်ရှင်ကတ်တွန်းဖွဲတော်မှာရေးတဲ့ကတ်တွန်းလေးတစ်ခွက်တိတ်ကြရစီးပွားပြက်ကဖြစ်တဲ့အချိန်မှာလိုင်းတဘိုးတွေကထန်နေဆဲအော့ပီဂျေရေးရလိုင်းတဘိုးတွေကထန်နေအချိန်မှာမလေးရှားရောအာရှစီးပွားပြက်ကဖြစ်နေဂျပန်တို့အပေါ်မှာအပကုံကူးနေရလိုင်းနေကြတယ်ဟာကျွန်တော်တို့မြန်မာလေးကူးရမှာပေါ့ကျွန်တော်အဲ့တော့အဲ့မှာပြပွဲမှာကျွန်တော်ရှောက်ရှာဟာမြန်မာဘာမှရှိမလဲပေါ့မြန်မာမတွေ့ဘူးအပေါ်မှာကူးနေဟာမြန်မာအေးဆေးပဲပေါ့နောက်တော့မြန်မာဘာမှသွားတွေ့တယ်ဆိုတော့သူကဆွဲလာမြန်မာအဲ့လိုသူများတွေအပေါ်မှာကူးနေတဲ့အချိန်မှာမြန်မာအေးဆေးပဲဘယ်နှရောက်နေလဲဆိုဟိုးပင်နေအောက်ကျမ်းမြန်မာအပေါ်မော့ကြီးဟိုးကြီးကိုဒီကောင်တွေဘာလုပ်နေလဲရောင်းရက်တွေခတ်မြန်မာအောက်ကနေဟိုရေအသက်ရှူလို့သူကဘာလဲဆိုရေလေးတော့ပလုံစီပြီးအပေါ်တက်ကြားစရာမရှိတော့ဘူးကျွန်တော်တို့ကအဲ့တော့ကျွန်တော်တို့ကပြည်သူလူထုအနေနဲ့ဒီလိုအစိုးဆုံးအခြေအနေရောက်နေတယ်။အဲ့တော့ကျွန်တော်တို့ကအစိုးရကိုလည်းနားလည်မှုပေးဖို့လိုအပ်တယ်။အစိုးရလုပ်တဲ့ project မှန်တဲ့များကိုတဘာပေါ်ညင်ထိခိုက်တယ်ဆိုကျွန်တော်တို့ထိုင်ပြီးတော့ဆန္ဒပြနေလို့လည်းမရဘူးနော်။ကျွန်တော်တို့အစိုးရဟာ project တွေမလုပ်ရင်ထမင်းငတ်မဲ့နိုင်ငံဖြစ်တယ်ကျွန်တော်တို့နိုင်ငံကနော်။ကျွန်တော်တို့တဘာပေါ်ညင်ထိခိုက်တာလည်းထိခိုက်တာပေါ့။ဒါမဲ့နိုင်ငံရဲ့အကျိုးစီးပွားဆိုတာလည်းရှိသေးတယ်။အစိုးရလုပ်တဲ့များဆန့်ကျင်ရမယ်ဆိုတဲ့စိတ်ဓာတ်မျိုးတော့ကျွန်တော်တို့မဝင်သွားစေချင်ဘူးနော်။အားလုံးကညှိနှိုင်းနိုင်နေလို့နော်အဆင်ပြေပါဘူး။အဲ့တော့အဓိကကျွန်တော်တို့ government ဘက်ကလည်းဘာလို့လဲဆိုတော့ဒီ communication ပေါ့ပြည်သူလူထုကိုဆက်သွယ်ဆောင်ရွက်တဲ့နေရာမှာလိုအပ်ပါတယ်လူတယောက်ရဲ့ဘဝမှာအောင်မြင်ဖို့မှာလေ communication ဟာအရန်အရေးကြီးပါတယ်ကျွန်တော်တို့ business management မှာ communication ကောင်းဖို့လူတယောက်အောင်မြင်ဖို့ဆိုရင်ဘာပြောလဲဆိုတော့ right time right place right person မှန်ကန်တဲ့အချိန်မှန်ကန်တဲ့နေရာမှာမှန်ကန်တဲ့သူကိုကျွန်တော်တို့ communicate လုပ်နိုင်ဖို့လိုအပ်ပါတယ်ဒါဆိုရင်ဘဝမှာအောင်မြင်မယ်အဲ့တော့ right time right place right person လို့ပြောတယ်communication ကလူတယောက်ချင်းအောင်မြင်ဖို့လည်းအရေးကြီးလို့အစိုးရတရက်အောင်မြင်ဖို့ဟာလည်း communication ကအရန်အရေးကြီးပါတယ်။ကမ္ဘာပေါ်မှာ democracy အစိုးရတွေဟာတော်တော်တန်ယုံသူတို့ရဲ့ပြန်ကြားရေးဝန်ကြီးတွေဟာအရန်ပါနေပါတယ်။နော်ကျွန်တော်တို့ကဝန်ကြီးဟာဝန်ကြီးအဆင့်အတန်းနဲ့လျော်ညီးတဲ့ဇာတ်ကားကိုပြောပါတယ်နော်ကျွန်တော်တို့ကအဲ့တော့ပြည်သူလူထုကိုဆက်ဆံတဲ့နေရာမှာအစိုးရတရက်အနေနဲ့ပါရင်နဲ့ရှိဖို့လိုအပ်ပါတယ်။ဘလုံးဝရလည်းလာနေပြီဟောမှာ။အဲ့တော့ကျွန်တော်တို့ communication အရေးပါပုံနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီနေရာမှာ Man U ပွဲဆိုတော့
ကျွန်တော်ကချယ်ဆီဖန်မာယူတိတ်ကြည့်ရမှာချယ်ဆီကမရတော့မာယူဖန်နေရှင်ဂဲနဲ့ပေါက်နေရမှာအဲ့တော့ကျွန်တော်ကခုနကပြောသလိုပေါ့ communication မလောက်အရေးပါလဲဆိုတော့ကျွန်တော်ဒီတိုင်းပြောတာတည်းဥမာလေးတစ်ခုကျွန်တော်ပြောချင်တယ်တခါတော့ကျွန်တော်ညိုရဲကကျွန်တော်တို့သိမှာပေါ့အများဆုံးအင်တာသိမယ်ထင်ပါတယ်နော်အများဆုံးအင်တာတွေကိုတွားပြီးတော့ကျွန်တော်အင်တာတက်အင်တာတက်တဲ့အချိန်မှာကျွန်တော်အင်တာထဲဝင်ပြီးတော့ alien မလွယ်နိုင်တဲ့အချိန်မှာအင်တာထဲဝင်ပြီးထိုင်အဲ့လိုအချိန်မှာဘေးနာအင်တာနေပြီးအတန်ထွက်လာမိတ်ဆွေအဆင်ပြေလားအာဒါအင်တာနဲ့ပြောရမယ်စကားလည်းမဟုတ်ပါဘူး။အဲဒါပေမဲ့ကျွန်တော်ကလည်းဒါသူများနေမှာအင်တာလာတက်တာဆိုတော့ကျွန်တော်ကြောက်ကြောက်နေပဲ။ကျွန်တော်ကြောက်တက်ပါတယ်။ဟုတ်ကဲ့အဆင်ပြေပါတယ်။အဲ့လိုပြော။အဲတော့ तू ကအဲ့ဒါလည်းမပြီးသေးဘူးလား။ဟုတ်ကဲ့အဆင်ပြေပါတယ်လို့ပြော။ तू ဘာဆက်ပြောလဲဆိုတော့အေးအဲ့ဒါဆိုကိုအဲ့ဒီဘက်လာခဲ့လို့ရမလား။အဲ့တော့လင်းလိုက်ရတော့တော်တော်လန့်သွားပြီအဲ့တော့ဟာဒါဘာလဲဂေးလားအချောက်လား။အဲ့ဒါကျွန်တော်ကလည်းခက်ကြောက်ကြောက်ပေါ့။ကျွန်တော်ကလူကိုကြောက်တက်တယ်။လူမိုက်တွေပါတွေဖြစ်နေမှာဆိုတော့ဟုတ်ကဲ့လာခဲ့လို့ရပါတယ်။အဲ့လိုဟုတ်ကဲ့လာခဲ့လို့ရပါတယ်လေပြောဟိုဘက်ကအင်သားကြီးတတိုင်းတိုင်းထုပြီးတော့ဗာပြောလဲဆိုဘယ်ကကောင်းပဲမသိပါဘူးကွာလေငါဖုန်းပြောနေတာကိုဘေးနားကလိုက်ပြောအဲ့တော့ကျွန်တော်တို့ကကျွန်တော်ဘက်ကလည်းမှန်တယ်လေ communication သဘောတရား right time ပဲကျွန်တော်ပြောသူပြောတဲ့အချိန်မှာကျွန်တော်တလုံးမမအောင်ဒါပေမဲ့ဒါဗာပြတ်လာတာဖြစ်နေဆိုဂျားတွေကအင်သားနိုင်ရင်ခံနေတယ်ဟုတ်တယ်ကျွန်တော်တို့ကအတားအဆီးပေါ့ barrier ဆိုခေါ်ပါတယ်တခါတည်းမှာကျွန်တော်တို့အစိုးရကသူကောင်းတာတွေလုပ်နေမှန်တယ် appreciate လုပ်တယ်ဒါပေမဲ့ तू က communicate လုပ်တဲ့ပုံစံက public relation ကိုခေါ်တယ်နိုင်ငံတကာအစိုးရတွေရဲ့စံနှုန်းစံမြတ်အတိုင်းပြည်သူလူထုကို public relate မလုပ်နိုင်တဲ့အခါမှာပြည်သူလူထုနဲ့နားလည်မှုလွဲတာတွေရှိတယ်အဲ့ဒါကိုကျွန်တော်တို့အင်တာဥပမာလေးလိုပဲဂျားတွေကနိုင်ငံကိုကြော်ကြည့်ဖို့လိုပါတယ်ကျွန်တော်တို့ပြည်သူလူထုကဒါလေးကိုနည်းနည်းလေးသိခံပေးဖို့လိုပါတယ်တခါတည်းမှာအစိုးရနဲ့ပြည်သူလူထုကြားဖြစ်တဲ့ပြဿနာလေးတွေဟာတကယ်တော့နှစ်ဦးနှစ်ဖက်လုံးမှာစိတ်စေတနာကောင်းရှိပါတယ်ကျွန်တော်တို့ communication system ကြီးလိုအပ်နေလို့ဖြစ်ပါတယ်ဒါကကျွန်တော်တို့တဦးတယောက်ချင်းအောင်မြင်ဖို့အတွက်လည်းအရေးပါတာပဲကျွန်တော်တို့ကမှန်ကန်တဲ့အချိန်မှာမှန်ကန်တဲ့သူတွေကို communicate မလုပ်နိုင်ရင်ဘဝမှာအောင်မြင်မှုမပြောတဲ့လူငယ်တွေကတခါတည်းကကန်တရားကိုတိတ်အားကိုတာတခါတော့ Fox Magazine ပေါ့ Titan Fox Magazine ကကဘာကျော် MD တယောက်ကို interview တယ် MD MD ရဲ့ MD အခုလိုအောင်မြင်တာတာဘာဖြစ်လို့ပါလဲအဲ့ဒီ MD ကပြန်ပြောတယ်အေးတဲ့MD ခုလိုကိုအခုလိုအောင်မြင်လာတာလှိုင်းလာတော့မှခုံလိုက်လို့အခွင့်အရေးရတော့မှစူးစမ်းလိုက်လို့ပေါ့လှိုင်းလာတော့မှခုံလိုက်လို့ပြောအဲ့တော့ interview ရဆက်မိတယ် MD MD ရဒါဆို MD လှိုင်းလာတာကိုဘယ်လိုသိလဲလှိုင်းလာကိုကျွန်တော်တို့ဘယ်လိုသိအောင်လုပ်ရမလဲအဲ့တော့ MD ကပြောအေးကိုကတော့အချိန်တိုင်းခုံနေတာပဲအဲ့လေလူငယ်တွေအနေနဲ့အချိန်တိုင်းစူးစမ်းနေဖို့လိုတယ်လှိုင်းဆိုတာသူ့ဘာသာသူလမ်းမှာဖြစ်တယ်လှိုင်းလာတဲ့အချိန်မှာကျွန်တော်တို့မခုံလို့မရဟာဒီခေတ်ဒီကျွန်တော်တို့နိုင်ငံဒီအချိန်ကောင်း right time right place ဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့မှာ right effort တွေလိုပါတယ်ဥပမာဂျိုင်းတို့တွင်းနေရွေးနိုင်တာပဲနှစ်ဦးနှစ်ဖက်လုံးက same direction တွန်းဖို့လိုပါတယ် different direction ကိုပြိုင်တွန်းရင်တော့ဘဲမှမရွေးပါဘူးเนาะကျွန်တော်ဒါလေးကိုသိစေချင်ပါတယ်ဟာကျွန်တော် communication လုပ်တဲ့အခါမှာစီးပွားရေးလုပ်ငန်းတွေလုပ်တဲ့အခါမှာလည်းကျွန်တော်တို့ကကမ္ဘာပေါ်မှာစီးပွားရေးလုပ်တယ်ဆိုရင်ကျွန်တော်တို့ကအဆင့်3000ရှိတယ်ဒါကျွန်တော်တို့ MBA course တွေမှာသင်နေကြပါကမ္ဘာမှာစီးပွားရေးလုပ်ရင်ပထမဆုံးအဆင့်ကကျွန်တော်က primary sector လို့ခေါ်ပါတယ်เนาะ primary sector လို့ခေါ်ပါတယ်လွတ်တော်ဆန်နေရင်เนาะဘိုးဆန်နေနေနဲ့ပါနေခွင့်လို့ပါเนาะကျွန်တော်လည်း primary sector ဆိုတော့ဘာလဲဆိုတော့တဘာဝတယံဇာတ်တွေကိုရောင်းစားတဲ့ business ပါ trade လို့ခေါ်ပါကမ္ဘာစီးပွားရေးလောကမှာအနိုင်ဆုံးအဆင့်ဖြစ်ပါတယ်အပရိုင်မရီဆက်တာလို့ခေါ်တဲ့လုပ်ငန်းတွေက raw materials တို့ခေါ်တဲ့ကုန်ရမ်းတွေကိုရောင်းပါတယ်။ကျွန်းသစ်တို့၊ရေနံတို့ဒါတွေကိုရောင်းစားတယ်။အဲ့ဒီတွင်တဆင့်တက်သွားတဲ့နိုင်ငံတွေပေါ့။နည်းနည်းလေးဖွံ့ဖြိုးသွားတဲ့နိုင်ငံတွေကြတော့ industry ခစ်ဖြစ်သွားတဲ့အခါမှာသူက secondary sector ကိုရောက်သွားပါတယ်။ primary ကနေပြီးတော့ကျွန်တော်တို့က secondary sector လို့ခေါ်တဲ့ကုန်ကြောရောင်းတဲ့နိုင်ငံတွေဖြစ်သွားပါတယ်။ finish goods ကိုခေါ်ပါတယ်။ဟောအဲ့လိုနိုင်ငံတွေဆိုရင်တော့ကားတို့เนาะကျွန်တော်တို့ handphone တို့ကုန်ကြောတွေထုတ်နိုင်တဲ့အဆင့်ရှိပါတယ်။ဒီဘက်က UK လိုနိုင်ငံမျိုး America လိုနိုင်ငံမျိုးကြတော့သူက territory sector လို့ခေါ်တဲ့ service business ကိုရောက်သွားပါပြီ။သူကြတော့ဘာမှတော့မထုတ်တော့ဘာပဲလုပ်လဲဝန်ဆောင်မှုပဲလုပ်တာဖြစ်ပါတယ်။ကျွန်တော်တို့ UK နိုင်ငံရဲ့အစိုးရရဲ့ဝင်ငွေကတရားမှာကျွန်တော်တို့ကြည့်တာ UK ကဆက်မှုဖွံ့ဖြိုးတဲ့နိုင်ငံဖြစ်တဲ့အတွက်ကားတွေဒါတွေကို handphone တွေထုတ်ပြီးအောင်မြင်နေမယ်လို့ကြည့်တာတကယ်တော့မဟုတ်ဘူး။ UK နိုင်ငံရဲ့ 80% သော income ကဘယ်ကဝင်လဲဆိုတော့ပညာရေး education industry ကဝင်တာဖြစ်ပါတယ်။ကျွန်တော်တို့မြန်မာလူငယ်တွေဖြည်ဖြည်နေရတဲ့ ABE တို့ LCCI တို့ဒါတွေဟာ UK အစိုးရကပညာရေး package ကြီးတွေကို packing ထုတ်ပြီးတော့ကျွန်တော်တို့နိုင်ငံကိုလှမ်းပြီးတော့ကျွန်တော်တို့ကို export လုပ်လိုက်တာဖြစ်ပါတယ်။ကျွန်တော်တို့ကအဲ့ဒါကြီးကိုဝယ်ပြီးသုံးနေရတာပါ။တခါတည်းကျရင်ကျွန်တော်တို့တော်တော်ဝမ်းနည်းဖို့ကောင်းတယ်။ British Council က British Council ကလုပ်တဲ့ဆမ်မိုးဘွယ်အရေးအတွက်ကတနေ့တနေ့ကြာပညာရေးဝန်ကြီးဌာနတက်တော်များကျင်တယ်။တနေ့တနေ့ကိုဆမ်မိုးဘွယ်9000ဒေါ်လာလောက်လုပ်တာ British Council ကအဲ့ဒီပတ်စံနေအားလုံးကကျွန်တော်တို့နိုင်ငံသားငွေတွေ UK ကိုပေးနေရတာဖြစ်ပါတယ်။အ
သူတို့ဒီပစ္စည်းမထုတ်တော့ဘူးကုန်ကျန်လည်းမရောက်တော့ဘူး service လုပ်နေပြီကျွန်တော်တို့နိုင်ငံဒီလက်ရှိအခြေအနေဘယ်ရမတက်သေးဘူးလဲ factory sector sorry ပါကျွန်တော်တို့ primary sector ကနေမတက်သေးပါဘူးတခုတော့ရှိတယ်ကိုယ့်အခြေအနေကိုကိုယ်အရင်သိဖို့လိုတယ်ကိုကဘယ်ရောက်နေမှမသိလို့တော့စရမှာမသိရင်ကျွန်တော်တို့ဘယ်ကူမှရောက်မှာမဟုတ်ဘူးမနေ့ကကျွန်တော် messenger ဂျာနဲ့က interview မေးတယ်မြန်မာနိုင်ငံမှာတဲ့ဟိုသူကဆရာဖေမင်းတို့ဘာလို့လဲမေးတယ် messenger ဂျာနဲ့ကအဲ့ interview ကျွန်တော်ဖုန်းနဲ့မေးတာပါဆရာအနေနဲ့တဲ့ကျွန်တော်တို့နိုင်ငံမှာစီးပွားရေးတွေပွင့်လန်းလာပြီ။အဲ့လိုပွင့်လန်းလာတဲ့အတွက်တဲ့ဟိုနိုင်ငံခြားကုမ္ပဏီတွေဝင်လာတဲ့အခါမှာတရားစာတောက်ကိုလိုချင်လို့ပဲဝင်လာတဲ့ company တွေများနေတဲ့အပေါ်ဘယ်လိုသုံးသပ်ပါသလဲ။အဲ့လိုမေးတယ် messenger ကျွန်တော်ပြန်တစ်ခွန်းပဲပြန်ပြောတာကျွန်တော်တို့နိုင်ငံအဆင့်ကဘယ်အဆင့်ကိုရောက်နေပြီလို့ကျွန်တော်တို့က primary sector အဆင့်မှာပဲရှိသေးတယ်။ primary sector အဆင့်ရှိတဲ့နိုင်ငံတရားစာတောက်ရောင်းရတဲ့နိုင်ငံအဆင့်က secondary sector tertiary sector လောက်ရင်းနှီးမြှုပ်နှံမှုခေါ်လို့မရဘူး။ကျွန်တော်တို့ကလာမှာပဲဒီအချိန်ကျွန်တော်တို့တယံဇာတာလိုချင်လို့လာမဲ့ကုမ္ပဏီတွေကြီးပဲကုမ္ပဏီဆိုတာကကျွန်တော်တို့ကလူမှုရေးအသင်းအဖွဲ့မှာမဟုတ်တာသူအကျိုးများမရှိရင်လာမှာမဟုတ်ဘူးအဲ့လိုလာမဲ့သူတွေကိုကျွန်တော်ကံမသွားဖို့ပဲလိုတယ်ဒါလေးနဲ့အခြေတည်ပြီးတော့ကျွန်တော် next step ကိုတက်နိုင်မှုလိုတယ်အဲ့လိုလုပ်တဲ့အချိန်မှာဝင်လာတဲ့မြောက်ကုမ္ပဏီအားလုံးတဘာဝတယံဇာတာတွေခိုးထုတ်နေပါလေဆိုကျွန်တော်တို့ကဆန္ဒပြရေးကျွန်တော်စဉ်းစားကြည့်လေကျွန်တော်တို့ဒေါအောင်ဆန်းစုကြည်တို့တမန်တော်ဦးတောင်ဆန်းတို့ကတမန်တော်ဦးတောင်ဆန်းတော်ဖြစ်ကုန်ပြီတမန်တော်ဦးသိန်းဆန်းတို့က international မှာသွားပြီးတော့ national marketing နေနိုင်ငံဝန် marketing နေလုပ်နေတယ်ကျွန်တော်တို့နိုင်ငံဝန်တယံဇာတာတွေရှိပါတယ်ကျွန်တော်တို့ရင်းနှီးမြှုပ်နှံမှာပြောတယ်ကျွန်တော်တို့ပြည်သူလူထုကဒီမှာအဲ့ဒီကုမ္ပဏီကိုဆန္ဒထိုင်ပြနေရင်နိုင်ငံရင်းနှီးမြှုပ်နှံမှာကျွန်တော်တို့စီဘယ်တော့မှလာမှာမဟုတ်ကျွန်တော်တို့ဒီအစ်စ်ရလည်းတက်မှာမဟုတ်တိခံရမယ်ကျွန်တော်တို့ဖားကုန်ခုံလို့မရအောင်ကျွန်တော်တို့အရာရာတိုင်းကိုကျွန်တော်တို့ကတယံဇာတာရောင်းတဲ့နိုင်ငံအဆင့်မှာပဲရှိရင်တယံဇာတာလိုချင်တဲ့ကုမ္ပဏီပဲလာမှာပဲကုမ္ပဏီတွေဘက်ကကြည့်မင်းတို့နိုင်ငံဘယ်အဆင့်လောက်ရှိလို့ငါတို့ service တွေခေါ်နေရတော့မင်းတို့နိုင်ငံတယံဇာတာပဲရှိတာဘူးတဖြည်းဖြည်းကျွန်တော် step ဆက်တက်မှာဖြစ်တယ်တစ်တောင်မှမစရင်ကျွန်တော်တို့ဘယ်တော့မှ10ရို့ကို6ရို့10ရို့ရောက်မှာမဟုတ်ဘူးဒါလေးကိုတော့ကျွန်တော်တို့ပြည်သူလူထုအနေနဲ့စဉ်းစားဖို့လိုပါတယ်လက်ရှိကျွန်တော်တို့နိုင်ငံလူမှုစီးပွားဘဝပေါ့ social economy ကလည်းတော်တော်လေးကျနေတာပေါ့စာဖတ်နှုန်းတွေကျတယ်ပြောတယ်စာဖတ်နှုန်းကြတာကိုကျွန်တော်အပြစ်မပြောတချို့ကျွန်တော်တို့ပြောတယ်စာဖတ်နှုန်းကြတာစာဖတ်သူတွေမှာအပြစ်ရှိတယ်လင်းသားညောတော့ပြောတယ်စာဖတ်နှုန်းကြတာစာရေးဆရာတွေမှာအပြစ်ရှိတယ်ဟုတ်တယ်ဘာလို့လဲပြည်သူလူထုကိုကြည့်လေကျွန်တော်တို့ပြည်သူလူထုကတနေ့မှာ100ရာခိုင်နှုန်းအလုပ်လုပ်ရရင်80ရာခိုင်နှုန်း80ရာခိုင်နှုန်းတော့ကစားဝတ်နေရေးအတွက်ရုန်းကန်နေရတယ်ပြည်သူလူထုကအဲ့တော့သူတို့ဘဝမှာ recreation time လို့ခေါ်တယ်အပန်းဖြေခြင်းဆိုတာ 20% လောက်ပဲရှိတယ်ကျွန်တော်တို့ပြည်သူလူထုကအဲ့တော့သူတို့အပန်းဖြေခြင်းမှာကျွန်တော်ကကားမက်ဆက်ကျော်ဝချမ်းသာမှုကြံရင်သွားဖတ်ခိုင်ဘယ်သူမှမဖတ်ဘူးshow ဘောကိုသွားပြီးခုံမယ်ပေါက်မယ်အော်မယ်။နောက်ကျွန်တော်တို့ကဘောလုံးဘောကိုသွားပြီးဆဲမယ်။ကျွန်တော်တို့နိုင်ငံမှာအလံအကင်ပြီးဆဲလို့ရတာဘောလုံးဘောပဲရှိတာ။ဘောလုံးဘောကိုသွားပြီးအလံအကင်ပြီးဆဲမယ်။ပြီးဗီဒီယိုရုပ်ရှင်ကြည့်မယ်။ဒါသူတို့ထွက်ပေါက်လေ။ဒါသူတို့ပြည်သူတွေဖြစ်တင်လို့မရအောင်။သူတို့ social economy ကသူတို့မှာစားဝတ်နေရတဲ့ရုံးကန်နေရတဲ့ဘဝအောင်မောတွေတိတ်များတယ်။ American တို့ UK တို့မှာချမ်းသာတဲ့နိုင်ငံတွေဗျာ။သူတို့ကတနေ့ကို 30% 40% လောက်တနေ့ကိုအဲ့လောက်အလုပ်လုပ်လိုက်ရင်အေးအေးဆေးဆေးလူလန်းစီနေနိုင်တယ်။သူတို့မှာအပန်းဖြေခြင်းကများနေ recreation time ကများနေအဲ့တော့ခါသူတို့ကစာပေကိုတိတိကျကျ brain work ကိုလုပ်နိုင်တယ်ဒါကြောင့်သူတို့ရဲ့စာဖတ်နှုန်းကတက်တာဖြစ်တယ်အဲ့တော့စာဖတ်နှုန်းတက်စေခြင်းစာကြည့်လိုက်တွေကြီးပဲဖွင့်လို့တော့မရအောင်ကျွန်တော်အခုလိုစာကြည့်လိုက်တွေဖွင့်လာတော့ကောင်းပါတယ်စာကြည့်တွေဖွင့်တယ်စာကြည့်လိုက်ဖွင့်ပြီဘာလို့စာဖတ်နှုန်းတွေနေတယ်ခုနဆရာမကြီးကလာပြောစာကြည့်တွေဖွင့်ပြီစာဖတ်နှုန်းနေရဆိုကျွန်တော်တို့ပြည်သူလူထုရဲ့ social economic တက်လာဖို့လိုပါတယ်နော်ကျွန်တော်တို့စာကြည့်လိုက်တည်းကကျွန်တော်တို့ဖွင့်တယ်စာကြည့်လိုက်ဖွင့်တယ်ဆရာချီဝင်းညိုဆိုသူ့ပွဲတွေမှာခဏခဏပြောတယ်စာကြည့်လိုက်ဖွင့်တယ်အဲ့စာအုပ်တွေကလူကြီးလာတော့ငှားဖွင့်တာလူကြီးပြန်ပြီးတော့အဲ့စာအုပ်တွေပြန်အပ်တယ်တခါရဆရာချီဝင်းညိုပြောတယ်မှာပါမတင်တယ်ကျွန်တော်ကြိုပြီးပြောတာဆရာချစ်မရောက်ဘူးကိုပြောလို့ကောင်းတယ်လူပါငှားတယ်ကျွန်တော်သူ့တယောက်ကိုမိတ်ဆက်တယ်ဘာမှဘူးဆိုကြီးအမ်းတဲ့ဘူးဖြစ်ပါတယ်နောက်တစ်ချောင်းကြည့်တော့လေအဲ့ကောင်ပါလေနောက်တစ်ချောင်းကြည့်တော့လေအဲ့ကောင်ပါလေလူငှားတာပြန်တရင်ကျင်ကြတဲ့သူကကျင်ကြတယ်မြန်မာနိုင်ငံမှာစာကြည့်တဲ့ပေါင်း6သိန်းဘလောက်အောင်မြင်စွာဖွင့်လှစ်နိုင်ခဲ့ပါတယ်ကမ္ဘာပေါ်မှာမြန်မာနိုင်ငံစာကြည့်တဲ့အများဆုံးနိုင်ငံမြေတိုင်းကိုပြန်စဉ်းစားကြဒါတော့စာကြည့်တဲ့တွေအများဆုံးနိုင်ငံဘာလို့စာအုပ်တွေအုပ်ရတထောင်ပဲရှိတာအဲ့တော့ကျွန်တော်တို့တွေဒီဓာရီကိုပြန်မြင်ဖို့လိုတယ်အဲ့တော့စာဖတ်နှုန်းတက်လာစေခြင်းကျွန်တော်တို့ပြည်သူလူထုကိုပဲအပြစ်ပြောလို့မရဘူးကျွန်တော်တို့ကစာရေးဆရာတွေကလည်းပြည်သူလူထုဖတ်ချင်တာကိုလုပ်ရမယ်နောက်တစ်ချက်ကတော့ပြည်သူလူထုရဲ့ social economic လို့ခေါ်တယ်လူမှုစီးပွားဘဝဖွံ့ဖြိုးတိုးတက်လာအောင်လုပ်ဖို့လိုအပ်ပါတယ်ဒါဒီကျွန်တော်တို့ကအရေးအကြီးကြီးတဲ့ကိစ္စအဲကျွန်တော်ခုနကနည်းနည်းပြောတာလေးနည်းနည်းလုံရင်းရောက်သွားအဲကျွန်တော်တို့တဘာဝတည်ရန်ဇာတာတွေကိုကျွန်တော်တို့နိုင်ငံအနေနဲ့လက်ရှိအခြေအနေမှာမတုံးလို့မရသေးပါဘူးတုံးသိရင်တုံးရမှာဖြစ်တယ်ဘာလို့လဲဆိုတော့ကျွန်တော်တို့နိုင်ငံအခြေအနေက first step ပဲရှိသေးတာဖြစ်တဲ့အတွက်နော်ဒါပေမဲ့ကျွန်တော်တို့နိုင်ငံကသူများတွေကပြောကြတယ်မြန်မာနိုင်ငံကြီးရတဲ့ရင်းမြစ်တဘာဝတယံဇာတာတွေပေါ့ကျွယ်ဝရင်းမြစ်ကျွယ်ဝတဲ့နိုင်ငံကြီးဆိုတော့နိမ့်နိုင်ညွန်လက်ခံပါတယ်ရင်းမြစ်ကျွယ်ဝတယ်ကျွန်တော်တို့နိုင်ငံမှာအပင်နေကြည့်လိုက်ရင်ကြည့်ပါလားအရင်နဲ့အမြစ်ပဲကျွန်တော်တို့အဲကျွန်တော်တို့ကရင်းမြစ်ကျွယ်ဝတဲ့နိုင်ငံကြီးဖြစ်အဲ့တော့တခုတော့ရှိတယ်အဲ့လိုပြောပါတော့ကျွန်တော်တို့တဘာဝတယံဇာတာကိုသုံးမယ်ဆိုရင် reserve plan လို့ခေါ်တယ်ဒီတဘာဝတယံဇာတာကိုဘယ်လို recover ပြန်လုပ်မလဲ
အဲ့လို long term master plan တော့ကျွန်တော်တို့စီမှာရှိဖို့လိုတယ်ကျွန်းပင်၅ပင်ခုတ်တယ်ကျွန်းပင်၅ပင်ပြန်ဆိုင်ဖို့လိုတယ်ကျွန်တော်တို့အခုမဆိုင်ဘူးလားဆိုင်ပါတယ်ကျွန်းပင်ခုတ်သွားတဲ့အကြီးကြီးဟိုတိုက်လောက်ရှိတဲ့ကျွန်းပင်ကြီးခုတ်သွားတယ်ပြန်ဆိုင်တော့လက်သန်းလောက်ရှိတဲ့ကျွန်းပင်တွေဆိုင်အဲ့ကျွန်းပင်တွေပြန်ကြီးမဲ့အချိန်ကြားထဲက gap time ဒါလေးကိုပါကျွန်တော်တို့ပြန်စဉ်းစားဖို့လိုအပ်ပါတယ်အဲ့တော့ကျွန်တော်လက်ရှိကျွန်တော်တို့နိုင်ငံလူမှုစီးပွားဘဝဘာကိုထင်ဟပ်ပြီးကြည့်လဲဆိုတော့လူတွေတယောက်နဲ့တယောက်တည်းကဘာပေါ်မှာတော့ကျွန်တော်ကဘာနိုင်ငံတွေမှာယဉ်ကျေးမှုတွေတခုရှိတယ်လူတွေတယောက်နဲ့တယောက်တွေ့ရင်နှုတ်ဆက်တဲ့စကားလေးတွေကအဲ့ဒီနိုင်ငံကိုထင်ဟပ်နေပါလေ။အဲ့တော့ကျွန်တော်တို့နိုင်ငံသားမှာတော့ကျွန်တော်တို့ကလူတယောက်နဲ့တယောက်တွေ့ရင်မနက်မှာတွေ့ရင် good morning လို့နှုတ်ဆက်တယ်။နော်ကျွန်တော်တို့ကဘာဖြစ်လို့လဲဆိုတော့သူတို့နိုင်ငံတွေမှာ bad morning တွေများနေလို့မကောင်းတဲ့ညတွေများနေလို့ good morning လို့နှုတ်ဆက်ပါတယ်။ဟာကျွန်တော် nice to see you လို့တွေ့ရတာဝမ်းသာပါတယ်လို့နှုတ်ဆက်တဲ့နိုင်ငံတွေကြတော့နောက်တနေ့တွေ့ရဖို့မသေးကြတော့အောင်မတည်ငြိမ်မှုတွေများလို့သူတို့က nice to meet you လို့နှုတ်ဆက်ပါတယ်။Oh dear friend တို့နှုတ်ဆက်တဲ့နိုင်ငံတွေမှာကြာတော့လူတိုင်းက dear မဟုတ်တဲ့အတွက်ကိုယ်ရယ်လုံနေတာတွေများတဲ့အတွက် Oh dear friend တို့နှုတ်ဆက်ကျွန်တော်တို့လိုနိုင်ငံတွေကမြန်မာတွေဘယ်လိုနှုတ်ဆက်လဲကျွန်တော်ပြန်ကြည့်တော့တယောက်နဲ့တယောက်တွေ့ကျွန်တော်တို့ဘာပြောလဲဆိုတော့နေကောင်းလားတဲ့စားပြီးပြီလားတဲ့အဲ့တော့ကျွန်တော်တို့ပြည်သူတွေရဲ့အခြေအနေကိုအမှားကြီးသိနိုင်ပါအဲ့ကျွန်တော်တို့နေကောင်းလားစားပြီးပြီလားနှုတ်ဆက်တဲ့နိုင်ငံဆိုတော့ကျွန်တော်တို့ social economic status ဒါလေးတွေကိုကျွန်တော်ပြန်စစ်စားဖို့လိုအပ်ပါတယ်ဒါမှမဟုတ်ဒါတွေကဝုန်းကနေတော့တက်လာမှာမဟုတ်ပါဘူးကျွန်တော်တို့ long term master planning နဲ့တွားဖို့လိုအပ်ပါတယ်စာချင်းစာမနှုန်းတက်ဖို့ဆိုတာလေကျွန်တော်တို့ကဟိုလက်ရှိမှာကျွန်တော်တို့ကအစိုးရဒီမိုကရေစီပြောင်းလာတဲ့အခါမှာအစိုးရမှားတာ ठी ကနေမှားတာရှယ်နေကျွန်တော်တို့ပြည်သူလူထုကလည်း sensitive တိတ်မဖြစ်တော့ဘူးနော် sensitive အရန်ဖြစ်လာတယ်တခါတလေကျရင်ကျွန်တော်နည်းနည်းလေး request ထုတ်ချင်တယ်အရင်ခင်နေများနိုင်ရှင်ကြည့်ပါနော်အများကြီးလုပ်လို့ရပါတယ်တခါတလေကျကျွန်တော်သိခံစိတ်လေးတွေမွေးစေချင်ပါတယ်နော်အများကြီးကျွန်တော်တို့လုတ်ပိုင်ခွင့်တွေပေးလာပါတယ်အဲ့တော့ကျွန်တော်တို့ကပြီးခဲ့နေပြီဆိုတော့ပြန်ချုပ်ရမယ့်အချိန်ရောက်တော့ကျွန်တော်အများကြီးလုတ်ပိုင်ခွင့်တွေပေးလာပါတယ်အဲ့တော့ကျွန်တော် sensitive တိတ်မဖြစ်ပါတယ်တခါတလေကျွန်တော်တို့ကနောက်ပြီးတော့ပြောတယ်ဟိုကျွန်တော်တို့ဟိုစီမှာကျွန်တော်တို့ကရုံးနေမှာကျွန်တော်တို့ကပုံမှန်ကျွန်တော်မနေ့က Skynet ကပြတ်သွားတာပါပုံမှန်လေးထုတ်ပြန်ထားတယ်ကျွန်တော်ပြတ်သွားမှမဟုတ်တော့ကျွန်တော် credit ပေး Skynet ကလူချင်းတော်တွေပြောတာပုံမှန်လေးထုတ်ပြန်ထားအေးပုံမှန်လေးဆိုတာဘာလဲဆိုတော့ပေးမှလောက်တာအဲ့တော့ကျွန်တော်တို့ဒီရေးလေးထားနေရှိနေပါသေးတယ်ဒါကျွန်တော်ရဲရဲပြောရဲပါတယ်ရှိနေပါသေးတယ်ကျွန်တော်တို့မှလည်းတက်တည်ရှိပါရှိနေပါသေးတယ်ဒါပေမဲ့ဒါတွေကိုကျွန်တော်တို့တစ်ဖြည်းဖြည်းနဲ့ပြန်ပြင်လို့ရပါတယ်အဲ့လိုရှိနေတဲ့အခါမှာရှိနေတဲ့အတွက်အစိုးရကိုကြည့်ကျွန်တော်တို့အပြစ်တင်လို့မရဘူးရှင်မာမောက္ကလံမထေမြတ်ကြီးတော်မှာညင်းဆိုတာကျွန်တော်တို့ဖျောက်လို့မရဘူးဒါပေမဲ့တခုတော့ရှိတယ်ကျွန်တော်တို့အနေနဲ့လက်ရှိအခြေအနေကိုကျွန်တော်တို့အများကြီး appreciate လုပ်ဖို့လိုပါတယ်နောက်တစ်ဆင့်တက်ဖို့အတွက်ကျွန်တော်တို့မှအားမွေးဖို့လိုပါတယ်လက်ရှိအခြေအနေကိုစိုးလာပါပြီလို့ပြောတဲ့သူတွေအတွက်ကျွန်တော်ဥပမာလေးတစ်ခုပြောချင်တယ်အရင်တော့နတ်ကိုးကွယ်တဲ့နိုင်ငံတိုင်းနိုင်ငံမှာမင်းစုမင်းညစ်တွေအုပ်ချုပ်တယ်။ဘုရင်ကအယမ်းဆိုးတယ်။ဟာဘုရင်ကဒီတိုင်းသူပြည်သားတွေကိုဖိနှိပ်သလားမမင်းနဲ့။အယမ်းဆိုးတဲ့အခါမှာတိုင်းသူပြည်သားတွေကနတ်ကိုးကိုသွားပြီးတော့ဘာတွေဆုတောင်းလဲဆိုတော့အဲ့ဒီဘုရင်ညံ့ညံ့သေးပါစေ။အဲ့ဒီဘုရင်ညံ့ညံ့သေးပါစေ။အဲ့လိုဆုတောင်းဆုတောင်းတာကြားတဲ့အခါကျတိုင်းသူပြည်သားတွေရဲ့မေတ္တာဆူရှာတဲ့အတွက်ဘုရင်တည်သွား။ဘုရင်တည်တော့အဲ့ဘုရင်တားပေါ့နောက်ဘုရင်တပါတက်အဲ့ဒီဘုရင်အရှိဘုရင်တဲ့ပုံစိုးပို့ပြီးတော့ဟိုတက်နှစ်ဆရက်ဆက်ယုံမှာကြမ်းကြုတ်မျိုးစုံပြီးတော့တိုင်းသူပြည်သားတွေနှိပ်ကွက်ဟာတိုင်းသူပြည်သားတွေတွားပြီးတော့နတ်ကုန်းကဆူတောင်းဟာအရှင်မင်းကြီးသေပါစေဘုရင်ကြီးမြန်မြန်သေပါစေဆူတောင်းဟာဘုရင်ကြီးကလည်းမေတ္တာတွေဆူရှာပြီးတော့သေသွားဟာနောက်တက်လာတဲ့ဘုရင်ကအရှိဘုရင်တဲ့3-4ဆထက်ဆိုးဟာတိုင်းသူပြည်သားတွေကမဖြစ်တော့ဘူးအဲ့တော့တိုင်းသူပြည်သားတွေဒီတစ်ခေါက်တော့ငါတို့တွေသေပါစေသေပါစေဆုတောင်းနေတယ်ဒီထက်ပိုဆိုးတဲ့ဘုရင်တွေကြီးပဲတက်ဒီတစ်ခေါက်ငါတို့ဘယ်လိုဆုတောင်းရင်ကောင်းမလဲဆိုတော့ဘုရင်တတ်တော်ရကြောရှိပါ့။ဘာဖြစ်လဲသူတတ်တော်ရကြောရှိမှရမှာအောင်နောက်သူထက်ပိုဆိုးတဲ့သူတွေတက်လာမှာ။အဲ့ဘုရင်ကြီးတတ်တော်ရကြောရှိပါစေဆုတောင်းဘုရင်ကြီးတတ်တော်ရကြောရှိပါစေဆုတောင်းပြီးတော့အဲ့ဒီအချိန်ကျတော့ဘုရင်ကြီးကလည်းအဲ့ဒီမှာရုပ်ဖြတ်ပြီးတော့နတ်ကုန်းထဲရောက်နေဘုရင်ကစကားကြတော့ဟာငါဒီလောက်တိုင်းသူပြည်သားတွေပေါ်စိုးညစ်နေတာဘာဖြစ်လို့သူတို့တတ်တော်ရကြောရှိပါစေဆုတောင်းနေတော့ရုပ်ဖြတ်ထားတော့မသိဘူးတိုင်းသူပြည်သားတယောက်မင်းတို့ဒီလိုမင်းတို့ဘီရင်ဒီလောက်ဆိုးနေတာဘာနဲ့တက်တော်ရကြောရေးပါရေးဆုတောင်းနေခုနအတိုင်းပဲပြန်ပြောတယ်ဟာကျွန်တော်တို့ကဒီထက်ပိုဆိုးတဲ့ဘီရင်တက်လာမှဆိုလို့ဆိုတာဘီရင်ကအဲ့ဒါကြားပြီးတော့မှပြုပြင်လိုက်တဲ့အတွက်နိုင်ငံကအောင်မြင်သွားတယ်ဟိုနိုင်ငံကဘီရင်ကသူမင်းစိုးမင်းညစ်ဘဝကနေလွတ်မြောက်သွားတယ်အဲ့တော့ကျွန်တော်တို့တွေဒီတက်တော်ရကြောရှိပါစေဆုတောင်းရမယ်နော်ကျွန်တော်တို့ declaration ကျွန်တော်အစိုးရကိုကျွန်တော်တို့အတိုက်အခံလုပ်ဖို့ပဲမစိမ်းစားပါနဲ့တက်တော်ရကြောရှိပါစေဆုတောင်းပါဒါမှလည်းကျွန်တော်တို့ကမေတ္တာတွေထားတဲ့အခါမှာဗုဒ္ဓဘာသာနိုင်ငံဖြစ်ပါတယ်မေတ္တာတုံ့ပြန်ပါတယ်နော်ကျွန်တော်တို့ကမေတ္တာတွေရောင်ပြန်ဟပ်ပါတယ်ခုနဘီရင်ကြီးတော်မှသူ့အသိစိတ်နဲ့သူပြင်သွားတာပဲလူငယ်တွေအနေနဲ့လည်းခစ်တွေစနစ်တွေကိုအပြစ်တင်ပါတယ်ကိုကိုကိုအရင်ပြုပြင်ဖို့လိုပါတယ်နောက်တစ်ခါကျွန်တော်တို့တစ်ချိန်ထဲမှာလည်းအများကြီးကျွန်တော်တို့လှုပ်ချင်လို့မရပါဘူးတစ်ချိန်ထဲမှာကျွန်တော်တို့အများကြီးဘယ်တော့မှမဖြစ်ပါဘူးလူငယ်တွေအနေနဲ့အပ်ပရဲ့
CEO Mr. Steve Jobs ကိုသိမယ်ထင်ပါတယ်နော်ဒီတရားသူတွေအားလုံး Apple ကိုသိမှာပေါ့နော် Mr. Steve Jobs ကသူ့ရဲ့အလေးထားတစ်ခုဟာ तू ကတစ်နှစ်ကုန်တိုင်းတစ်နှစ်ကုန်တိုင်းမှာ Apple Company ကအတော်ဆုံးဝန်ထမ်းအယောက်100နဲ့ तू ကခရစ်စမတ်လိုဟာမျိုးမှာခရီးထွက်တယ်အဲ့လိုထွက်တဲ့အချိန်မှာ तू ကဟိုတယ်မှာဘာခိုင်းလဲဆိုတော့ Apple Company အနေနဲ့လာမယ့်နှစ်မှာအလုပ်တင်ဆုံးလုပ်ငန်း10ခုဆိုပြီးတော့ Whiteboard ပေါ်မှာအဲ့ဒီဝန်ထမ်းတွေကိုချရေးခိုင်းတယ် Mr. Steve Jobs ကအဘယ်ကုမ္ပဏီနေနဲ့လာမယ့်နှစ်မှာလုံတင်ဆုံးအလုပ်10ခုဆိုပြီးအများကြီးချရေးခိုင်းအဲ့လိုချရေးခိုင်းတော့ဝန်ထမ်းတွေကကြီးတယ်မစ္စတာစီဗျော့ကအဲ့လိုဝန်ထမ်းတယောက်ချင်းစီကတင်လာတဲ့10ခုတောင်ကြီးပြီးတော့သူကဘာလုပ်လိုက်လဲဆိုတော့သူ့ပြက်ထဲမှာ white board ကိုဖြတ်မဲ့ဘောဖြတ်ကအများကြီးခိုင်းတာ white board တစ်ခုလာရင်သူကဘာလုပ်လဲဆိုတော့9ခုလောက်ကိုသူကဘောဖြတ်နဲ့ဖြတ်လိုက်တယ်ပြီးတော့သူကမှတ်ချက်တစ်ခုပဲလေးလိုက်တယ်ငါတို့တစ်ခါတည်းလုံနိုင်တာတစ်နှစ်တည်းလုံနိုင်တာ3ခုပဲရှိတယ်အဲ့တော့ကျွန်တော်တို့ပြည်သူလူထုအနေနဲ့လည်းအစိုးရတစ်ချိန်ထဲမှာဘာမှအများကြီးမလုံနိုင်ဘူးကျွန်တော်တို့အရာခက်သိန်းကိုတမန်တော်ကြီးတယောက်ထဲတိုင်စာပို့လို့မရဘူးဟုတ်တယ်ကျွန်တော်တို့စိတ်ရှည်သိခဲ့ရမယ်တစ်ချိန်တည်းမှာအစိုးရမလုံနိုင်ဘူးတခါလေးလုံနိုင်တာ3ခုလောက်ပဲရှိတယ်အဲ့တော့ကျွန်တော်တို့ပြည်သူလူထုအနေနဲ့လည်းအစိုးရကိုနားလည်ပေးဖို့လိုအပ်ပါတယ်အဲ့လိုပဲကျွန်တော်တို့ဘဝအောင်မြင်တိုးတက်ဖို့ကြိုးစားတဲ့နေရာမှာလည်းပြည်သူလူထုအနေနဲ့တစ်ချိန်တည်းမှာအများကြီးဖြစ်ချင်တယ်လို့လို့ရင်ကိုနှိပ်စက်ရပဲကြားတယ် step by step သွားပါတယ်အရာအလုံးကဖြစ်နိုင်ပါတယ်ဒါပေမဲ့ကျွန်တော်တို့တစ်ချိန်တည်းနဲ့တော့အရာအလုံးမရပါဘူးနောက်တစ်ခါလူတွေအပေါ်အကောင်းမြင်တတ်ဖို့လိုအပ်ပါတယ် positive thinking ကိုခေါ်တဲ့အကောင်းမြင်မှုဟာoptimism လို့ခေါ်တယ်အပြုတ်သဘောတွေးခေါ်တာ ਨੇ sorry ပါ positive thinking လို့ခေါ်တယ်အကောင်းမြင်မှုဟာ optimism လို့ခေါ်တယ်အပြုတ်သဘောတွေးခေါ်မှု ਨੇ မတူပါဘူးအော်ကျွန်တော်တို့အပြုတ်သဘောတွေးတယ်ဆိုတာအားလုံးသိတဲ့အတိုင်းပဲအပြုတ်သဘောတွေးတယ်ဆိုတာဘာလုပ်တာလဲကျွန်တော်တို့ကျွန်တော်ကစာပေဟောပြောပွဲတွေမှာကျွန်တော်လက်ခုပ်တန်တော့မလို့ခြင်းဘူးကျွန်တော်ပြန်ဖြေတာဒါမှလည်းဒါ hotel seminar မဟုတ်တော့နည်းနည်းတော့ဟုတ်တယ်เนาะပရိသတ်နဲ့ကျွန်တော်နည်းနည်းလေးဝေးနေတာပါအော်ကျွန်တော်ကဟိုလက်ခုပ်တရားလည်းပြန်လင်းတော့ဖြစ်ဒါပေမဲ့ positive thinking ကြတော့လေကျွန်တော်နည်းနည်းဝေးနေလို့ဖြစ်မယ်အပြုတ်သဘောတွေးတာဆိုတာကကျွန်တော်အကောင်းမြင်တယ်ဆိုတာကဘာပြောရလဲဆိုတော့ကျွန်တော်တို့ကအကောင်းမြင်တယ်ဆိုတာကဖြစ်လာသမျှအကြောင်းကိုကျွန်တော်တို့ဘာမှမစဉ်းစားဘဲဖြစ်သမျှအကြောင်းအကောင်းကြီးပဲလို့တွေးလိုက်တာဘာမှ reaction မပြောင်းဘူးအဲ့ဒါအကောင်းမြင်တာအဲ့ဒါလူညံ့နေရဲ့အလုပ် positive thinking လို့ခေါ်တဲ့အကောင်းမြင်တယ်ဆိုတာဘာလဲအကောင်းမြင်တယ်ဆိုတာဖြစ်လာတဲ့အခြေအနေတစ်ခုကျွန်တော်တို့ဖြစ်သမျှအကြောင်းအကောင်းကြီးပဲလို့မယူဆခိုင်းဘူးဒါပေမဲ့ကောင်းရင်ကောင်းတယ်ဆိုးရင်ဆိုးတယ်အရှိကိုအရှိတိုင်းသုံးတက်လိုက်တယ်ဒါပေမဲ့ကျွန်တော်တို့ဘာလုပ်လဲ best response အကောင်းဆုံးတုံ့ပြန်မှုပြန်တယ်အဲ့ဒါ positive thinking ဖြစ်တယ်နာခဲ့မုံတိုင်းတိုက်တယ်ကျွန်တော် control လုပ်လို့မှမရဘူးအဲ့တော့နာခဲ့မုံတိုင်းတိုက်တယ်ကျွန်တော် control လုပ်လို့မရရင်ကျွန်တော်အဲ့ဒီအပေါ်မှာအခြေအနေတွေကို control လုပ်လို့မရတဲ့အခါမှာအဲ့ဒီအခြေအနေတွေအပေါ်မှာကျွန်တော်တို့ရဲ့တုံ့ပြန်မှု response ကိုပဲ control လုပ်ဖို့လိုပါတယ်ဒါသည်အပြုတ်သဘောတွေးခေါ်တာဖြစ်ပါတယ်အကောင်းမြင်တာမဟုတ်ပါဘူးကျွန်တော်တို့ကဟာကျွန်တော်တို့ပြည်သူလူထုအနေနဲ့အကောင်းမြင်တတ်ဖို့လိုအပ်ပါတယ်လူတွေမှာတစ်ခါလေကျရင် two side ကို side ပေါ့ two ဘက်ကိုပဲရှိတယ် two ဘက်ကိုကျွန်တော်တို့ကြိုမသိပဲနဲ့လူတွေကိုတိတ်ပြီးတော့မဆုံးဖြတ်စေချင်ပါဘူးတခါတော့ကောင်မလေးတစ်ယောက်ကဒီတွန်းလဲလေးတစ်ခုနဲ့ဟမ်ဘာဂါရောင်းတယ်အဲ့ဒီဟမ်ဘာဂါရောင်းနေတဲ့ကောင်မလေးကိုကျွန်တော်တို့ကကလေးလေးတစ်ယောက်ကလာပြီးတော့ဟမ်ဘာဂါတစ်လုံးဘယ်လောက်လဲလို့မေးတယ်အဲ့ကောင်မလေးကပြန်ဖြေတယ်ဟမ်ဘာဂါတစ်လုံးတော်တော်လားအဲ့ကောင်လေးကသူ့ပစံလေးတွေကိုရည်ပြီးတော့မဝယ်ပဲပြန်ထွက်သွားတယ်နောက်တစ်နေ့ကျတော့ထပ်မေးတယ်ဟမ်ဘာဂါတစ်လုံးဘယ်လောက်လဲဟမ်ဘာဂါတစ်လုံးကိုတော်တော်လားကောင်လေးကပတ်စံလေးကြီးမဝယ်ဘဲနဲ့ထွက်သွားတယ်။တတိယနေ့ထပ်မေးတယ်။ဟမ်ဘာဂါတစ်လုံးဘယ်လောက်လဲ။အဲ့ကြတော့အဲ့ကောင်မလေးကနည်းနည်းဒေါသထွက်လာ။နေမဝယ်ဘဲနဲ့ဘာလို့ရှောက်ရှောက်မေးနေရလဲ။အဲ့လိုပြောလိုက်တဲ့အခါအဲ့ကောင်လေးကဟုတ်ဘူးတဲ့ဒီမှာဒေါ်လာနဲ့25စင်းနဲ့ကျွန်တော်ကအရင်နေ့တွေကဟမ်ဘာဂါဝယ်စားချင်တယ်။မမကို tip money ပေးဖို့မပါလို့မပြည့်လို့။အဲ့တော့ကျွန်တော်တို့ကလူတွေရဲ့သူများတွေရဲ့ size ကိုကျွန်တော်တို့ကြည့်ဖို့လိုပါတယ်နော်။အဲ့ဒီ site ကိုကျွန်တော်တို့ပြန်ပြီးတော့ကိုယ့်ဘက်ကအမြင်တစ်ခုရဲ့နဲ့အရာရာကိုကျွန်တော်တို့မဆုံးဖြတ်ဖို့လိုပါတယ်ဟင်အဲ့တော့ကျွန်တော်တို့စီမားကများသောအားဖြင့်ကကျွန်တော်တို့ပြည်သူလူထုကိုကျွန်တော်တို့အပြစ်ပြောရလဲမဟုတ်ပါဘူးများသောအားဖြင့်ကျွန်တော်တို့စီမားကအကောင်းမြင်တတ်တဲ့အလေးထားနည်းနည်းလေးနည်းနေတာပေါ့ခုနလိုရေခဲရေတောက်မယ်လို့ဟိုစီဝါပြက်ကတ်ကိုမကြောက်တတ်တော့တဲ့အလေးထားတော့ဒီလိုမျိုးအကောင်းမြင်တာတွေတော့ကျွန်တော်တို့မှရှိပါတယ်ဟင်အဓိကကတော့ကျွန်တော်တို့ခုနပြောသလိုဇာရိတာတို့စီကန်တို့ဟာအစားကျွန်တော်တို့ကပြန်ပြရမယ်ဂျပန်တို့ဘာလို့မှဆိုရင်ဒီမျိုးပတ်ရထားတွေပေါ်မှာကျွန်တော်တို့ကပစ္စည်းကမပြောက်ဘူးတောင်းတောင်းအပစ္စည်းတစ်ခုကမျိုးပတ်ရထားပေါ်မှာကြံခဲ့တယ်ပုံမှန်ဟမ်ဖုန်းတော့ခီးလောက်ဂျိုင်းလောက်ဆိုရင်ကျွန်တော်တို့ကဒီဘက်ဘူတာကနေစောင့်ပြီးတော့ပြန်ယူလို့ရတယ်ပစ္စည်းကလေကျွန်တော်ဒီဘူတော့သူပြန်တက်သွားဂျပန်အဲ့ပစ္စည်းလောက်တော့မမှတ်ဘူးဒေါ်လာ3သိန်းလောက်ဆိုတော့မတ်ရင်မတ်ပါဘူးလေအဲ့ပစ္စည်းလောက်တော့ဂျပန်ကမမှတ်ဘူးပြန်ယူလို့ရတယ်ဒါပေမဲ့ဂျပန်ကအ
ခုတော့အဲ့ဒါလို့မဟုတ်တော့ဘူးလေကျွန်တော်တကယ်ချင်းလေးပြောတယ်ဟာမင်းတို့ဘာဖြစ်လို့လဲဘာဖြစ်လို့အခုတော့အဲ့ဒါလို့မဟုတ်တော့လဲဆိုတော့မြန်မာတွေရောက်လာလို့ဟာကျွန်တော်တို့လည်းမြန်မာလူမျိုးတွေပဲဒါပေမဲ့ကျွန်တော်တို့စီမာဒီ ethic တို့ဘာလို့ကကျွန်တော်တို့တော်တော်လေးလေးလာရမယ့်အားလုံးဖြစ်တယ်အားလုံးမှာတာဝန်ရှိပါတယ်ကျွန်တော်တို့အနေနဲ့အားလုံးဟာတဦးနဲ့တဦးအပြည့်အလန်အပြည့်တင်နေလို့မရတဲ့ခေတ်မဟုတ်တော့ပါဘူးကျွန်တော်တို့ကအားလုံးဟာအပြည့်သဘောချီတက်ဖို့လိုအပ်ပါတယ်အဲ့ဒါလို့သွားတဲ့နေရာမှာကျွန်တော်တို့ကအကောင်းမြင်တွေးပြီးတော့ကျွန်တော်တို့ပူးပေါင်းပါဝင်ခြင်းနဲ့စိတ်သက်တည်းရှိဖို့လိုပါတယ်ဒါပေမဲ့ဒီနေရာမှာတစ်ခုရှိတာတစ်ခါတလေကြရင်ကျွန်တော်တို့လှုပ်လိုက်တိုင်းနဲ့လောကကြီးကဖြစ်ချင်မှဖြစ်တာပေါ့နော်ကျွန်တော်တို့ဗုဒ္ဓဘာသာကြီးကိုကကောင်းတာလှုပ်တိုင်းနဲ့ကောင်းတာဖြစ်ချင်မှဖြစ်တာတစ်ခါတလေကြကျွန်တော်တို့အတိတ်ကံဆိုတာရှိတယ်အဲ့တော့ကျွန်တော်တို့တွေဒီကိုယ့်ရဲ့တာဝန်ကိုကြည့်အောင်လုပ်ဖို့လိုတယ်ဖြစ်လာတဲ့ခေတ်တွေစနစ်တွေပုံမှာကျွန်တော်တို့အကောင်းဆုံးဖြစ်အောင်လုပ်ဖို့လိုတယ်အဲ့တော့ကျွန်တော်တို့အဓိကတော့ကျွန်တော်တို့နိုင်ငံမှာခေါင်းဆောင်တွေကျွန်တော်တို့လူငယ်တွေခေါင်းဆောင်တွေဖြစ်လာတဲ့အခါမှာအဓိက authority and responsibility လို့ခေါ်တယ် authority လို့ခေါ်တယ်လုပ်ပိုင်ခွင့်ကိုလိုချင်ရင်ကျွန်တော်တို့ကတာဝန်ယူမှုလို့ခေါ်တယ် responsibility ကိုပါတွဲပြီးယူဖို့လိုပါတယ်ကမ္ဘာ management လောကမှာတော့ကျွန်တော်တို့က authority လို့ခေါ်တယ်လုပ်ပိုင်ခွင့်50လိုချင်ရင်ကျွန်တော်တို့က responsibility လို့ခေါ်တယ်တာဝန်ယူမှု50ယူရပါတယ်လုပ်ပိုင်ခွင့်100လိုချင်ရင်တာဝန်ယူမှု100ယူရပါတယ်ကျွန်တော်တို့စီမှာ public sectorပုဂ္ဂလိကကုမ္ပဏီမှာတော့ private sector အစိုးရမှာကိုကျွန်တော်တို့ကပြောင်းပြန်ဖြစ်နေတယ်ကျွန်တော်တို့ကလုပ်ပိုင်ခွင့်အများဆုံးယူထားတဲ့သူတွေက responsibility နည်းနည်းပဲယူထားတယ်ထက်ခနဲ့ဖြစ်ရင်ကျွန်တော်တို့အစိုးရဌာနတွေမှာညွှန်ကြားမှုကအရင်ဆုံးပြုတ်တာနော်ဂျပန်တို့ဘာလို့မှဝင်ကြီးကအရင်ပြုတ်တာနော်ဂျပန်မှာမီး15စက္ကန့်ပြတ်သွားလို့လက်စစ်ဝင်ကြီးကထွက်ပေးတယ်ကျွန်တော်တို့နိုင်ငံမှာဒီတိုင်းသာထွက်ပေးရရင်နော် responsibility ယူရတယ်သူတို့နိုင်ငံတွေမှာကျွန်တော်တို့ခေါင်းဆောင်တွေဗိုလ်ချုပ်အောင်ဆန်းတွေ responsibility အရင်ယူရပါတယ်အားလုံးကြားဥမှာပေါ့ကျွန်တော်တို့ကជីရေပဲပြုံးတဲ့နံပြားရရင်စားကျင်တယ်ဘုချုပ်ပြောတယ်သူစင်နေယူជីရေပဲပြုံးတဲ့နံပြားစားကျင်နေတာမဟုတ်ဘူးနော်ရရင်စားကျင်တယ်တက်မတော်ရဲ့စစ်သေးနာပတိချုပ်နိုင်ငံမှာအကြီးဆုံးကျွန်တော်လင်းတန်းညွန့်တာဘုချုပ်ဖြစ်ကြည့်ပါလားဘယ်ပြောမလဲជីရေပဲပြုံးတဲ့နံပြားစားကျင်တယ်မပြောချင်းជីရေပဲပြုံးတဲ့နံပြားစားကျင်တယ်ရအောင်လို့မရရအောင်လို့ရေဘူးပေါက်တာမလို့ချင်ဘူးရေပါတာပဲလို့ချင်တယ်အဲဘုချုပ်တွေ very soft ဖြစ်တယ်သူ့ရဲ့ပုံကိုယ်ရင်းနဲ့ပတ်သက်ပြီးသူဘာမှကိုယူစီးပွားမယူခဲ့ဘူးနောက်တော့ဗိုလ်ချုပ်ဒီခုနပြောသလို तू တည်သွားတဲ့အထိ तू ဘဝမှာအရာအလုံးစွန့်လွတ်တယ် तू စွန့်လွတ်တဲ့နေရာမှာပဲပြုံးတဲ့နံများပါပါတယ်သို့တော်လည်းကျွန်တော်တို့ဗိုလ်ချုပ်ကိုလေးစားတာဒီ तू တည်တဲ့အထိဗိုလ်ချုပ်ဒီထာဝရယူမှုလို့ခေါ်တယ် responsibility ကိုမစွန့်လွတ်ဘူးဒါကဗိုလ်ချုပ်ရဲ့ခေါင်းဆောင်မှုဝိသေသလက္ခဏာတွေမှာသူများနဲ့ရှင်အထွန်းပြောင်ဆုံးခေါင်းဆောင်မှုဝိသေသဖြစ်တယ်ကျွန်တော်တို့ဒီထာဝရယူမှုရှိတဲ့ခေါင်းဆောင်တွေထာဝရယူမှုကိုကိုယ့်ရဲ့လုပ်ပိုင်ခွင့်ထက်ပို့ပြီးတော့လေးစားလိုက်နာတဲ့ခေါင်းဆောင်တွေလက်ထက်မှာကျွန်တော်တို့နိုင်ငံဖွံ့ဖြိုးတိုးတက်မှာဖြစ်တယ်ကျွန်တော်တို့လူငယ်တွေခေါင်းဆောင်တွေကရောက်လာပြီဆိုရင်လည်းကျွန်တော်တို့ကိုယ့်ကိုယ်ကိုပြန်စဉ်းစားပါကျွန်တော်တို့လုပ်ပိုင်ခွင့်တရားယူထားပြီဆိုရင်ကျွန်တော်တို့တာဝန်ယူမှုကိုလည်းတရားယူနိုင်တဲ့ခေါင်းဆောင်တွေဖြစ်အောင်ကျွန်တော်တို့လူငယ်တွေအနေနဲ့ပြုပြင်ဖို့လိုတယ်အဲ့တော့ကျွန်တော်တို့နိုင်ငံမှာလက်ရှိအခြေအနေမှာ very historic turning point မှာတမိုင်းရဲ့လမ်းဆောင်လမ်းကွာကိုကျွန်တော်တို့ရောက်နေပြီဒီအချိန်မှာကျွန်တော်တို့နိုင်ငံကိုကျွန်တော်တို့ပြန်ပြီးတော့စွဲတင်ဖို့ကျွန်တော်တို့လူငယ်တွေမှာအဓိကတာဝန်ရှိတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့စီမှာတစ်ခါတည်းကြရင်ကိုနိုင်ငံကိုအပြစ်ပြောတဲ့ဟာတွေကများကျွန်တော်တို့လည်းဒီနေ့အပြစ်ပြောတာတွေအများကြီးပဲဒါပေမဲ့ဒါတွေကကျွန်တော်တို့နိုင်ငံကိုကျွန်တော်တို့ဟိုဂုံတိတ်ခါနှိပ်ပါးစေခြင်းလို့ပြောတာမဟုတ်ပါဘူးကျွန်တော်တို့နိုင်ငံကိုကျွန်တော်တို့အမြဲတမ်းဂုံတိတ်ခါရှိတဲ့နိုင်ငံဖြစ်ကျွန်တော်တို့လူငယ်တွေကရှိစေခြင်းတာဖြစ်ပါတယ်နော်အဲ့တော့ကျွန်တော်တို့ဒီနေ့မှာတဦးတယောက်ချင်းအောင်မြင်မှုအတွက်ဆိုရင်ကျွန်တော်တို့ကနိုင်ငံနဲ့လူမျိုးအောင်မြင်မှုလည်းရှိမှာဖြစ်ဖို့လိုပါတယ်တဦးတယောက်ချင်းအောင်မြင်မှုဆိုတာပတ်ဝန်းကျင်တွေကောင်းလာဖို့လည်းလိုပါတယ်ပတ်ဝန်းကျင်တွေမကောင်းဘဲနဲ့တဦးတယောက်ချင်းအောင်မြင်မှုဟာရှိလာမှာမဟုတ်ပါဘူးဒါကြောင့်မို့ကျွန်တော်တို့ကအပြန်အလှန်တဟဇာတာဖြစ်နေတာဖြစ်တဲ့အတွက်ကိုယ့်နိုင်ငံကိုလည်းအောင်မြင်အောင်လုပ်ရမယ်တဦးတယောက်ချင်းကလည်းနိုင်ငံအောင်မြင်လာတဲ့နေ့အမြအောင်မြင်လာမှာဖြစ်ပါတယ်အဲ့ကျွန်တော်ပြောတဲ့အချိန်ကလည်း9နာရီလောက်ထိုးပြီဆိုတော့ကျွန်တော်တကယ်လည်းကြာပြီပေါ့လေ။အဲ့တော့ကျွန်တော် closing အနေနဲ့ကျွန်တော်ပေးချင်တဲ့ message လေးကိုတော့ဒီနေ့ရမယ်လို့ထင်ပါတယ်။ကျွန်တော်တို့ကခုနစာပြောပြောပဲဆိုတာရည်စရာတွေပြောလက်ခုပ်တွေတီးပြီးတော့ပွဲပြီးသွားရင်ဘာမှမကျေဘူးဆိုတာကျွန်တော်တို့မဖြစ်စေချင်ပါဘူး။ကျွန်တော်တို့ခုနပြောဆိုလက်ရှိဒီစာပြောပြောပို့နားထောင်သွားတဲ့ပြည်သူလူထုအနေနဲ့နောက်တစ်နေ့မှာချက်ချင်း apply လုပ်လို့ရဖို့အတွက်မျှော်လင့်ပါတယ်။ကျွန်တော်စာပြောပြပြဆိုတော့ကျွန်တော်ကနိုင်ငံရေးဟောပြောလို့လည်းမဟုတ်ပါဘူးကျွန်တော်နိုင်ငံရေးပြောတာလည်းမဟုတ်ပါဘူးဒါပေမဲ့ဒီခေတ်ဒီအခြေအနေအရကျွန်တော်တို့ကခေတ်ကိုဖြတ်သန်းရတဲ့လူငယ်တယောက်အနေနဲ့ကိုယ့်ခေတ်ကိုထင်ဟပ်ပြီးပြောရတာဖြစ်တဲ့အတွက်နိုင်ငံရေးတွေပါကုန်တာဖြစ်ပါတယ်အဲကျွန်တော်တို့ closing အနေနဲ့ကျွန်တော်ဆရာကြီးမင်းသူဝင်ရဲ့ကြပြားလေးတစ်ပုဒ်နဲ့ကျွန်တော်ရွတ်ပြီးတော့ကျွန်တော် closing လုပ်ချင်ပါတယ်ဒီကြပြားလေးကအရန်ကောင်းပါတယ်ဆရာကြီးကကျွန်တော်တို့မြန်မာစာပေလောကမှာနေလိုလာလို့ထွန်းနှင်းတဲ့ဆရာကြီးတယောက်ဖြစ်ပါတယ်ဆိုင်းမင်းသူဝင်ကကြပြားခေါင်းစဉ်လေးကိုလည်းမြန်မာတို့အတွက်လို့သူကပေးထားပါတယ်အရန်လာတဲ့ခေါင်းစဉ်လေးဖြစ်ပါတယ်သူရေးထားတာကငါသာလင်တော်သူမတော်ဟုလူတော်ထင်ပါတို့မြန်မာကိုဘယ်ခါဆယ်ပြည့်ရမလဲတဲ့ကြွားရင်နှစ်နှစ်ဝါရင်နှစ်တည်းဝါရင်နှစ်တည်းဆိုတာဆရာကြီးကဘာကိုပြောတာလဲတော့မသိနှစ်လည်းနေပါတို့မြန်မာကိုဘယ်ခါဆယ်ပြည့်ရမလဲ
အကောင်းဆိုးထင်ဆိုးကောင်းထင်နဲ့အထင်လွဲပါတို့မြန်မာကိုဘယ်ခါဆယ်၍ရမလဲသူ့ကိုငါညှိုးငါသူညှိုးနဲ့အညှိုးကြီးပါတို့မြန်မာကိုဘယ်ခါဆယ်၍ရမလဲညီး၍မပြီးညူမပြီးဘူးအပီးတကာလုံနိုင်ပါမှတော်ရာရောက်လေနောင်အဖို့နှိုးကြထကြမြန်မာတို့တားတို့မြီးတို့ကြိုးစားစို့တဲ့ဒါဆရာကြီးဟာတက္ကသိုလ်နှစ်လေမဂ္ဂဇင်းမှာရေးခဲ့တဲ့ကြပြားလေးတစ်ပုဒ်ဖြစ်ပါတယ်ကျွန်တော်တို့တွေဒီကျွန်တော်တို့နိုင်ငံကြီးကိုဒီလိုအခြေအနေတွေဖြစ်နေတာကျွန်တော်တို့ပြောတယ်ကျွန်တော်တို့စာရေးဆရာတိုင်းပြောတယ်ကျွန်တော်တို့စာရေးဆရာတွေဆိုအစိုးရနဲ့တခါတည်းကြာရယ်စာရေးဆရာကိုတိတ်ကြောက်တယ်စာရေးဆရာတွေကပြောတယ်သို့တော်လည်းကျွန်တော်တို့တခုလိုအပ်နေတာကျွန်တော်တို့စာရေးဆရာတွေကခေကြီးဒီလိုဖြစ်နေတာပဲပြောတယ်ကျွန်တော်တို့ resolution ကိုရှာမပေးခဲ့ဘူးအဖြေကိုရှာမပေးခဲ့ဘူးခေကိုတယောပြီးရည်စရာတွေပြောပြီးလက်ခုပ်တီးရတယ်ပြီးသွားတယ်အဲ့တော့ကျွန်တော် resolution လုပ်ဖို့လိုပါတယ်ကျွန်တော်တို့လူငယ်တွေအနေနဲ့ခေကြီးဒီလိုဖြစ်နေတာသိတယ်ကျွန်တော်တို့ထိုင်ရင်ပြီးတော့တနေ့တခါစာပေဟောပြောပွဲတွေလုပ်ပြီးခုံနဲ့ရည်ပြီးတဝါးဝါရည်ပြီးလက်ခုပ်တီးုံနဲ့မပြီးပါဘူးကျွန်တော်တို့နောက်တနေ့မှာကျွန်တော်တို့ဓာတ်တွေပြန်မပြောချင်တော့ပါဘူးနောက်တနေ့မှာဒီထက်ကောင်းတဲ့နိုင်ငံတော်ကြီးဖြစ်အောင်လုပ်စီခြင်းပါတယ်အခုကြီးကြီးကျွန်တော်တို့1944ခုနှစ်စာပေဟောပြောပွဲဆက်ရတဲ့အခုချိန်ထိကျွန်တော်တို့ကစာပေဟောပြောပွဲကနိုင်ငံရေးအများကြီးပါနေတယ်ဘာဖြစ်လို့လဲကျွန်တော်တို့ကပြည်သူလူထုဘဝကမငြိမ်းမှမငြိမ်းချမ်းတာမဖွင့်မှမဖွင့်ဖြိုးတာကျွန်တော်တို့ဓာတ်တွေပြောနေရသေးတယ်ပြည်သူလူထုကငြိမ်းချမ်းစီမံလာတဲ့အချိန်မှာကျွန်တော်တို့စာရေးဆရာတွေလည်းစာပေအစ်စ်တွေပြောနိုင်တဲ့အချိန်ကိုပြန်ရောက်มาဖြစ်ပါတယ်ကျွန်တော်တို့ဒီအပြတ်တွေပြောပြီးတော့အဖြေကိုရှာမပေးခဲ့တာမဟုတ်ပါဘူးအဖြေကရှင်းရှင်းလေးပါကျွန်တော်တို့ဒီအပြုသဘောဆောင်ရမယ်ရည်ရွယ်ချက်ရှိရမယ်နိုင်ငံကိုအနစ်နာခံတာတွေပါတယ်ဖယ်ထားတဦးတယောက်ချင်းအောင်မြင်မှုကနေနိုင်တဲ့လူမျိုးအောင်မြင်မှုစီကိုချီတက်ရမယ်သူများတွေကိုနောက်ပြန်မလှည့်စေချင်ကျွန်တော်တို့လည်းနောက်ပြန်မတွေးပါနဲ့ကျွန်တော်တို့ခုနပြောဆိုကျွန်တော်တို့နိုင်ငံမှာခုနအထက်အခမ်းအနားအထိမ့်မဲ့ပွဲတွေအားစားအရင်ခေတ်ကလုပ်ခဲ့တဲ့ကိစ္စတွေအာဇာနည်နည်းလိုဟာမျိုးဆိုရင်ကျွန်တော်တို့ကဂုံတိတ်ခါတစ်ခုအနေနဲ့ remarkable တစ်ခုအနေနဲ့သာလုပ်တာကျွန်တော်အာဇာနည်နည်းကိုရောက်အရန်ရှက်တာဘာဖြစ်လို့လဲကိုယ်နိုင်ငံအစိုးရကကိုယ်နိုင်ငံကိုယ်မြန်မာလူမျိုးကမြန်မာခေါင်းဆောင်ပြန်တက်တဲ့နေ့ကျွန်တော်တို့တွေနည်းနည်းမှစီးလုံးညီညွတ်မှုမရှိပါလားဆိုတာကဘာကိုကြေညာတဲ့နေ့အဲ့လိုနေမျိုးတွေနောင်မှမရှိပါဘူးကျွန်တော်တို့လူငယ်တွေအနေနဲ့မရှိစေချင်တော့ဘူးပန်းငွေတွေကြီးချနေတဲ့ခက်ကနေကျွန်တော်တို့ပန်းတိုင်ကိုသွားကျင်နေပြီဘိုးချုပ်ထက်တော်တဲ့လူငယ်တွေလည်းကျွန်တော်တို့မြင်ကျင်နေပြီကျွန်တော်တို့အတေဒီအားလုံးစီးလုံးညီညွတ်ပြီးတော့အပြူသဘောဆောင်တဲ့ရက်တွေမှာသွားစီချင်ပါတယ်အဲ့ဒီအချိန်မှာအတိတ်ကကျွန်တော်တို့ဖိခဲ့နှိပ်ခဲ့တဲ့အထိမ်းအမှတ်နေတို့အခမ်းအနားနေတို့ကျွန်တော်တို့ရင်ထဲမှာမကောင်းပါဘူးဒါတွေပြန်ကြည့်ရလင်းသားညွန့်တို့မခံခဲ့ရလို့ပြောတာမဟုတ်ပါဘူးဒါပေမဲ့ကျွန်တော်တို့ကနောက်ပြန်မသွားစီချင်နောက်ပြန်လည်းမဆွဲဖို့လိုချင်တယ်လို့မဆွဲဖို့လိုတယ်လို့ပြောရင်းနဲ့ကျွန်တော်ဟောပြောချက်တွေကိုညီကောင်းချုပ်ပါတယ်